ဒီနေ့ကျွန်တော်တို့ကတော့ဒီဆက်တက်ပြီးအတွက်ကျေးဇူးအများကြီးတင်တယ်လို့ပြောချင်ပါတယ်ရှင်။ So ဒီနေ့ဆင်တို့ပြောရမယ့်အကြောင်းအရာလေးကတော့ idea generation techniques လေးပေါ့နော်။ဆိုတော့ဆင်တို့ဒီ idea တွေအကြံဉာဏ်အကြံစီတွေထုတ်တဲ့အခါမှာအဲဘယ်လိုမျိုးပေါ့နော်အသုံးဝင်မဲ့နည်းလမ်းလေးတွေကိုပြပြပေးပါမှာဖြစ်ပါတယ်။ဒါပေမဲ့အဆင့်ရှေးဥစွာပေါ့နော် feedback လေးကိုပြီးခဲ့တဲ့ခေါက်ကအကြံပြုချက်လေးတွေတောင်းထားရှိပါတယ်။အဲ့ဒါလေးတွေကိုနည်းနည်းပြောပြချင်ပါတယ်ရှင်။ เสียอตันกังๆจ้าล่ะไม่ติดရှင်อนาคตมาแบ็คกราวด์นอยส์นี่ตลอดวินนี่อะไรจังดิเชจ้าတော့จ้าได้ดิเชဟုတ်จ้าပါတယ်ရှင်โอเคရှင်ဟုတ်ဘာဟိုอ่ะนอยส์ซัพเพรสชั่นတော့လုတ်ထားတယ်ရှင်ဟိုအတန်မကြောက်အောင်လို့ဒါပေမဲ့ကဲဝင်နေခဲ့မှာဆိုလို့ဟုတ်ကဲ့ဆိုတော့ဟိုပါပေါ့เนาะဆင် feedback အောက်ဆုံးကတော့ဒီဆလုံးလေးတွေပေါ့နော်တချို့ဆလုံးလေးတွေကိုဘာသာပြန်တဲ့အခါမှာအားနည်းတာလေးတွေရှိသွားခဲ့ပါတယ်အဲ့ဒါကိုအနုညွတ်ရင်းဆုံးတောင်းပန်ချင်ပါတယ်ရှင်ဆရာဆရာမတွေအားလုံးပေါ့နော်ဆိုတော့ဒီ translation ကိုဖြစ်နိုင်ပေါ့နော်မြန်မာလူလေးတွေများများလေးပြောပေးပါဆိုပြီးတော့တောင်းဆိုထားတဲ့ဆရာမဆရာဆရာမများတွေအများပါတယ်အဲ့တော့ဆင်ရပါပြလို့ပေါ့နော်များသောအားဖြင့်ဒီလိုအင်္ဂလိပ်လိုလေးတွေပဲရေးရလဲဆိုတာလေးကိုအရှင်းပြပေးရစီရှင် So ပထမတစ်ချက်ကပေါ့နော်ဟိုဆင့်ဒီဟိုအခုပြောတဲ့စာတွေပေါ့နော်အတော်တော်များများ concepts တွေဒီအတွေးခေါ်တွေဟာသူများအိုင်ဒီယာတွေပါအဲ့တော့ဆင့်ကသူများအိုင်ဒီယာကိုယူသုံးတဲ့အခါမှာပေါ့နော်သူ့ရဲ့မူရင်းလေးကိုဆင့်မပြောက်စေချင်တဲ့အတွက်ဟိုဒီ original လေးအတိုင်းပေါ့နော်သူ့မူရင်းတိုင်းလေးပဲအင်္ဂလိပ်လိုလေးထည့်ပေးထားတာပါနောက်ပြီးတော့ဒီဆရာဆရာမတွေမှာလည်းအင်္ဂလိပ်လို direct ဖတ်ချင်တဲ့သူတွေလည်း ရှိမယ်လို့ထင်ပါတယ်ဒါကြောင့်မလို့အင်္ဂလိပ်လိုလေးသုံးပေးထားဖြစ်ပါတယ်ဟိုနောက်တစ်ချက်ကကြတော့ဒီလိုမျိုးပေါ့နော်ဟိုကိုစာလုံးတစ်လုံးကိုဘာသာပြန်လိုက်တဲ့အခါမှာကိုကတော့အတတ်နိုင်ဆုံးနည်းစအောင်လို့စီလီအောင်လို့ပြန်ပြီးမယ်အဓိပ္ပာယ်လွဲသွားတာမျိုးဖြစ်တတ်ပါတယ်ဒါကြောင့်မလို့ဆင်ကဒီပေါ့နော်ဟိုအတတ်နိုင်သမျှပေါ့သူ original လေးကိုမြင်စေချင်တဲ့အတွက်ဒါလေးတွေကိုထည့်ပေးထားခြင်းဖြစ်ပါတယ်အဲ့တော့ဒီထဲမှာ translation ကျွမ်းကျင်တဲ့ဆရာဆရာမကြီးအများကြီးပါမယ်လို့ဆင်ယုံကြည်ပါတယ်အဲ့တော့ဆင်တစ်ခါတလေပေါ့နော် ပြန်နေလွဲနေတာရှိလို့ရှိရင်အချိန်မရွေးဆင့်ကိုလာပြီးတော့ပြောပြပေးဖို့ဆင့်ဟာတောင်းဆိုချင်ပါတယ်ဒါအခုညီတောင်းတာပါရှင်ဆိုတော့ဆင့်ဒီ translation ကိုတတ်နိုင်သမျှတော့ပေါ့နော်ဟိုမြန်မာလိုလေးပြောပြမြန်မာလိုလေးထည့်ထည့်ပြီးတော့ပြောသွားပါမယ်နောက်ပြီးတော့နောက်တစ်ချက်ကတော့ဟို speak slower ပေါ့နော်အခု ဆိုရင်ဆင်နှေးလိုက်ပါတယ်စကားပြောတာလीများသောအားဖြင့်ဆင်ကစကားပြောတာညံ့နေအပြီးခဲ့တဲ့အခေါက်ကလည်းပြောချင်တာတွေကများတယ်ပေးချင်တာတွေကများပြီးတော့အချိန်မမီမအောင်ကြောက်တဲ့အတွက်လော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 တွေဖြစ်ကုန်တာဆိုတော့ဆင်ပြန်သုံးသပ်လိုက်ပါတယ်အဲ့တော့လူမျိုးလေးတေချာ feedback လေးကိုပေါ့နော်ဝေဖန်ပေးတဲ့အတွက်ကျေးဇူးများတင်ပါတယ်နောက်ပြီးတော့ဒီ ဘာသာပြန်တဲ့ခါမှလည်းတစ်ခုလုံးကိုခြုံပြီးတော့မပြန်မဲနဲ့တတ်နိုင်သမျှပေါ့နော်အဲစာကြောင်းလေးတွေကိုအကုန်လုံးဟိုဘာသာပြန်ပေးသွားပါမယ်ရှင်အဲ့ဒါလေးအဆင်ပြေမယ်ဆိုလို့ရှိရင်ဟိုအခု chat လေးမှာ yes လို့ရေးပေးပါဆရာဆရာမကြီးများရှင်အဲ့ဒီနေရာမယ်နော်အဆင်ပြေတယ်ဆိုရင်ဘာဖြစ်လို့လဲဆိုတော့ဆရာနှစ်ဦးနှစ်ဖက်ကိုအဆင်ပြေစေချင်လို့ပါတချို့ကြတော့ လေအင်္ဂလိပ်လေးတွေလိုက်ရတာပို့ကြိုက်တယ်ဒီလိုမျိုးအော်ရီဂျင်နယ်ဝတ်စ်လေးပေါ့နော်မူရင်းစလုံးလေးတွေကိုသိချင်တယ်ပေါ့နော်အဲဆိုဒါကြောင့်မလို့ဆင်တတ်နိုင်သမျှပေါ့ဒီမှာအခြေကြီးတချို့ရေးပေးပါတယ် yes ကျေးဇူးများကြီးတင်ပါတယ်အဲ့ဆိုတော့ဟိုဆင်ရလေးအမြန်မြန်လေးပြောတတ်တာအချင်းလေးဖြစ်နေလို့ပါတတ်နိုင်သမျှအခုတတိထားကြပါတယ် so class time now အတန်းချိန်နဲ့ပတ်သက်ပြီးတော့ပေါ့နော်ပြီးခဲ့တဲ့ခေါက်ကအရန်ကိုကြာသွားတာကြာသွားတာတောင်းမှန်ပါတယ်ဆိုတော့ဒီခက်ခဲတချို့တရေတွေကဖြစ်တယ်ပေါ့နော်ဆိုတော့ဆင့်တက်နိုင်တဲ့များဒီနေ့ဆိုရင်အချိန်အတွင်းကိုဝင်အောင်လုပ်လုပ်ပါမယ်နောက်ဆုံးနာရီဘက်ကိုသုံးဖို့မိနစ်20ရောမေးခွန်းမေးလို့ရအောင်လို့ဆင်ထားထားပေးပါမယ်ရှင် So less concepts တတ်နိုင်သမျှပေါ့နော်ဒီပေါ့အတွေးခေါ်ဟာတွေကဘုဒ္ဓတရားရအရင်များတဲ့အတွက်တအားများပြီးပြုံပြီးမလိုက်နိုင်ဖြစ်ပါတယ်လို့ပြောတဲ့ဆရာဆရာမကြီးလည်းရှိပါတယ်ဒါကြောင့်မလို့ဆင်အခုတတ်နိုင်သမျှ short ပေးထားပါတယ်
And now the cool group activities le lo chin ne lo pyo thar feedback le tuk le tui ya ba de a li la ba me shin pi wa lo shin sin di ni ma pyo pye le naw ni pyo pye ba me no di che we mon ne sin ne ne ya timing tha le shi ba de so now more knowledge sharing bo concept to cool go te te cha cha le le bo no te te won min le pyo pye ba naw pyo di NVC o le po pyo pyo pye ba lo pyo thar ya sia sam mai le shi ba de a lo sin ya da bo no sin pyu pyan ya me So positive feedback label. I'm here. I see by it. The two solution. Chatting don't like this. So it's my ill. She by it. Now you know, by solution. Then I'm here. NVC or a mallet. Don't know about me. Bono. In my solution, this is the next my solution. Bono. Do totally me be about to NVC. Nilin at your chiba mess of your wise. Yeah, my ill. She by it. Now you did the now. Bono. Then I was sent to cool them. Hope about the cost to cool on. Again, the Mushilu Pomo. Sierra Piao. Yes, and my alone. Jesus, me. I didn't look your high. Do any eyes. She by it. Yes, and my alone. Jesus, me. I did my say. Oh, Simeon. Now, I'm here. The Lama Division. ยาบาดเลยยาบาดยาบาดเจ็บไรส์ก็กูเลยเนาะอะไรเจ็บด้วยอะไรอะไรสูรุษย์เองเส้นดาลิโอนี่ก็สาลัยบาเมเนาะกูเส้นพี่เลยสูรุษย์เองฟีดแบ็กลีเรามาบ่เนาะยังกูเก้าเนี่ยฟีดแบ็กลีเลยด้วยไปเดี๋ยวสูรุษย์เองบ่เนาะน้าส่วนเองที่เจ้าหน้าที่คอร์ปอเรชั่นบ่เนาะย้ายดาลิเลยแต่ไหนเนี่ยไม่รู้ตัวบ่าวบ่เนาะเดี๋ยวสูรุษย์เองแล้วลุลีฮีท่าชีวะเส้นเพื่อนเนี่ยจะติงท่าเรื่องคอมเมนต์ย้ายบาเป้ยังวันต่อไปที่พี่
ီကိုပဲဆင့်နည်းနည်းလေးထပ်ပြီးတော့ပြီးခဲ့တဲ့အခါကမြန်မြန်နဲ့လှုပ်လိုက်ရတော့ဘာမှလည်းအနှစ်မချုပ်လိုက်ရပါဘူးအဲ့တော့အနှစ်လေးနည်းနည်းပြန်ချုပ်ပြီးပါမယ်အနှစ်ချုပ်ပြီးပါလို့တောင်းဆိုတာไอ้เสียๆมานี่ชื่อโหลอ่ะเอาไปเนี่ยปูไปแท้ๆวนไปตีขึ้นเลยป่ะเนาะสรุปดิอย่างตัดไหนเนี่ยก็ซัมมารายส์นี่ไปลงไปบ่ามั้ยถ้าเปลี่ยนตัวมาสู้โหลอ่ะรอบต่อไปก็ไอเดียเจเนเรชั่นเทคนิคนี่ก็เลย2คู่เว้ยสิ้นเปียวบ่ามั้ย Mind Map นอกสเกตชิ่งป่ะเนาะ Mind Map สรุปก็สิ้นโหลบาตาเปลี่ยนใส่มีบုံป่ะだใบแม้เลยปုံนี้จี้จ่าเรามาสิ้นโหลจี้จ่ามั้ยเนาะสรุปสเกตชิ่งก็ถ้าปုံจันนี้ยีฉิดตาป่ะเนาะสรุป behavioral challenges ก็อ่ะสิ้นเฉยๆอย่างเปียวได้บ่ามั้ยดิเสียมายี้เดียวก็มีท่าอะไรชื่อโหลอ่ะso ဆင်တို့ပထမအောင်ဆုံးဒါဆင်ပြန်ပြီးတော့တေချာလေးပြောပြရမယ်လို့ထင်တဲ့အချက်ကလေးပေါ့နော်ပြီးခဲ့တဲ့အခေါက်တုန်းကဆင်တို့ value judgment နဲ့ moralistic judgment ကိုဆင်တတ်နိုင်သမျှပေါ့နော်စီလျောင်းလို့ပြောပြမယ်လေတိတ်ပြီးတော့လိပ်ပတ်မလဲလိုက်ဘူးလို့ဆင်ကိုဆင်သိလိုက်ပါတယ်ဒါကြောင့်မလို့ဒီအချက်လေးကိုပြန်ပြီးတော့ရှင်းပြပြရစီရှင်သိရဆရာဆရာမကြီးတွေကလည်းအားနာပါတယ်နော်ခဏလောက်လေးတည်ခံပြီးနားထောင်ပေးပါမဟုတ်လို့ရှိရင်လည်း NBC အကြောင်းကိုအဲတိတ်နာဟိုပေါ့နော်ထောင်မလို့တော့ဘူးလို့ထင်လို့ရှိရင်လည်းဒီ idea generation technique တွေကိုနောက်ဆင်အဲနိုင်ဘယ်လောက်နေမှပြောပြမှာဖြစ်တဲ့အတွက်အကေလို့ဆရာရှိလို့ရှိရင်လည်းဆရာဆရာမကြီးများလို့လို့ရပါတယ်နော် so ပထမအဆုံးအချက်ကဘာလဲဆိုရင် value judgment ပေါ့နော်ပြီးခဲ့တဲ့ခါက value judgment နဲ့ moralistic judgment ပါกว่าလေစင်တာကိုတတ်နိုင်သမျှဒီစာသင်တဲ့ဟာနဲ့ပတ်သက်ပြီးချိန်ပြီးပြောသွားပါမယ် moralistic judgment ဆိုတာတခြားလူတရားကိုရဲ့ behavior အပြုအမူတွေစကားလုံးတွေသူ့ရဲ့လုပ်ရက်တွေကိုလိုက်ပြီးတော့တစ်ခုခုဝေဖန်လိုက်တာအာဒီကလေးကဒီလိုလုပ်တယ်ဆိုရင်ဒီကလေးကလူဆိုးပဲအဒီကလေးကတော့ဒီလိုမျိုးလုပ်တတ်တယ်ဆိုလို့ရှိရင်အာ तू ကအရင်ကပြင်းတဲ့အရင်ပြင်းတဲ့ကလေးပဲဆိုပြီးတော့သူ့လုပ်ရက်တစ်ခုခုကိုကြည့်ပြီးတော့ကိုကမြန်မြန်ဆန်ဆန်သွားပြီးဝေဖန်သုံးသပ်လိုက်တာပေါ့နော်အဲ့ judge လုပ်တယ်ဆိုတာလည်းစင်ဘာသာပြန်တဲ့အခါမှာဘာဖြစ်လို့နည်းနည်းလေးစဉ်းစားလဲဆိုတာ judge ဆိုတဲ့စကားလုံးကိုစင်dictionary တော်တော်များများကိုလှန်ကြည့်ပါတယ်ဆိုတော့တချို့ကဝေဖန်ပိုင်းခြားရလို့ပြောတယ်တချို့ကကျတော့အကဲဖြတ်တယ်လို့ပြောတယ်ဆရာရန်နိုင်ဆိုလို့ရှိရင်မြန်မြန်ဆုံးဖြတ်တယ်လို့ပြောရပေါ့နော်တလုံးနဲ့ကိုအများကြီးပြန်တာပြန်တဲ့အနေထားရရှိတဲ့အတွက်ကြောင့်ဒါကြောင့်မဆင်ကသူ့အတိုင်းအောင်ပဲထားပေးထားတာပါဒါဆိုလို့ရှိရင်ဆရာဆရာမကြီးတွေလည်းကိုသူ့ရဲ့မူရင်းတိုင်းသိရမယ်ပေါ့နော်ဆိုတော့ moralistic judgment ဆိုတာသူများကိုသွားပြီးတော့ကောင်းတာဆိုးတာအာဟိုမှန်တာမှားတာအဲနိုင်တာရှုံးတာတွေဒါတွေကိုထည့်တွက်တဲ့ဟာတွေက moralistic judgment တွေပါ။နောက် value judgment ဒီနေရာမှာပို့ပြီးဆင်ရှင်းသွားအောင်လို့ဒီ Marshall Rosenberg ရဲ့စကားလုံးအတိုင်းပေါ့နော် need serving judgment ပေါ့။အဲ need serving judgment ဆိုတာကိုယ့်ရဲ့လိုအပ်ချက်တွေကိုဖြည့်ဆည်းပေးလားမဖြည့်ဆည်းပေးလားဆိုတာကိုဝေဖန်ပိုင်းခြားမှုပေါ့နော်။ဆိုတော့ပြောရမယ်ဆိုလို့ရှိရင်ဆင်တို့ကကိုယ့်ဘဝမှာကိုယ်တန်ဖိုးထားတာရှိတယ် value စစ်ရှိတယ်ရိုးသားမှုကိုတန်ဖိုးထားတယ်ရိုးသေးလေးစားမှုကိုတန်ဖိုးထားတယ်အေးချမ်းမှုငြိမ်းချမ်းမှုကိုတန်ဖိုးထားတယ်ပေါ့နော်ဥပမာဆင်ဒီဒီလိုမျိုး scenario လေးပေါ့နော်ဒီဖြစ်ရပ်ကလေးတစ်ခုကိုနည်းနည်းလေးအဲ example လေးပေးချင်ပါတယ်ဆိုတော့ဒီចောင်းသားနဲ့ဆီယမ်မနဲ့ရှိရပေါ့နော်ဥပမာအခန်းထဲမှာမောင်မောင်နဲ့အဲထားလိုက်ပါတော့ညီညီပေါ့နော်မောင်မောင်နဲ့ညီညီကနှစ်ယောက်ကမောင်မောင်ကညီညီကိုနာမည်ပြောင်းနေခေါ်တယ်ပေါ့ပြီးတော့မင်းကငတုံးမဲပါညာဒီလိုမျိုးတွေပြောတယ်အဆင်ကကြားသွားတယ်ပေါ့နော်အဲကြားသွားတဲ့အခါမှာဆင်က
ए मामा ओ चचें प्योर जने प्योर में प्योर वाले तो खो में खो भी मामा ओ ये खाना लावा ओ ताई बाबलो निन्नी ओ दिलो न्यू नमे खो राले बो ये जो मो बाबलो ना डोंग प्योर राले सो सेंटे चा तो तो सियानी प्योर स्काट वाला ओ युवा में एना भी वालो चें से लो जने हाबो नो सेंट टम उठारे सेंट वैल्यू ठारे हालिया बाले सो इन सिया रेस्पेक्ट को टम उठा बाए दिन हम रेस्पेक्ट को ले सेन तो मामे सो से ए जी लो अच्छे टम उठा मु बाले सो लो छिन द रेस्पेक्ट बा र सिया तो ब्यो ब्या मेन ताई ता अलो म्यो बो नो निनी ओ तवा ब्यो नटों लो खो रे खा मा दिसे छिन ने मा मकाउ उ ए दा जा मु लो बा प्लो ले सो दिसे आ अखान ने मा सो इन आ लों ले लीज सा छि छि गिन गिन ने नीरा ओ लो छिन ने दा हो दिसे बेक का बो नो आ लों दि लो မျိုးလေးလို့ဒါအနောက်ဆိုလို့ရှင်ဒီလိုမျိုးသူများအောင်နာမည်ပြောင်းနေငတုံးနေအဲ့လိုမျိုးတွေမခေါ်ပါနဲ့လားအဲမခေါ်ဘဲနဲ့နေလို့ရမလားဒါဆိုပြီးတော့ပေါ့နော်သူ့ကိုဒီလို request လုပ်တဲ့အနေနဲ့ send MVC waylay time တော့မပြည့်ဘူးပြောမှာပေါ့နော်ဆိုတော့ကိုယ့်ရဲ့လိုအပ်ချက်ကမပြည့်ဘူးပြောမှာပေါ့နော်ဆိုတော့ဆင်ကိုယ့်ရဲ့လိုအပ်ချက်ကလေးကိုသူ့ကိုပြောပြမယ်ဒီအခန်းထဲမှာဆင်လို့ရတယ်ဒီ classroom မှာ respect ကအရေးကြီးတယ်ဆိုတော့ဒီချောင်းဒီချောင်းသားကိုသိအောင်လို့ဆင်သိချာရှင်းပြပါမယ်အဲပြီးလို့ရှင်သူ့ကိုဖြစ်နိုင်မယ်ဆိုရင်ဒါဒီလိုမျိုးမလုပ်ပါနဲ့ဆိုပြီးချိန်ချောက်တာမျိုးမဟုတ်ပဲနဲ့သူ့အကောင်းဆုံးဒီလိုမျိုးပြောပြပါမယ်ပထမတစ်စိန်တော့ဒါအမှန်တိုင်းပြောတာပါပထမစိန်တော့နားဝင်ချင်မှဝင်မယ်ဒါပေမဲ့ဆင်တက်နိုင်တဲ့များမြင်နိုင်ဒီဟာလေးကိုခေါ်ခေါ်ပြီးပြောပြပါမယ်ဆိုဒီလော
ဖြစ်သွားပြီလို့ဆင့်ထင်ပါတယ်အဲဒါဒီလောက်ဆိုအဆင်ပြေပြီဆိုလို့ရှင်ဆင့်ကို yes လို့လေအဲဒီချက်ကြီးကိုရေးပေးကြပါနော်ဒါချက်လောက်လေးဒါမှဆင့်ဒီအဆင်ပြေသွားပြီဆိုရင်နောက်မြင်မြန်တခြားဟာလေးတွေကိုတက်ပါမယ်အမြင်မြန်ဆိုပေမဲ့ဖြည်းဖြည်းပါစကားစကားတော့ဖြည်းဖြည်းပြောပါမယ် concept ကတော့နည်းနည်းပါပဲရှင်အတိတ်ပဲအဲဒီ example အစားဆင်တက်နိုင်တယ်များဟိုထိမိတာလေးပြီးပါဆိုလို့နော်ဟိုမြင်သာအောင်လို့ပေါ့နော်ဆိုတော့တချို့တစ်ချက်ကြီးတွေဒီမှာရေးနေပါတယ် yes တဲ့ဆိုတော့ကျေးဇူးတင်ပါတယ်ဆိုရင်ဆင့်ဒါအချင်းချုပ်လေးပြန်ပြောမယ်ဆိုရင် moralistic judgment သူများကိုကောင်းလားဆိုးလားသွားပြီးဝေဖန်တာvalue judgment ဆိုတော့ကိုတံမိုးထားတဲ့ຢာရည်နဲ့ကိုလောက်ရက်ဒီကိုဖြစ်နေတဲ့ຢာရည်နဲ့ကိုဘွားမှာကိုတံမိုးထားတဲ့ຢာရည်နဲ့ကိုက်ညီရလားမကိုက်ညီဘူးလားပေါ့နော်ဒါလေးကိုကိုကပြန်ပြီး judgment ဆိုတာဒီနေရာမှာ evaluate လုပ်တာပါပဲအဲပြန်ပြီးအကဲဖြတ်တာပါပဲကိုကတော့ဒါကိုတံမိုးထားတယ်အဲဒီຢာလေးကပြည့်နေရလားပေါ့နော်ဒီကိုရဲ့လိုအပ်ချက်လေးကပြည့်နေရလားပေါ့ဆိုတော့အဲဒီမှာ yes thanks တဲ့ဆိုတော့ရေးပါတယ်ဆိုဟုတ်ကဲ့အဲ့ဒါဆိုလို့ရှင်ဆင်ဆက်ပါမယ်နော်အားလုံးလည်းပြန်มาကြောက်လို့ပါ so နောက်တစ်ခုဆင်ပြောနေတာဒီမှာဆိုရင် you are stupid เนาะငတုံးမဲ့လို့ဒါတွေခဏခဏကြားရတဲ့စကားတွေဖြစ်ပါလိမ့်မယ် you are a slow learner တခုခုကျောင်းသားတယောက်ကသင်ယူမှုတက်မြောက်တာတိတ်ပြီးတော့တခါတည်းနဲ့မရအောင်ဆိုရင်မြင်မြန် judge လုပ်လိုက်တယ် moralistic judgment မင်းအသင် you slow learner ပဲသင်ယူမှုနှေးတဲ့သူတယောက်ပဲအဲနောက်တစ်ခုခဏခဏလုပ်တဲ့အရာပါဟို comparing လုပ်တာပေါ့နော်ဒါတော်တော်များများများဖြစ်တတ်ပါတယ်အော်မမကိုကြည့်ပါလားမမကအရင်ကလောက်တောင်တော်တယ်ဘာဖြစ်လို့မမကလို့မဖြစ်နိုင်တာလဲဆိုပြီးတွားပြီးတော့နှိုင်းရှင်တာမျိုးပေါ့နော်ဆိုတော့ဒီလိုမျိုးပြောခံရတဲ့အခါမှာကလေးတွေကသူတို့ရဲ့ခံစားချက်ကဘယ်လိုမှကောင်းနိုင်မှာမဟုတ်ပါဘူးဆိုတော့ဒီအတန်းထဲမှာပေါ့နော်ဒီလို moralistic judgments တွေကိုတတ်နိုင်တယ်များဆရာဆရာမအနေနဲ့သတိလေးထားပြီးတော့ short ချပေးဖို့လိုမယ်လို့ဆင်ခင်ပါတယ်အဲ့ဒါဆိုရင်အကြောင်းသားနဲ့ကိုက heart to heart connection ပေါ့နော်နှလုံးသား so ဒီအလေးတစ်ခုကိုအဆင်ပြေချင်ပါတယ်ဒါကနော်ဆရာဆရာမတယောက်တော့မဟုတ်မိဘတယောက်ကပေါ့နော်ဒီလိုမိဘတယောက်ကလာပြီးတော့ဒီကလေးလေးကိုဒီမှာအဲဒီကလေးလေးကထားလိုက်ပါတော့နော်နာမည်တော့မပေးတော့ပါဘူးဒီအင်ကြီးအစိမ့်လေးနဲ့ကလေးလေးကိုလာပြီးတော့ပြောတယ်လို့ဖြစ်နိုင်တယ်ပေါ့နော်ဒီမှာထိုင်နေတဲ့ကောင်လေးကိုလာပြီးတော့ပြောတယ်လို့လည်းဖြစ်နိုင်ပါတယ်ဒါပေမဲ့ဒီစကားတွေကဘသူကဘသူ့ကိုပြောတာလဲဖြစ်နိုင်သေးလဲဆိုတာဒီကိုအဆင်မှန်ကြည့်ပေးပါနော်ဒီချေတွေကိုအားလုံးပြင်ပါဆိုလို့ quiz time လေးဆိုတော့ဆင့်ပြောချင်တာတော့ဗောနော်ထားလိုက်ပါတော့လေဒီအသိအောင်နဲ့ကောင်းလေးရဒါဘဘပဲအဲဘဘတော့ဘဘအသိပြောနာမည်သိမကောင်းဆိုတော့ထွန်းထွန်းဗောနော်အဲထွန်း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 ကိုဒါဆရာဆရာမတွေကလာပြီးတော့ you are a slow learner မိဘတွေကလည်းပြောလို့ရတယ်လို့ဘသူကထွန်းထွန်းကိုအဲ့လိုစကားတွေပြောလို့ရပါသေးလဲရှင်အဲ့ဒါလေးကိုဆင့်ကိုရေးပေးပါနော်ဆင့်ဒီမှာတခါလေချက်တဲမှာကြည့်နေပါတယ်เนาะဒါမှဟိုပါပေါ့အဲဆရာရနိုင်လို့လည်းအဲဆရာတချဲဝေမွန်းလို့လည်းရှိပါတယ်ဒါမှမဟုတ်လည်းအလုပ်နေရပါဘောเนาะတယောက်နှစ်ယောက်လောက်ထင်ကြီးလေးပဲပေးပါရှင်
Maybe relatives, that friends, that his peer group. How about it? Okay. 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 I'm so stupid. It's very stupid. Life alienating communication. Luria Bowan, a king quasi, the Tonon, Sessam, whom you already Bono, Satoy, Shijare, Bowan, a king quai, Pablo Leswe, you are comparing Lode Bono, Alumu, life alienating communication, ya by Leswe, Dimarcia, Dodone, Chetong Chalibe, Piotoame, comparing Tunyane, Tuabiro, Nansen, Hatu, Jivan, Dora Sato, like that, Tu Jivan, Dora Pucho, like that, or Tu Jivan, Dora Tanga, Tepo Pure. So we do your life is shiny. Go eh, go say go go, do copy down it to buy it. That's a mulupo, no? The Dilum New Hari, the life alienating, go one it. Santa, early done in the Miaro, Saint Biolo Bada, met this Hali, Aram Yali, but the two concepts here, they say, I'm an IBM solution, your mama, Darabian, Miari, Hari, Miai, Shibari. Look, Sia, my ear, somebody, Harashi, Shimepono, that we may say, I'm a child of Miari, my name, tweeted with Zamlu, the dictionary, the anyway. Life alienating communication judging life alienating communication So, kuna simple way, kuna kauli ya chun chunga tu kudu tu tau pian piani ya, miai pianai mai. So, ko internal dialogue kau ni mah, ko jin ni mah be pian piyo diskari ya piani ya, si teh mah be piani ya bo, no critical way panai tu so, luar kali jauh sih ko. I'm a failure. Too stupid. Can't do it. So inner wolf ပေါ့ no sino di jackal ပေါ့ရင်းနှီးမှာရှိတယ်မြေဝေးอ่ะဒီလိုမျိုးစကားတွေပြောတယ်
ကိုကိုကိုဟာသေးလျာငါကတော့ရှုံးသမားပဲ too stupid ဟိုတုံးလိုက်တာ can't do it ဘာမှမလုပ်နိုင်ဘူးဆိုတော့ Marshall ကဗာပြောလဲဆိုရင်အရန်ကြိုက်တယ်ဆိုလို့ငါအော်တယ်ဟို I'm surprised you're still alive ဘောနော်အသက်ရှင်နေတဲ့ကသူအရန်အော်တယ်ဗာပြောလို့လဲဆိုတော့ဒီလောက်တောင် inner wolf ကအဲ့လောက်ဒီပြောနေဘောနော် any one of those is enough to kill a horse တဲ့အဲ့ဒါသုံးခုမဟုတ်တစ်ခုခုနဲ့တောင်မှပဲမြင်းကိုသွားပြောမြင်းတောင်လဲသေးနိုင်တယ်ဘောနော်မြင်းတောင်တေသွားနိုင်တယ်ဘောဆိုတော့တစ်ခါလေးကြာချင်းအဲ့ဒါအရန်မှန်ပါတယ်အဲ့ဒီ hero တော့ဘောနော်ဘလိုမျိုးဒီလိုမျိုးအဲဒီကိစ္စနဲ့ပတ်သက်ပြီးတော့ဘလိုတွေ့ကြုံလေးရှိလဲတော့အဆင်မသိပါဘူးအဲကိုယ့်အတွေ့အကြုံလေးလည်းဒီ chat မှာ share ပေးလို့ရပါတယ်အဆင်ပြေပါပါဆိုအဆင်ကတော့ဘောနော်အဲ့လိုမျိုးကိုယ့်ကိုယ်ကိုမှားလုံးမိတာဆိုလို့ရှိရင်အရင်ကဝေဖန်တတ်တဲ့နေရာမှာပါပါတယ်အဲဒါကြောင့်မလို့အဆင်တို့ကဘာလို့အဓိကဒီမှာပြောချင်တဲ့ point ကတော့ stop being violent to ourselves ကိုယ့်ကိုယ်ကိုအကြမ်းဖက်တာတွေကိုအဆင်တို့ကရပ်ရပါမယ်ဒီလိုမျိုး judge လုပ်တာလွယ်လွယ်ကူကူဝေဖန်လိုက်တာကိုယ့်ကိုယ်ကိုတစ်ချိန်လုံးအပြစ်တင်နေတာနှိပ်ကွပ်နေတာပေါ့နော်အဲ့ဒါတွေကိုတတ်နိုင်တဲ့နေရာရပ်ရပါမယ်ပြီးတော့ကိုယ့်ကိုယ်ကိုကျင်နာမှုရှိရမယ်ဘာလို့ဆိုဒီ non violent communication က compassionate communication ပါပဲဒီအရာကြီးကိုတစ်ခုလုံးအဆင်အနှစ်ချုပ်ပြီးတစ်ခုနဲ့ပြောပါဆိုလို့ရှိရင်ဘသူနဲ့ဆိုဆက်ဆံတဲ့အခါမှာဂယုနာစိတ်လေးထားပြီးကိုချင်းစာစိတ်လေးထားပြီးတော့ဆက်ဆံတာပါပဲဆိုတော့ empathy နဲ့ compassion ကသူ့ရဲ့ဒီအဓိက core ပါပဲဆိုတော့အစင်သူများနဲ့မှမဟုတ်ဘူးကိုကိုကိုဆက်ဆံတဲ့ကိုကိုကိုပြန်ပြီးတော့ပြောတဲ့အခါမှာလေဟိုဂယုနာထားဖို့လိုပါတယ်နောက်ပြီးကိုချင်းစာစိတ်ပေါ့နော်အော်ဒါလေးကဘယ်လိုဖြစ်သွားအေးပေါ့ဒီနောက်တစ်ခါကြောက်လို့ရှိရင်မဖြစ်အောင်လုပ်မယ်နော်ဆင်ရေးဆိုပြီးတော့ကိုကိုကို support လေးပြန်လုပ်ပေးပါဒါမျက်စွာပြားဟောထားတယ်မှာလည်းရှိပါတယ်ဟိုတစ်ခုခုပေါ့နော်ကိုကဘဝမှာလောကဓာတ်အနေအမြင့်နေဂျုံနေအမြင့်နဲ့ဂျုံလာလို့ရှိရင်ဆွဲချပါအနေနဲ့ဂျုံလာခဲ့လို့ရှင်လည်းမတင်ပါဘောနော်ဆိုတော့ဒီစကားလေးနဲ့လည်းဒါတော်တော်လေးကိုသက်ဆိုင်နေလို့ရှင်ထင်ပါတယ်ကိုကိုကိုဘောနော်အရန်ကိုအဲပေါ့အမားရေလုံးကြီးရဲ့အခါမှာမြစ်တာလေးပြန်ထားပြီးဘောနော်ဆိုတော့ဆင်ဒီလိုမျိုးလေးအဲတက်နိုင်နေများတော့နည်းနည်းလေးပြောနေပြီမဲ့နည်းနည်းလေးပြင်းမှလည်းဆရာဆရာမကြီးကိုစိုးပါတယ်အဲ့ဒါကြောင့်မလို့အဲတချို့နေရာလေးတော့နည်းနည်းလေးတွက်ပေးပါရစေနော်ဆိုမာရှယ်ရိုဇန်ဘတ်ကပြောတဲ့အနှစ်ချုပ်ကိုစင်တာထားထားပြပါတယ်ဘာလဲဆိုရင် we can't force someone to change လူတွေဘသူ့အော်မှာဘသူ့ဆိုဘသူ့အော်မှာမိဘပဲတာသမီပဲဖြစ်ဖြစ်ចောင်းသားကိုပဲဖြစ်ဖြစ်ဘသူ့အော်မှာအတင်းအာမှာပြောင်းလဲခိုင်းလို့မရပါဘူး force နဲ့လုပ်ပြီးတော့ပြောင်းလဲခိုင်းလို့မရပါဘူးအဲဒါပေမဲ့ဘာလို့လို့ရလဲဆိုရင် we can ask them to meet our needs ကိုလိုအပ်ချက်လေးတွေကိုဖြည့်ဆည်းပေးဖို့အတွက်သူတို့ကတောင်းဆိုလို့ရတယ်ကောင်းကောင်းမွန်မွန်ပေးလို့ရတယ်ပေါ့နော်စင်လို့လုံနိုင်တာဒါပဲရှိပါတယ် so သူပြောတဲ့နောက်တစ်ချက်အရင်ကောင်းတာက the person should give from the heart willingly ဒီကိုတောင်းဆိုတဲ့လူကသူ့ရဲ့ရင်ထဲကနေပေးတာမျိုးပဲဖြစ်ပါစေတဲ့စိတ်ပါလက်ပါစိတ်လိုလက်ဒီကြောက်ရွံ့မှုနဲ့အကြောက်တရားနဲ့ကိုကထိန်းချုပ်ထားလို့နောက်ဒီဒဏ်ပေးမှလည်းကြောက်လို့တစ်ခုခုကိုလုပ်တယ်ဆိုရင်တဲ့ everybody pays for it လူတိုင်းကအဲ့ဟာအတွက်ပြန်ပြီးပေးဆက်ရတယ်ဆိုတော့ဘလိုမျိုးပြောစင်တာလဲဆိုရင်အဲ့နောက်မှာအကျိုးဆက်တွေရှိတယ်ပေါ့နော်အကျိုးဆက်တွေကလည်းမကောင်းနိုင်မကောင်းတာများနိုင်တယ်ပေါ့နော်ဆိုတော့ဒီမှာ तू က example လေးတစ်ခုပေးထားတယ်သူ့ရဲ့ဒီ seminar လာတက်တဲ့အမျိုးသမီးတယောက်ကပေါ့သူ့ကိုမေးရပေါ့အဲတချို့တစ်ခါလေးပေါ့နော်ဘဝမှာပေါ့နော် we have to do things ပေါ့မလုပ်ချင်မနဲ့လုပ်ရရရှိပေါ့ तू ကတော့မေးရင်နေဘာကြီးလုပ်နေရလဲပေါ့ဘာကြီးမလုပ်ချင်လို့ဆိုI hate cooking ပေါ့နော်ဟင်းချက်ရတော့မုန်းနေဒါပေမဲ့လည်း तू ဟင်းချက်နေရတယ်ပေါ့ဆိုတော့ဒီဟာကြီးကိုမချက်ချင်မနဲ့ तू ချက်လာလေတော်တော်ကြာပြီအနည်း20ရှိပြီပေါ့နော်သူ့မိသားစုမှာ तू ဟင်းချက်ရဆို तू ကပြောရဲအဲ့ seminar ကိုတက်ပြီ तू NVC ကို तू တည်သွားပြီ तू ပြန်သွားတယ် she's a very fast giraffe student ပေါ့နော်အဲ့ तू ကအရင်ဟိုပေါ့ဒီဟို giraffe student ဖြစ်တာမြန်နေပေါ့ဒီစင်တို့ဒီခုပြီးခဲ့တဲ့အခေါက်မှာလည်းပဲချက်ချင်းသွားပြီးတော့သုံးပြုတ်လိုက်တယ်ဆရာဆရာမတွေလို့ပေါ့နော်ဆိုတော့မြန်နေဆိုတော့ तू အိမ်ကိုချက်ချင်းသွားပြီးတော့ပြောလိုက်တယ် declare လုပ်လိုက်တယ်ကြီးညာလိုက်တယ်ဒီနေ့ကစပြီးဟင်းမချက်နိုင်တော့ပေါ့နော်ဆိုတော့ तू အဲ့ဒါလေးပြီးလဲပြီးသွားတော့အဲ့သူကမသိဘူးပေါ့ဗျဖြစ်သွားလဲဆိုတာဒီဇာလန်နဲ့ပတ်သက်ပြီးတော့နောက်တော့သူသားနှစ်ယောက်ကလာမသိဘူးသွားပြီးတော့ seminar ကိုသွားတက်တဲ့ခါမှာဟာမင်းတို့မိသားတက်သွားရပေါ့အသိချင်းနေရပေါ့နော်ဒါဘယ်လိုဖြစ်သွားလဲပေါ့အိမ်မှာဒီကိစ္စနဲ့ပတ်သက်ပြီးဆိုတော့သူသားတယောက်ကပြောရင် oh my god oh marshall ရေ thank god တဲ့ဆိုတော့သူအမလီတော်သေးတယ်ပေါ့နော်သူပြောမယ်ဆိုလို့ရှင်တော်ပါသေးတယ်တဲ့ဘာဖြစ်လို့လဲပေါ့နော်ဆိုတော့အိမ်မှာအဲ့နေတွေကသူပြောရပေါ့မချက်နိုင်တော့ဆိုမချက်တော့ဘူးဘာဖြစ်လို့လဲဆိုတော့တဲ့သူကတဲ့အခု thank god ဘာဖြစ်လို့သူပြောရလဲဆိုတော့တဲ့ now we don't have to
hear her complain at every meal anymore. So aku so in bono tu amaze ya bono complain a tchin lo a ma lou chin a lou ni ya de ba nya kwa lo myo re complain tet ni ya yin nyu ni ya re o aku ma ja ro bono ba blu le so tu a ho ba de ka le ja lo chin ku a ma lou chin na lo ni ya de twa cha ma lo tu ko ran le sait de sin ye ni da mae be lu ga le sait sin ye ya ba de ba so tu ro a sa da sa ni ya tchin lo di tu tu ro mi ya bono che ya ma chai de twa cha tchin lo nyi ni da o taw shao khan la ge ya ba no so da a myan myan le a man ni ro tu need ko ya tu pho pya me so lo chin ဒီကိစ္စတွေကကောင်းသွားနိုင်ပါတယ်ဒါပေမဲ့တစ်ခါလေးကြောက်လို့ရှိရင်လူရ obligation ပေါ့နော်ကိုတာဝန်ရပဲဖြစ်ဖြစ်မို့ရင်ကဒဏ်ပေးခံရမှာကြောက်တာပဲဖြစ်ဖြစ်မို့တခုကိုကြောက်လို့ပဲဖြစ်ဖြစ်ကိုယ့်ရဲ့ need တွေကိုကိုယ့်ရဲ့လိုအပ်ချက်တွေကိုမပြောတဲ့အခါမှာနောက်ဆုံးဟို marshal ကပြောရတာပေါ့နော် everybody pays for it so နောက်တစ်ခုစ example ဒီမှာစာသင်တဲ့ဟာလေးနဲ့ပြီးချင်ပါတယ် so sorry ဘောကလေးတွေနဲ့ပတ်သက်ပြီးတော့ပြီးချင်ပါတယ် so ကလေးတွေကိုဒီစားလုံးတော့ပါတော့ပေါ့နော်အချိုတွေဂျယ်လီတွေချောကလက်တွေစားတာကိုကဟာစားလုံးတွေမစားအောင်နော်စားတာတွေ့ရင်ရိုက်မယ်ဆိုပြီးပြောလိုက်လို့ရှိရင်ကလေးကအဲကို့ရှေ့မှာတော့မစားအောင်ပေါ့နော်နောက်ွယ်မှာအမေယုံသွားလို့ဆိုလို့ရှိရင်မတရားစားထားတာအဲဒါမျိုးတွေရှိရပေါ့နော် so အဲ့လိုမျိုးအနေထားမျိုးမှာဆိုလို့ရှိရင်လည်းဒါကတော့စင်ရတာအသေးမွဲလေးနဲ့ပြောတာပါဒီစားလုံးပေါ့နော်တကယ်တမ်းကျတော့ဒီမှာဒီစားအဲအဲပါကိုကကိစ္စရရခလေးကနေထင်းနေကြနေလူကြီးတိရှိတဲ့ကိစ္စတွေပါအဲ့လိုမျိုးဖြစ်မဲ့အစားပေါ့နော်ကိုကဘာလို့လို့ရမလဲဆိုခလေးကိုဒီနေ့ကိုတခြားလုံးနှစ်ခုပဲစားမယ်တမီးသုံးခုကအလွန်ဆုံးပဲသုံးခုတက်ပို့စားလို့မရဆိုကိုရှိမှလည်းပြီးစားပါဒါဆိုရင် तू ကကိုရှိမှလည်းဒီလောက်ပဲစားမယ်နောက်ွယ်မှလည်းဒီလောက်ပဲစားမယ်ဒါကတော့ तू နဲ့ကိုနဲ့ဂတိတော်ထားရမယ်ပေါ့နော်ဆိုဒီလိုမျိုးလေးပြောလိုက်တဲ့ခါကျလို့ရှိရင်ဘာပြဿနာမှမရှိဘူးပို့ပဲနဲ့ခလေးကဟိုနောက်ပိုင်းကျတော့မှကိုကဒါအစားထားတာတွေ့လို့ရှိရင် तू ပေါ့နော် तू ရှင်းလဲရှင်းပြရမယ်ပေါ့နော်ဘာလို့မစားစီချင်တာလဲဆိုတာဒီတိုင်းပြောလို့တော့မရဘူး तू ပို့တွေစားမယ်အဲဒီလိုမျိုးအချိုတွေစားတာမကောင်းကျမရေးအတွက်မကောင်းတဲ့စိုးကျိုးတွေရှိရတာမျိုးလေးရှင်းပြမယ်ပေါ့နော်ဒါကဒါဆင်ရတရားလုံးဝင်ဥမှာပြရပါဘယ်ရမဆိုတာ apply လုပ်လို့ရပါတယ်ဆိုတော့ဒီလိုမျိုးကိုကပေါ့နော်ចောင်းသားဟိုပဲဖြစ်ဖြစ်တေးသေးချာချာသူတို့ ਨੇ connect လုပ်ထားတဲ့ခါကြလို့ရှိရင်နောက်ပိုင်းမှာ consequence အကျိုးဆက်တွေမကောင်းတာတွေဖြစ်သွားနေမယ်ပေါ့နော်ဘလို့ရှိလို့ရှိရင်တော့ကိုကနောက်ွယ်မှာအဲ့လိုမျိုးလှုပ်ချင်တာတွေလှုပ်ပြီးတော့တစ်ချိန်ကြလို့ရှိရင်ဒီကလေးလက်ဒုက္ခရောက်တယ်ကိုမိပါတွေလက်ဒုက္ခရောက်တယ်ပေါ့နော်မိပါမဟုတ်လေဆရာပဲဖြစ်ဖြစ်ဘယ်သူပဲဖြစ်ဖြစ်ပေါ့နော်ဆိုတော့ဒီ concept လေးကတော့ဒါအစင်တော်တော်လေးကိုအရန်ကိုသဘောအရန်တိတ်ကိုသဘောကြတယ်အရန်ဆိုတာလေစင်ဦးဒီဆရာဆရာမကြီးရဲ့များအဲတရားတယောက်ကပေါ့နော်အရန်လို့ပြောမယ်အစားတိတ်ဆိုပြီးပြောပြပါဆိုအစင်ပြင်မမယ်လို့ကြိုးစားပြီးဒါပေမဲ့ဟိုတတလုံးနည်းနည်းနှုတ်ချိုးလာတော့လေအခုပြောခဲ့မိရင်လည်းတောင်းပန်ပါရှင်ဟုတ်so now တခုကဒီပုံလေးကိုစင် Facebook ကနေတွေ့ထားတာပါအရန်ကိုသဘောကျပါတယ်ဆိုတော့ဒီမှာပေါ့နော်မြီးလေးနဲ့ကောင်လားမြီးနဲ့ကောင်လားခွေးနဲ့ကောင်လားမသိဘူးဘလို့ယူဆရမလဲမသိဘူးပေါ့နော်ဆိုတော့ဒီ animal လေးနှစ်ခုပေါ့အဲသူတို့ဒီဟိုပါပေါ့နော်ဒီထားလိုက်ပါတော့လေးစင်တို့ဒါကိုလူလို့ပဲနော်ဒီနေမှာဟိုတတ်မှတ်တယ်ဆိုလို့ရှိရင်လူတွေကကိုလိုချင်တာရှိကြတယ် तू ကလည်း तू ဘက်မှာ तू need ချေကိုကလည်းကိုဘက်မှာကို need ချေပေါ့နော်ဒါပေမဲ့ तू ကလည်း तू ဟာကို तू ဖြည့်စီမယ်ကိုကလည်းကိုဟာကိုဖြည့်စီမယ်ဆိုလို့ရှိရင်နှစ်ယောက်လုံးအဆင်မပြေနိုင်ဘူးပေါ့နော်ဒါကြောင့်မလို့ तू ရဲ့ need လေးကိုလည်းကိုကဖြည့်စီပေးပါကိုရဲ့ need လေးကိုလည်း तू ကဖြည့်စီပေးဒါဆိုလို့ရှိရင် we can accomplish what we want ပေါ့နော်ကိုလုတ်ချင်တာလေးကိုဟိုပေါ့နော်အဆင်ပြေအောင်လို့အောင်မြင်အောင်လို့လုပ်နိုင်ပါလိမ့်မယ် when we work together ပေါ့တူတူပူးပေါင်းပြီးတော့ဆောင်ရွက်တဲ့အခါမှာပေါ့နော်ဒါလေးရဆင်ဒါလေးနဲ့ဒီ concept လေးနဲ့ kait ညီလို့ယူထားတာပါအဲ့တော့needs တွေကိုပေါ့နော်တတ်နိုင်တယ်များတယောက်နဲ့တယောက်နဲ့ပေါ့ fulfill ဖြစ်အောင်ပေါ့နော်ပြေအောင်လို့ပေါ့စူးစမ်းပြီးလို့ရပါတယ် so four steps in NVC ရတာပြီးခဲ့တဲ့ခေါက်ကတိပါတယ်တေချာဆင်အသေးစိတ်မပြောတော့ပါဘူးဒီမှာအမြင်မြန်လေးပဲပေါ့နော် observe without judging ဘသူ့ကိုမှမဝေဖန်မင်းနဲ့ကိုရှိရှိတိုင်းလေးပဲလေ့လာမယ် express feelings ကိုခံစားချက်တွေကိုပြောမယ် express your needs ကိုယ့်ရဲ့လိုအပ်ချက်တွေကိုပြောမယ်နောက်ပြီးတော့ express ကိုယ်လိုအပ်ချက်တွေကိုပြောမယ်နောက်ပြီးတော့ express specific requests ဆိုတော့ကိုယ့်ရဲ့ဒီခံစားချက်တွေနဲ့လိုအပ်ချက်တွေပေါ်မှာမူတည်ပြီးတော့တောင်းဆိုမှုတွေလုပ်ပါမယ် so ဒီမှာတော့ပေါ့နော် marshal ရဲ့ဒီ
သားလေးရဲ့သူငယ်ငယ်တော့အကြောင်းလေးကိုဒါဆင့်ပြောပြချင်လို့ပါတကယ်ဖြစ်ရလေးကိုပေါ့နော်သူက22နှစ်အရွယ်မှာအကြောင်းအစ်တစ်ခုပြောင်းသွားတယ်သူကအရင်တော့အရင်6နှစ်တုန်းကသူက giraffe school ပေါ့နော် giraffe school တက်ခဲ့ဒီ jungle school လည်းသူ့အဖေက experience ရစေချင်လို့ဆိုပြီးသူ့အကြောင်းပြောင်းပေးလိုက်တာပေါ့နော်ဆိုတော့အဲ့မှာသူကဘာပြီးစဖြစ်လဲဆိုတော့ the teacher said သူအကြောင်းသွားတယ်နေ့မှာဆရာတယောက်က male teacher ပေါ့နော်ယောက်ျားပေါ့နော်မျိုးသားဆရာတယောက်ကပြောတယ်Oh my look at the little girl so ပြောပြောလိုက်တယ်ဆိုတော့ဘာဖြစ်လို့လို့မျိုး look at the little girl လို့ပြောရလို့ထင်ပါတယ်လေအဲ့ဒါလေးကိုဆင် chat box မှာဖြေပေးပါဟုတ်လို့ရှိလို့ဆင်ဆရာဆရာမကြီးအများဒီဟာခဏခဏနားထောင်နေရပြင်ပါဆိုလို့ပါဆိုတော့ဘာဖြစ်လို့သူ့ရဲ့ဆရာဒီကောင်လေးကိုကောင်လေးရှင်းနေပြီးတော့ look at the little girl လို့ကောင်မလေးကိုအမလေးကောင်မလေးကိုကြည့်ပါအောင်ဆိုပြီးတော့ပြောလိုက်တာပါလေရှင် chat box လေးမှာရေးပေးကြပါနော်ဟိုကင်မရာဖွင့်ပြီးပြောလို့လည်းရပါတယ်ရှင်ဒီချေကြီးတွေဟွာဟိုကင်မရာဖွင့်လို့ရတယ်ဒီချေကြီးကဟုတ်ဆွေးနွေးလို့ရပါတယ်အချိန်မီဝင်ပြီးတော့ဟောသူ့ပုံစံကနင်းညံ့တူဝင်နေလို့ပါရှင်နင်းညံ့တိမ်ဝင်နေလို့ဟုတ်ကဲ့ပါရှင်ကျေးဇူးတင်ပါတယ်ဒီချေဟုတ်ကဲ့အဲဆိုတော့ he looks like a cute girl တဲ့ကျေးဇူးကောင်းပါလေးနဲ့တူလို့တဲ့အဲ့ဒါလည်းဖြစ်နိုင်ပါတယ်စင်လည်းမမြင်ဘူးတော့မသိဘူးပေါ့နော်ဒါပေမဲ့ဒီ text မှာအဲ့တော့စင်စာစာအုပ်ဖတ်တာဆိုတော့လေအဲထူးခြားမှုထူးခြားမှုရှိလို့ဟုတ်ကဲ့အော်ဆရာတော်ဗျာကျွန်တော်ပါပဲဗျာကျေးဇူးတင်ပါတယ်ဟုတ်ဆရာတော် profile picture တွေ့မှဟိုပါပြီတယ်ကျေးဇူးတင်ပါဆရာတော်ဗျာဟုတ်ဟုတ်ကျေးဇူးဒီမှာဆရာတော်ဟုတ်ကဲ့ထားပါမနော်ကာမလေးတယောက်လို့ပင်ပင်လျလျလေးဖြစ်နေလို့လို့ထင်ပါတယ်ခင်ဗျာလေဟုတ်ဟုတ်ကဲ့ this is the my sense ဟုတ်ကဲ့ဆိုတော့အဆင့်အဖြေလေးပြလိုက်ပါမယ်နော် quiz time ကဆိုတော့ look at the little girl လို့ပြောလို့ဆိုတော့သူကသပင်းအဖြေလေးဖြစ်နေလို့ပါသပင်းအဖြေလေးဖြစ်နေတဲ့အတွက်ကြောင့်မလို့ဆရာသူ့ချက်ချင်းပဲမြင်မြင်ချင်းပေါ့နော်အဲအဲ့လိုမျိုး look at the little girl လို့ဆိုပြီးတော့ပြောလိုက်တယ်ဟာ mean ကောင်မလေးကိုကြည့်ပါအောင်ကောင်မလေးကိုဆိုတော့အဲအဲ့လိုမျိုးသူကဒီ Marshall ရဲ့တားကိုပေါ့နော်အဲပြောလိုက်တာပါပြောလိုက်တဲ့အခါမှာသူ့ကိုသူ့ဖေကမေးရင်ဘယ်လိုလုပ်လိုက်လဲပေါ့နော်အဲ့လိုပြောတဲ့အခါကျတော့ဘယ်လို react လုပ်လိုက်လဲဘယ်လိုတုံ့ပြန်လိုက်လဲပေါ့နော်ဆိုတော့အဲ့မှာရင်သူကအဲဒီတားလေးရပေါ့နော်တားကိုသူကတော့ပါတယ် he said on i put on giraffe ears dead ဒီတက္ကလောပဲနရွက်ကလေးကိုတတ်လိုက်တယ်မာရှယ်ရိုဇန်ဘတ်ကဟာလေးမှလည်းပါပါတယ်ဒီလိုဘီကုတ်လေးလိုမျိုးပဲတက္ကလောနရွက်လေးနဲ့သူတတ်ပြီးတော့နားထောင်လိုက်တယ်ဆရာဘာလို့ပြောချင်တာလဲဆိုတော့ तू နားလေအောင်လို့ပေါ့နော်ဆိုအဲ့ဆိုရင်မာရှယ်ကမြည်ရဲ့ဆရာရဲ့ the teacher's ရဲ့ feeling ကအဲ့အချိန်မှာဖြစ်နေတဲ့ခံစားချက်နဲ့ need ကဘာလို့ထင်လဲပေါ့ဆိုအားတဲ့ तू ထင်တာတော့အားဒါတော့မြင်သာပါတယ်ဖေရဲ့ပေါ့နော် तू ဆရာတော်တော်လေး irritated ဖြစ်နေတယ်စိတ်ဆိုးမှန်ဆိုးလေးဖြစ်နေနေလေးစိတ်နှောက်ယှက်ဖြစ်နေရဲ့ပေါ့နော်ဘာဖြစ်လို့လဲဆိုရင် तू ကတားကိုရယ်စပင်းညှက်စေချင်တယ်ပုံမယ်ဒါကြောင့်တက်တယ်မပြောဘဲနဲ့ကွယ်ဝိုက်ပြီးတော့နှိပ်ကုတ်လိုက်တာပေါ့နော်ဆိုတော့ဒီလို language ဆိုတော့ဒါတော်တော်လေး violent ဖြစ်တယ်ပေါ့နော်ယောက်ျားလေးကအော်မင်းကလေးကြာနေရမယ်ဆိုဒီလိုမျိုးပြောလိုက်တယ်ဆိုတော့ तू ကမေးရဟုတ်ပြီဒါဒါဆိုလို့ရှိရင်အဲ့ခံစားချက်ကတော့ဘလို့ဖြစ်သွားလဲဆိုတော့ oh i'm sad for the teacher dead ပေါ့နော်ဟာဆရာအတွက်ကျွန်တော်စိတ်မကောင်းဘူးဗျာတဲ့ဘာဖြစ်လို့လဲဆိုတော့ဆရာကထိတ်ပြောင်နေတယ် he's bald ပေါ့နော် and he seems to have a problem with hair သူကပြဿနာပြဿနာသဘောကျ哦အသိသဘောကျပါတယ်ဘာဖြစ်လို့လဲဆိုတော့အာဒီလိုမျိုးပေါ့နော် तू ဆရာကိုဆရာရဲ့ feeling နဲ့ need ကို तू ချက်ချင်းဒီမှာလုံးဝ analyze လုပ်လိုက်နိုင်တယ်ဘာဖြစ်လို့ဒီဆရာကဒီလိုမျိုးပြောလိုက်တာလဲဒီခံစားချက်က तू ဘာဖြစ်နေလဲစိတ်ဆိုးနေရောလဲ तू သိလိုက်တယ် तू ဘာလိုချင်နေရလဲ तू ဆရာဆိုတော့လဲ तू ချက်ချင်းသိလိုက်တယ်စပင်းညှက်စေချင်တယ်ပေါ့နော် तू ခံစားချက်ကိုလဲ तू သိရဲဘာဖြစ်လို့လဲဆိုဆရာကို तू ဒါကိုချင်းစာကြည့်လိုက်တာပေါ့哦ဆရာစပင်းနဲ့ပတ်သက်ပြီးတော့ပြဿနာရှိတယ်ဆိုတော့ပေါ့နော် तू ကထိတ်ပြောင်နေရ哦ဆိုတော့စပင်းရှိရဲ့လူကိုဆိုလို့ရှိရင် तू ကဒီလိုမျိုးပြောလိုက်တယ်ဆိုတော့ तू ပြန်ပြီးကိုချင်းစာကြည့်လိုက်တာပေါ့နော် ओ तू ကစပင်းနဲ့ပတ်သက်ပြီးတော့မကျေနပ်တာတွေရှိနေရဲ့ပေါ့ဒါကြောင့်မလို့ပေါ့နော်ဆိုတော့ဒါမာရှယ်က तू အရန်ကိုဝမ်းတာရဲ့အကြောင်းလေးကိုပြောပြထားပါပေါ့နော်ဆိုတော့သူသားလေးကအမိမတို့ဘုံစတုံးဆိုတဲ့အတိုင်းမှာယဉ်ကျေးမှုမှာစတုံးမှာမူတည်ပါဟုတ်ကဲ့ပါဆရာတော်ပြဟုတ်ကဲ့ကျေးဇူးတင်ပါအရှင်ဟုတ်ကဲ့အဲဆိုတော့ဒီမှာကတော့ပေါ့နော်ယောက်ျားလေးဖြစ်နေတဲ့အတွက်ကြောင့်မလို့သူကတော့ဟိုပေါ့နည်းနည်းလေးတော့ခံစားသွားမှာပေါ့နော်ဒါပေမဲ့သူကအကယ်၍ giraffe ear မရှိခဲ့ဘူးဆိုလို့နည်းနားမထောင်လို့ဆိုတော့ခံစားသွားမှာပါဒီနေရာမှာဆိုလို့ရှိရင်အစ်စ်လို့ jungle situation ကိုစဉ်းစားကြည့်မယ်ဆိုရင်ရိုးရိုးဆိုရင်
say so wa ma bo no ha mingle lo la kwa la so pio say so wa ma da mai di nya ma tu a ro nvc we ne di kaisa o handle lo ke phie shin ke ye twa chaung lo ba pyatana ma ma shi ke ba so ro sin di ya le ya bo no tu nvc ne patat bi research di a mai shi ba de chu sia sia ma yi le di survey sin question ma bo phie tha pe ya shi ba de nvc o tou mo lwe me tin da la so mi kon le ba lwe me lo pyo de tu ya kai nu le tro mya ba de da mai maybe o ကြည့်တဲ့လူကရာခိုင်နှုန်းအများဆုံးပေါ့နော် no ဆိုပြတဲ့လူတွေလည်းရှိပါတယ်အားလုံးလည်းကျေးဇူးတင်ပါတယ်ဟိုစင် quiz လေးရာလေးစင်တစ်ခုလောက်ကြိုပြီးတော့လည်းဒါပြောပြထားစင်ပါတယ်တော်တော်များများ subject ဖြစ်ပေါ့နော်များသောအားဖြင့် objective ဒီလို multiple choice လေးဟိုမှားမှန်ယူရတာမျိုးမဟုတ်ဘဲနဲ့ကိုယ့်ရဲ့ထင်မြင်ချက်လေးကိုပြောရတာဖြစ်တဲ့အတွက်နည်းနည်းလေးအချိန်ပေးရတဲ့အတွက်စင်တောင်းမှန်ပါတယ်ဒါပေမဲ့စင်ကဒီ final test မရှိပါဘူးဒါလေးannounce လို့ assessment လို့ဒီ quiz လေးတွေကိုပဲဆင်က formative assessment ပေါ့เนาะဒီ ongoing assessment လို့ပဲခေါ်မှာပေါ့ဒီတောက်လျှောက်လေးတက်သွားတာလေးပုံမှန်လေးတွေလိုက်သွားရဆိုရင်ဒီ quiz လေးဖြစ်ရဆိုလို့ရှင်ဆင်တွက်ကဘာသာရဲ့တွက်ကတော့ဆင်ကဒါကို assessment ဒါပဲယူပါရရှင်နောက်ဆုံးမှာတော့ group activity လေးရှိပါတယ်เนาะဒါကတော့နောက်မှဆင်နောက်တန်းနေမှာ announce လုပ်ပါ so results of စတာတော့ဆင်ခုန9:30မိနစ်လောက်ကစရဲဆိုတော့အခုနည်းနည်းတော့နောက်ကျသွားတယ်เนาะ3မိနစ်30လောက်လို့ဆင်မှန်းသားပဲ45ဖြစ်သွားတယ်အဲဆိုတော့results of a year long study တနှစ်လောက်ကြာကြာပေါ့နော်ဒီသူ့တည်တနာပြုခဲ့တဲ့အခါမှာ NVC ကိုတင်ပြီးတော့ပေါ့နော်သူ့ရဲ့ NVC တင်ရခြင်းရဲ့ဒီ effects တွေပေါ့အကျိုးသက်ရောက်မှုတွေကို elementary school children ဒီမူလာတန်းကလေးအရွယ်တွေကိုဒါ NVC တင်နေပေါ့နော်အကျိုးသက်ရောက်မှုသူဒီကနေရလာတယ်သူ့တည်တနာနေရလာတယ်ဒီရလက်တရားပေါ့နော်ဘာတွေပြလဲဆိုရင် improve relationships ဆရာနဲ့ကြောင်းသားကြမှာပို့ပြီးတော့ဆက်ဆံရေးကောင်းလာတယ် reduction of conflicts ဒီပြိပကဖြစ်တာတွေဟိုလိုင်းကထင့်နေလို့တီချဲတဲ့တခါတလေရက်နေပါလေရှင်တဲ့ဆိုတော့တီချဲတို့အခုပြောတာရောတေးချာကြားရလားမသိဘူးရှင်တခါတလေရက်သွားတယ်လိုင်းကြောင်းပါဟုတ်တခါတလေရက်သလိုဖြစ်သွားပါတယ်တီချဲဟုတ်ဟုတ်ကဲ့တခြားတီချဲတွေအတွက်ကိုအဲ့လိုဖြစ်လားမသိဘူးရှင်လိုင်းကြောင်းဟုတ်ဖြစ်ပါတယ်တီချဲတခါတလေစကားပြတ်သွားပြီခလေစကားလေးတွေမကြားလိုက်ဘူးဖြစ်သွားတယ်တီချဲအေးโอ้เจซุติมาเลยเปียๆปี้ละลายจ้องဖြစ်ပါလိမ့်မယ်အဲ့ဒါတွေကတော့လीဟုတ်ကဲ့အခုတော့မသိဘူးရှင်အခုတော့တေချာជីជីလင်းလင်းကြားရလားမသိအခုကတော့ជីជីလင်းလင်းကြားတယ်တချင်ဟုတ်ဟုတ်အကေးမကြည့်ခဲ့တချေတို့တတ်နိုင်သမျှလीဟုတ်ချက်ချင်းလေးပြောပေးပါเนาะစင်တော့ကြာဟုတ်လွတ်သွားမှာဆိုလို့ပါဟုတ်เจซุติมาဟုတ်ကဲ့ရှင်ဟုတ်ကဲ့ဆိုတော့ခုနပြောနေရလေးပေါ့เนาะ improve relationships နောက်ပြီးတော့reduction of conflicts ပြိပခဖြစ်တာနေဝါး increased confidence ပို့ပြီးတော့ယုံကြည်မှုတွေပို့ပြီးတော့ပို့ရှိလာတယ်ဆက်သွယ်ရေးမှာပေါ့နော်စွမ်းရည်တွေပို့တက်လာတယ်နောက်ပြီးတော့ more harmony ပို့ပြီးတော့တယောက်နဲ့တယောက်နဲ့ harmony ရှိရဆိုတော့ပို့ပြီးတော့တင့်မြတ်လာတယ်ပေါ့နော်တင့်မြတ်လေးနဲ့ဖြစ်လာတယ်နောက်ပြီးတော့ cooperation in the school community ပို့ပြီးတော့ပူးပေါင်းဆောင်ရွက်မှုတွေလည်းပို့များလာတယ်ပေါ့နော်ဒါတစ်နှစ်လောက်ဒါနော် study လုပ်ခဲ့တဲ့ဒီသူတည်တနာလုပ်ခဲ့တဲ့ဟာမှာထွက်လာတဲ့ result ပေါ့နော်ဒါကြောင့်မလို့ဆင့်ပြောချင်တာဒီဟာthe compassionate classroom ဆိုရယ်စာအုပ်ကြီးရယူထားတာပါ research ပေါင်းများစွာရှိပါတယ်ဒါပေမဲ့ဒီအားလေးတစ်ခုကိုအစဉ်သဘောကျလို့ပါကလေးတွေနဲ့တုံးတာတော့မှဒါလေးကအဆင်ပြေတယ်ဆိုတာလေးကိုဒီပေါ့နော်သူတည်တနာကနေပြထားတဲ့အတွက်ကြောင့်မလို့ပေါ့နော်ဆိုတော့ဆင်တို့ကဒါလေးကိုနည်းနည်းလေးတော့အချိန်ပေးပြီးတော့စိတ်ရှည်ရှည်လေးနဲ့တုံးပေးပါလို့ဆင်ကဆရာဆရာမကြီးများအားလုံးကိုဒါမေတ္တာရက်ခံပါရှင်ဟုတ်ဟိုဆင်ဆရာကြီးနဲ့စကားပြောဖြစ်ပါရဲ့ရှင်ဒေါက်တာယူကာဆိုတာဆင်ဒီဖင်လန်ကဆရာကြီးပါအာဆရာကဘောနော်သူကဆင်ကိုအမြင်ဟိုမှာနေကလေးကဘောနော်တကယ်ကိုအာမိဘတယောက်လိုမျိုးပဲအကုန်လုံးဆုံးမပါလေအဲဆုံးမရဲဆိုတာတစ်ခါဘောနော်သူအမြင်ဟို encouragement ပေးတာဘောနော်ဆိုဆင်ကိုအကုန်လုံးဆိုဒါတို့တခုခုဆိုလို့ရှိရင်အဲလုံနိုင်နေအဲဆိုပြီးတော့အများ support ပေးခဲ့ဆရာတယောက်ပေါ့နော်အခုချိန်ထိလည်းပေးနေပါတယ်ဆိုတော့ဆရာနဲ့စကားပြောပြတဲ့အခါမှာသူကပြောလဲဆိုတော့ဒီ purpose of schooling နဲ့ကြောင်းထားရင်ရည်ရွယ်ချက်ကဘာလဲတဲ့အဲဆိုပြီးသူပြောထားတဲ့ဒီပုံလေးနဲ့လည်းဆင်သဘောကျလို့ပါနော်ကြောင်းထားတဲ့ရည်ရွယ်ချက်ကဟိုကြောင်းသားတွေကိုနော်လူကလေးတွေကိုပေါ့နော်ကြောင်းသားတွေကိုလူကောင်းတွေဖြစ်အောင်လို့ပြင်ဆင်ပေးဖို့ပါတဲ့ဆိုတော့ knowledge sharing လုပ်ဖို့အတွက်ပဲဘုသူတတွေကိုပဲပေးပြီးတော့ဒီစာတွေကိုပဲပေးနေဖို့မဟုတ်ပါဘူးတဲ့အဓိကအချက်ကတော့ to develop essential skills needed to be good citizens ဒါနိုင်ငံသားကောင်းတယောက်ဖြစ်ဖို့အတွက်လိုအပ်တဲ့
swan yi ri wo da myin tin pi wo twet tha a chin phit par de bo no a chang tha de adika chi ywe che ka lo da da chang da le wo bo no ta nai de mya khaw ne ma a myan the tha pi ba so yo tu a pyo ba de a sin ta kha rong wa so le a lo myi be bo no sia wo du lo myo ko lou chin ne lou le ne patat pi pyo rong wa le tu a a lo myi be pyo ke bu ba de so in life ba bo no a good human being ဖြစ်ဖို့အတွက်ပဲဒါပဲလို့တယ် that's enough လေတဲ့ဘာလို့ပို့ပြီးလို့ရှင်းတာလဲဆိုပြီးတော့ဆင်းတခါတော့သူကပြန်မေးဘူးပါတယ်အဲ့အစ်စကားလေးတခုကဆင်းအတွက်တော့တော်တော်လေးကိုရင်ထဲမှာအရင်ကပေါ့နော်နှွေးထွေးခဲ့တယ်ပေါ့နော်ဟုတ်တာပဲပေါ့ဒါဆိုလို့ရှင်းအာတခါလေးဆက်လို့ရှင်းကိုရီးယားဟိုပေါ့နော် ambitious အရင်ဖြစ်တယ်ဟို human ချက်တီတားကြီးရဲ့ခါလေးလည်းရှိရဲ့ပေါ့အဲ့အခါမှာပြန်ပြီးတော့ကိုကိုကိုပြန်ပြီးဒါပေါ့နော်ဆုံးမတဲ့သဘောလေးပေါ့ဆိုတော့ဒါចောင်းသားတွေအတွက်လည်းဆိုလည်းဒီ schooling လုပ်တယ်ဆိုတာအစ်ကိုကသူတို့ဘုသူတာတွေပဲပြီးဖို့မဟုတ်ပါဘူးသူတို့လူကောင်းလေးတွေဖြစ်လာအောင်လို့ဒါဝေးမြူပေးရမယ်ပေါ့နော်အဲသူတို့ရဲ့အခြေချင်းလေးတွေကိုကိုအိမ်မှာဆိုလို့ရှင်လေ good family member ចောင်းမှာဆိုလေ good student နော်ဟိုဟာပေါ့ good friend အဲ့လိုမျိုးဖြစ်အောင်လို့ပေါ့နော် a good human being ဖြစ်အောင်လို့ဆင်တော့အာသူတို့တတ်နိုင်နေများပြင်ဆင်ပေးဖို့အတွက်ဒါចောင်းနေဆိုတာရှိတယ်ပေါ့နော်ဒီ gap လေးကိုပေါ့ဆင်တို့ဖြည့်ပေးရပါမယ်အဲဆိုရင်ဆင်ဒီရလေးကိုမင်းနဲ့40 okay minute 30 လို့ယူရတာပဲ40ဖြစ်သွားပါတယ်7 minute ကလည်းနောက်ကျသွားတော့50ဖြစ်သွားပါတယ်အကြံအာလေးကိုမြန်မြန်လေးပြောပြပါမယ်ရှင်ဟုတ် so ဒီအားလေးရအောင်မြန်ပါတယ် how do we generate ideas so စဉ်တို့ဒါ idea generation techniques တွေရောက်သွားပါပြီရှင် so စဉ်တို့ဒီ idea တွေကိုအကြံတွေကိုအကြံစိတ်ကူးတွေပေါ့နော်အဲ့တော့အဲ့ဒါတွေကိုဘယ်လိုထုတ်လဲပေါ့ idea တွေဘယ်လိုထုတ်လဲဆိုစိတ်ကူးတွေအကြံတွေဘယ်လိုထုတ်လဲပေါ့နော်အကြံစီတွေဘယ်လိုထုတ်လဲပေါ့ဆိုတော့နီလာလေးနှစ်ခုစဉ်ခုနပြောသွားတာရှိပါတယ် mind map နဲ့sketching မှာဆိုစဉ်တို့ပထမဦးဆုံးရေးပူရပေါ့နော်အဲတစ်ချက်လောက်ကြီး generally ကြည့်ကြည့်မယ်ဆိုရင်စဉ်တို့ learning styles တွေအများကြီးရှိပါတယ်တစ်ချက်တော့ King Center လည်းပြောသွားတယ် visual learners တွေအမြင်နဲ့ကြည့်ပြီးတော့တစ်ခုခုပုံမြင်မှနော်ကောင်းကောင်းလေးသင်ယူတက်မြောက်တဲ့အကြောင်းအရာတွေရှိတယ် auditory အကြားတာနဲ့ဟိုသင်ယူတက်မြောက်တဲ့အကြောင်းအရာတွေရှိတယ်နော် kinesthetic ပေါ့နော်အဲတစ်ခုခုလောက်ရမှာbody movement နေတဲ့ပါမတခုခုလုပ်နေရမှာအဲအဲ့လိုမျိုးအပိုပြီးတော့တက်ရောက်တဲ့သူတွေရှိရပေါ့နော်ဆိုတော့အများသောအဖြစ်နဲ့ဒီ learning style မှာဆိုလို့ရှိရင်အများဆုံးကတော့ 60% က visual learner စီပါတယ်အဲ့ဒါမှန်ပါတယ်စင့်အတွက်ကစင့်အတွက်ဆိုရင် visual learner ပေါ့ဟိုရင်ကကိုကိုကတော့မသိဘူးပေါ့နော်ငွေတော့တခုခုဆိုလို့ရှိရင်စာဆိုလို့ရှိရင်စင့်ကဒီပေါ့မြင်လိုက်ပြီဆိုလို့ရှိရင်စာမေးပွဲကနေရောက်လို့ရှိရင်အဲ့ဒီမြင်တဲ့ပုံရိပ်ကိုပဲစင်မျက်စိမဲ့ပြီးပြန်ပြီးတော့မြင်အောင်ကြည့်တာစလုံးနေရာစာဘယ်နေရာမှာဘယ်နေရာမှာဘယ်နေရာမှာရှိရပေါ့နော်စာကြည့်ရတဲ့ဘာသာရပ်တွေဆိုလို့ရှိရင်အဲ့လိုမြင်အောင်ကြည့်ရတဲ့စင့်ကတော့visual learner မှာပါပါတယ်အဲဆိုတော့ဒီမှာတချေတို့ဟိုလက်ဒီဂျာလေးက the art of visual note taking ဆိုရဲဟိုစာအုပ်လေးတွေကနေပြီးဆင်ယူထားတာဖြစ်ပါတယ်ဒီပုံကလေး credit ပေးတာအဲဒါကြောင့်မလို့ပါဆိုတော့အစင်းတို့ auditory information နဲ့ဒီအတန်နဲ့ပဲကြားရတယ်ဒီပေါ့ရတဲ့အချက်လက်တွေက shockingly low chance of actually sticking when it's presented လို့သူတခုတွေပဲအတန်ကြီးနဲ့ပဲပြောရတယ်ဆိုလို့ရှိရင်နဲ့ဟိုအဲ့ဟိုဟိုကောင်းပါတော့ပေါ့နော်ဟိုဒီကောင်းအောင်နေမှာမကြံခဲ့ပါဘူးကြံမှုအတွက်အရင် percentage ရခိုင်လုံးနေရပေါ့နော် so information has a better chance of sticking so the charm method လေးတွေနဲ့ non visual လေးတွေဒါမြင်ပုံလေးတွေ now movement လေးတွေနဲ့ပေါင်းလိုက်တဲ့အခါမှာဟိုဟိုဟိုဆက်ဆက် line ချနေပါရဲ့ရေရေတော့ဒီ hello teacher ဆက်ဟုတ်ပုံမီး Hello teacher set. Hi ni mari che. Chalet di lu po pi yo sna ni lue. Ha no. Teacher set. Sorry to interrupt. The more the Hello teacher. Okay. Ha teacher. Teacher ja la mi. ဟုတ်ကဲ့ဆက် sorry to interrupt ပါဒီခုနကလေးတစ်ချက်နည်းနည်းလေးထွက်သွားတယ်ရှင်အဲ့ဒါရှင်းတဲ့အချိန်မှလေးတစ်ချက်အဲ့ဒီချက်ဆက်ပြန်ကြားရအောင်ဒီအချက်ဟုတ်ဒီချက်ကြားကြားတော့ကြားပါလေဒီချက်အခုကြည်လားမသိဘူးဒီချက်ဟုတ်အခုတော့ကြည်ပါတယ်ဒီချက်ဟုတ်မကြည့်ရင်ဆက်ဗီဒီယိုလေးပိတ်လိုက်မယ်မကြည့်ရင်ပြန်ပြောပေးပါနော်
ဒီချက်အခုတော့ကြည့်ရည်လीလားခုနကတော့ကချက်ပြည့်ချိန်ပါလीတော်တော်ကြီးချက်သွားလို့အဲ့ဒီချက်စင်အောင်လဲခေါ်တယ်အဲ့ဟိုခေါ်လို့အတိတ်မှာမကြတိချက်မကြောက်ထင်တယ်လို့ထင်တယ်ဒါအကြောင်းဖြစ်မှာဒီချက်ဟုတ်ကဲ့ဒီချက်ဟုတ်ကျေးဇူးမဟုတ်တင်ပါတယ်ဒီချက်ဟိုဒီချက်အရေးရှင့်ဟိုအဲ့ဒီမိုက်ခရိုဖုန်းလေးကိုအန်မြူးလုပ်ပြီးပြောလို့ရပါတယ်ဒီချက်ခုနကဟိုဒီချက်စကားပြောညာလေးတွေးလို့
ုံပုံကြားပါတယ်ရှင်哦 auditory ဒီပဲကြားတယ်โอเคရှင်ကျေးဇူးပါပဲဒီဆဲပြောပြပေးတာကျေးဇူးတင်ပါတယ်အဆင့်ပြန်ပြောပေးပါမယ်เนาะโอเคကျေးဇူးပါရှင်အခုတော့ကြည်လားမသိဘူးရှင်အခုကောင်းကောင်းကြည်ပါတယ်ရှင်ဟုတ်ကဲ့ဟုတ်ကဲ့အဲ့ဒါဆိုရင်အချိန်ရအောင်လေးမြန်မြန်လေးဟိုကောင်းလုံးလေးပြန်ပြောပြပါမယ်နော်ဒီချက်ပြန်ထက်သွားပြီဒီချက်လိုင်းပြန်ကျသွားပါဘူးရှင်ကျဆင့်ဟာ auditory learners တရားတော်သတိပတ်ဟယ်လိုဒီချက်ဟုတ်ကဲ့ဒီချက်ဒီချက်ဆက်ဟိုဒီချက်ဆက်စကားပြောတဲ့အချိန်မှလေးနည်းနည်း line ကပြန်ကျသွားတယ်ဒီချက်ဆက်ဟုတ်ဒီချက်ခုတော့မသိအားနာလိုက်တာရတယ်ဒီချက်ခုတော့ကြားရတယ်ချက်ဒါမှမဟုတ်ဒီချက်ဆက်နဲ့ဟိုရှင်းတဲ့အချိန်မှလေးဒီချက်ဟိုအညီမလေးဆက်ချက်ချင်းပေးကြည့်ရပါတော့ဒီချက်အဲ့ဒီရှင်းနေတဲ့အချိန်မှဟိုကဲလို့ line ဒါထင်တယ်ဒီချက်ဗီဒီယိုလေးခဏ off ကြည့်မလားပေါ့နော်အခုတော့ပြောနေတဲ့အချိန်အခုရဲ့ဒီချက်ဟောဟုတ်ကဲ့ဒီချက်နောက်တစ်ခါကျရင်ပြောပြပါနော်ဆင်ဗီဒီယိုပိတ်လိုက်ပါအခုချက်နေပြီဒီချက်ထိနေပါပြီဒီချက်လိုင်းကချက်နေတော့ဒီချက်မကြားတော့ဘူးဟုတ်ကဲ့အခုတော့ကြည်လားမသိဘူးရှင်အခုကြည်လားမသိဘူးရှင်အကျေစကရင်ရှဲတာတော့ပျောက်သွားပါပြီအတန်ကတော့ချိန်ရပါတယ်ရှင်အတန်ပိုကြည့်လိုက်ရပါပြီဒီချက် screen ပြန် share လိုက်ပါမယ် screen share တာတိတ်ပြီးတော့ဝါမဖြစ်ဘူး video share တာနည်းနည်းလေး connection ပိုနှေးစီရလို့ထင်ပါတယ်ဟုတ်ကဲ့ပါရှင်ဟုတ်အခုတော့အသေးချာကြားရလားမသိဘူးရှင်သေသေးချာချာကြားရပါတယ်ရှင်ဟုတ်ကဲ့အဲ့ဒါဆိုရင်ပြန်ပြီးတော့ screen လေး share ပေးပါမယ်နော်ဟုတ်ကဲ့ကျေးဇူးပါဒီချက်ဟုတ်ဒီကျေးဇူးပါဒီချက်ဟုတ်ပြောပြပေးတာကျေးဇူးတင်ပါတယ်အချိန်မီပြောပြပေးပါနော်ဆိုတော့အခုအဆင်ဟာလေးကိုမြင်ရလားမသိဘူးရှင်မမြင်ရပါတယ်ဒီချက်မြင်ရပါတယ်ရှင်းထားတာလေးကိုတွေ့ရတယ်နော်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်အဲ့ဒါဆိုရင်ခုနပြောနေတာ auditory information ဆိုတာဒီချက်တို့ဒီအောက်ကဟာကိုကြားလိုက်မကြားလိုက်တာနဲ့တွေ့တယ်စာပိုက်ကိုမကြားလိုက်တာနဲ့တွေ့တယ်နော်ဟုတ် visual ရှင်းပြီးတော့ auditory ရှင်းနေတုန်းဖြစ်သွားတာဒီချက် line ထစ်တာလေဒါဆိုတော်တော်ကြာသွားပဲ sorry ဆရာဘာရှင်းနေအောက်ကနောက်ကဘိုက်တောင်ပြီးသွားဟုတ်အဲ့ဒါဆိုရင်အဆင့်ပြန်ပြောပြပါမယ်နော်ဟုတ်ကဲ့ဟုတ်ကဲ့ပါဟုတ်ကဲ့ဆိုတော့visual ဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးပါဒီချဲတို့ရေကျေးဇူးပါဟုတ်ဆိုရင်ဆင့်ကပထမခုနပြောနေတာ visual ပေါ့နော် visual နဲ့ auditory auditory အတန်ကြားရနဲ့တက်မြောက်တဲ့ learner စီလည်းရှိတယ်အဲ့ဒါ 30% ပေါ့နော် now 5% ကကြတော့ဒီ kinesthetic ပေါ့နော်ဟိုဟာပေါ့ကိုတစ်ခုခုပေါ့ movement အနေနဲ့တစ်ခုခုကိုလှုပ်ပြီးတော့မှတေချာတင်ယူတက်မြောက်တဲ့ပေါ့နော်ចောင်းသားတွေလည်းရှိပါတယ်ဆိုတော့ဒါကတော့အ ਨੇ စုပေါ့နော် 5% ဆိုတော့အခုတော့ကြားလားမသိဘူးချေတို့ရှင်ဟုတ်ဒီချေကြားရပါတယ်ရှင်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဆိုအဲ့လိုမျိုးပေါ့နော်မျိုးမျိုးရှိရတဲ့မှာမှာအများဆုံးကဆင့်လို့ကြည့်ကြည့်မယ် 60% visual learners တွေဖြစ်ပါတယ်စင်ကိုရိုင်းလေး visual learner ရဲ့မှာပါတယ်နော်ပြောလိုက်မယ်လို့ပြန်ပြီးတော့ recall လုပ်တဲ့အခါမှာပြန်ပြန်လို့ပြန်ပြန်ပြီးတော့ဒီ patient ကတဲ့ has a shockingly low chance of actually taking when sorry ဘယ်လိုဖြစ်နေပါလဲရှင်ဟာဒီချဲရောအားနာလိုက်တာဒီနေ့ဘလို့ဖြစ်နေတာလဲမသိဘူးလိုင်းကခုနကနေအကောင်းနဲ့ကြာသွားပြီးတော့အခုလဲစေပြမယ်ဒီချဲစကားပြောရင်ကြည်ပြီးတော့စာရှင်းရင်မကြည်ဘူးထင်နေပါတယ်တစ်ချက်တစ်ချက်အဲ့လိုဖြစ်နေတယ်ဒီချဲ
ကိုကြာလာမသိဘူးနော်လိုင်းကောင်းသွားတယ်လို့ပြသွားတယ်ဟုတ်ကဲ့ဟုတ်ကဲ့စကားပြောရင်ဒီပါလေတကယ်ဘယ်မှာပြောက်တော့နက်ဝတ်ကွာလီတီမကောင်းဆိုတာဒါကြီးပြောက်သွားတယ်ဘယ်မှာတော့ဒီစက္ကန့်ချက်ဝင်မှုရမှာဒီမှာဖွင့်ရမမရလို့ဘာလည်းမသိဘူးဒီချက်တယောက်ကဗီဇူအယ်ကနေပြန်ပြောပေးပါလားလာမသိဘူးဒီချက်ဝင်မှုဟုတ်ချက်လောက်လေးဖွင့်နိုင်တော့ဟုတ်ကဲ့နောက်ဆုံးကချက်လေးอ่ะ ဟုတ်ဟုတ်ကျေနားလေးမှာဟုတ်ကဲ့နောက်ကတော့တင်ယူသူပါဆန့်ကိုပြောပြီးထစ်သွားပါတယ်ဒီခဲတဲ့ဟုတ်တင်ယူသူပါဆန့်ကိုပြောပြီးတော့ထစ်သွားတယ်ဟုတ်ကဲ့ဟုတ်ကဲ့ဒီချက်ဟုတ်အဲ့ဒါဆိုလို့ရှင်ဟွာပေါ့နော်အာဒါဆိုရင်စာပိုက်ကလေးမတိုင်ခင်ထစ်သွားရဲ့ပေါ့ဟုတ်ပါတယ်ဟုတ်ပါတယ်ချင်း ဟုတ်ဟုတ်အဲ့ဒါဆိုလို့ရှင်စင်ဒီစာပိုက်ကလေးကိုပြန်ပြီးတော့ပြောပေးမယ်နော်ပါဝါပွိုင့်လေးရှယ်ထားတာတော့တွေ့ရလားမသိဘူးဒီရှယ်လို့ရှင်တွေ့ရတယ်ရှင်ဟုတ်ကဲ့ဟုတ်ကဲ့အခုအဲ့ဒါဆိုတေချာလေးကြားပြီဆိုရင်ဒီရှယ်ဝင်မှာမကြားရင်ပြန်ပြောပေးပါနော်အဲ့ဒါဟုတ်ကဲ့ဟုတ်ပြောပေးရှင်ဟုတ်ဟုတ်အဲကျေးဇူးတင်ပါတယ်အဲ့ဒါဆိုရင်စင်ဒီစာပိုက်ကလေးကိုပေါ့နော်
sticking when it's presented alone ne so ro di sin lo atan ne be ja de achet let dia bo no tu yi be ma pyo de so lo shin ne di ke lo bo no khaw ne ma hmat mi bo twe ho bo no chance ka tot tot le o ne de bo no tot tot le o an aw bwe khaw law ne de bo upama so yin lecture to khu ko na thaw ne bo no di atan yi be ja de sin khu so lo shin powerpoint ni share thar de ba powerpoint ma share be ne no ho di ya wo lecture yi be sin pyo ni kin me so lo shin da tot tot le o ho khaw ne ma hmat mi bo twe ya kai nong ne de bo no so di che we mo จ้าล่ะไม่ดีရှင်ဟုတ်ဒီချေจ้าရယ်ရှင်โอเคโอเคโอเคဟုတ်အဲ့ဒါဆိုလို့ရှင်စင်တို့ဟုတ်ဒါဆိုဗီဒီယိုလေးရလဲပိတ်စင်မလာတော့ပိတ်ထားတယ်เนาะဟိုပိတ်ထားတယ်မလားဒီချေဟုတ်မလျအောင်เนาะစင်အောင်ဟုတ်ကဲ့โอเคဟုတ်ဟုတ်အဲ့အဲ့ဒါဆိုလို့ရှင် information has a better chance of sticking when you pair it with other methods of learning like visuals and movement ဆိုတော့ကိုဘောเนาะချက်လက်တွေကိုဒီရယူတဲ့အခါမှာတခြား method တွေနဲ့တခြားနည်းလမ်းတွေနဲ့သင်ယူမှုနည်းလမ်းတွေနဲ့တွဲလိုက်တဲ့အခါမှာပို့ပြီးတော့မှတ်မိလွယ်ပါတယ်တဲ့ like visuals ပေါ့เนาะဒီလိုပုံလေးတွေလို့ now movement လို့လှုပ်ရှားမှုလေးတွေနဲ့တွဲလိုက်တဲ့အခါမှာပို့ပြီးတော့မှတ်မိဖို့လွယ်ပါတယ်The more learning methods you use, the better. Learning method တွေတင် जा မှုတင်ယူမှုပေါ့နော်နည်းလမ်းမျိုးစုံသုံးနေလေပိုကောင်းနေပါပဲ။ဘာဖြစ်လို့လဲဆိုတော့လူတိုင်းက everyone learns differently မတူကြဘူးပေါ့နော်တင်ယူတဲ့ပုံစံ။ Some learn best by listening တချို့ကကြားတာနဲ့အဲကိုတင်ယူတဲ့အကြားနဲ့တင်ယူတဲ့တချို့ကမြင်အမြင်နဲ့တင်ယူတဲ့တချို့ကတော့တစ်ခုခုကိုလုတ်ပြီးတော့ကိုယ်ကိုယ်လုတ်ရမှဒီလိုမျိုးတင်ယူပေါ့နော်တင်ယူတက်မြောက်တဲ့သူတွေရှိရပေါ့နော်ဆိုတော့ဒါကြောင့်မလို့ when you take visual notes ပေါ့နော်ဒါ visual notes တွေဒီလိုမျိုးအာပုံလေးတွေနဲ့ဒီလိုမျိုးစာလေးတွေမှတ်တဲ့အခါမှာတဲ့၃ခုလုံးလုတ်တယ်ပေါ့နော်ဒါကတော့ तू က note taking ကို तू ကပြောတာပါအဲဒီကတော့ဆင်အသေးစိတ်မပြောပါဘူးဒါကတော့ဒီဟိုပေါ့နော်ဒီ percentage လေးကိုဆင်ပြချင်လို့ပါဆိုတော့ဒါမဲ့ဒီ visual notes တွေကိုစင်တို့ဒီလိုမျိုးပုံလေးတွေနဲ့မှတ်တဲ့အခါမှာ၃ခုလုံးလုပ်နေတယ်တဲ့ visual ရောနော် kinesthetic learning ရောပေါ့ဆိုတော့ပုံကြီးကိုလက်နဲ့ဆွဲရတာ ਉਹ လက်နဲ့ဆွဲရတဲ့အခါမှာအာဒီဟာကို kinesthetic လည်းပါတယ်ပေါ့နော်အဲ now visual လည်းပါတယ်အဲကိုကကြားနေရတဲ့အခါကျတော့အကြားလည်းပါတယ်ပေါ့အဲ့ခါကျလို့ရှိရင် we engage more parts of the brain ကိုယ်အုံနောက်တော်တော်များများပို့ပြီးအလုပ်လုပ်ရတယ်ပေါ့နော်ဆိုတော့ဒါကြောင့်မလို့ information retention က information ကိုကိုထိန်းထားနိုင်တဲ့ rate က6 times greater 6 ဆပုံမြင့်သွားပါတယ်တိကျဝင်မအအကုန်လုံးကြားလိုက်လားမသိဘူးရှင်ဟုတ်ကြားရတယ်ရှင်တိကျအကုန်မပြတ်ဘူးเนาะတိကျအကုန်ကြည့်တယ်เนาะဟုတ်ကဲ့ပါတိကျကြည့်ရရှင်ဟုတ်ဟုတ်ကျေးဇူးပါတိကျဟုတ်ဒါဆိုရင်အစင်းတို့သွားလိုက်ပါမယ် line လေးကောင်းနေတော့ idea generation techniques လေးနှစ်ခုထဲမှာ mind maps လေးရပါလေပါလေပေါ့နော်ဟုတ်ပါတာ mind map ဆိုတော့ mind maps လေးရဒီလိုမျိုးပေါ့เนาะခုစင်ပုံလေးမှာပေါ်လာပါပုံလားပေါ်လားမသိဘူးဒီချေကြီးပုံလေးပေါ်လာရလားမသိဘူး correlation ဒီချေဟုတ်
ဟုတ်အဲ့အဲ့ဒီဟာလေးပေါ့နော်မမိုင်းမက်ဆိုအလဲမှာ topic လေးရှိရပြီးတော့ဒီလိုမျိုး branch လေးနဲ့တစ်ပင်တစ်ကိုင်းလေးတွေကွဲသွားလို့မျိုးလေးအဲ့အဲ့ဒါလေးတွေက mind map လို့ခေါ်ပါတယ်အောက်မှာဆင်သေးစိတ်ပြောပါမယ် mind mapping ပေါ့နော်ဆိုတော့ mind mapping ဆိုတာ Tony Buzan ဆိုတဲ့ဒီပညာရှင်ပေါ့အင်္ဂလိပ်ပညာရှင်ကြောင့် popular ပေါ့တော်တော်လေးကိုသူကနာမည်ကြီးသွားတာပေါ့နော်သူကဒီ mind mapping ရဲ့အကောင်းကျိုးတွေကိုအများကြီးပြောပြသွားတယ် mind map ကိုဘယ်လိုလုပ်ရမှာလဲဆိုတော့သူသင်ကျေးဇူးအဲဒီမှာဆိုလို့ရှိရင်စင်တာရောဒေးစိတ်တာမပြောတော့ဘူးရှင်။ဟောတက်သွားပြီလားမသိဘူးရှင်။ဟုတ်ကဲ့ကျေးဇူး။အခုတော့ကြားလားမသိဘူးဒီရှင်။ကြားပါပြီ။ကျေးဇူးတင်ရှင်ဒီကျေးဇူး။ခုနကတော့ရှင်းနေတဲ့အချိန်မှာချက်သွားလို့ပါဒီကျေးဇူး။ဘယ်နေရာလေးကြားလိုက်လဲမသိဘူးဒီရှင်ဝင်မဟုတ်။ဒီချက်ဒီ mind mapping လုပ်တဲ့ scholar တယောက်ကအရင်ကနာမည်ကျော်ကြားသွားတယ်ဆိုအဲ့ဒီထိပဲမိလိုက်တယ်လို့ပဲရှင်ဟုတ်ကဲ့ရှင် Hello ဒီချက်ဟုတ်ကဲ့အဲ့ဒါဆိုရင်ဒီခိုင်းဆိုဆက်အမပြောင်းကြည့်လိုက်ဟုတ်ကဲ့ပါဒီချက်နေရာလေးတစ်ချက်လာဟုတ်ဟုတ်အဲဆိုတော့အခုဒီ mind map ကပေါ့နော် Tony Buzan ဆိုရဲဒီအင်္ဂလိပ်ပညာရှင်ကြောင့်ဟိုပို့ပြီးတော့ပေါ့နာမည်ရလားနာမည်သိတယ် popular ပို့ဖြစ်လာရယ်ပေါ့နော်ထင်ရှားလာရယ်ပေါ့အသူကဒီလိုမျိုး mind map လေးကိုတုံးချင်းရဲ့ကောင်းကျိုးလေးတွေကိုလည်းပြောပြထားတယ်ဘယ်လိုမျိုး mind map လေးတွေကိုတုံးလို့ရလဲဆိုတာကိုလည်းသူကပြောပြထားတယ်ပေါ့နော်အဲဆိုတော့သူအဟဒီဗီဒီယိုလေးတွေကိုဆင် link လေးလည်းပေးထားပါတယ်ဒါပေမဲ့ဒီနေ့မပြပါဘူးဆင်နောက်15မိနစ်လောက်ဆိုလို့ရှိရင်မြန်မြန်လေးပေါ့နော်ဒါလေးကိုအချင်းချုပ်ချင်လို့ပါ so ဆင်တို့ဒီ mind map မှာဆိုလို့ရှိရင်ဘာပါမလဲဆိုတာလေးကိုပဲပြောပြပါမယ် mind map မှာဆိုရင် central idea main topic အဓိကအကြောင်းအရာတစ်ခုပါမယ်ဒီနေရာမှာဆို mind mapping ပေါ့နော် topic ကအဲ့မှာမှ planning တို့ benefits တို့ collaboration တို့ productivity creativity တွေကထည့်ထွက်သွားရတာအကုန်လုံးကတော့ sub heading တို့မဟုတ် sub topics ပေါ့နော်ဒါအကွဲလေးတွေပေါ့အဲခေါင်းစဉ်အကွဲလေးထပ်ပြီးတော့ခွဲခြားလိုက်တယ်အဲ့မှာမှ planning မှာ project တို့ goal တို့နော် strategies တွေပေါ့ဒါတွေခွဲသွားတယ်အဲ benefits မှာဆိုရင်လည်း overview တို့ easy to memorize တို့ဒီလိုမျိုးလေးဆက်ပြီးတော့ခွဲသွားရပေါ့ဒါကသူကဘရောမှမဆုံးပါဘူးဥပမာဆိုလို့ရှိရင်ဆင်တို့ဒီ collaboration မှာကြည့်မယ်ဆိုလို့ရှိရင် sharing ရဲ့နောက်မှာအများကြီးထပ်ခွဲသွားလို့ရတယ် teamwork ရဲ့နောက်မှာထပ်ခွဲသွားလို့ရတယ်ဆိုတော့ဒီဟာလေးကတကယ်ကိုဘရောမှအဆုံးမတတ်နိုင်ဘူးပေါ့နော် limitless ပေါ့အကန့်အသတ်လုံးဝမရှိဘူးပေါ့နော်ဒီပုံလေးကဆင် mindmapping.com ကနေပြီးယူထားတာပါဆိုတော့ဒီအဲ့လို website လေးတွေကိုလည်း share လို့သွားပြီးတော့လေ့လာကြည့်လို့ရပါတယ်ရှင်so ဆင်တို့ဒါလေးကဒီလို mind map လုပ်တဲ့နီလန်းလေးပေါ့နော်အဓိကက central idea main topic တစ်ခုရှိမယ် sub topic တွေခွဲမယ်အဲ့မှာထပ်ပြီးတော့ detail တွေခွဲမယ်ဆိုတော့ဆင်တို့မှာအဲ့လိုမျိုးလုပ်တဲ့အခါမှာအကြံဉာဏ်တွေထုတ်တဲ့အခါမှာပို့ပို့ပြီးတော့ကျယ်ပြန့်လာတယ်ပို့ပို့ပြီးတော့အသေးစိတ်လာတယ်ပေါ့နော်အဲဒါလေးကိုတစ်ချေကြီးကိုစမ်းကြည့်ဖို့အတွက်ဆင်ကဒါပါပေါ့နော်တောင်းဆိုချင်ပါတယ်အခုတော့လောလောဆယ်တော့ပေါ့နော် topic တစ်ခုကိုတစ်ချေကိုစဉ်းစားပြီးမှပေါ့နော်စဒါဆိုတော့ဆင် mind map လေးရပါပါလဲဆောက်ဒီတော့ရှေးဤတို့ဒါဆိုရင်နေလေးပြီးပါရှင်ဒီချက်ဆက်ဟုတ်ဟုတ်ဒီချက်ဆက်နောက်ဆုံးပြောလိုက်တာလေးနည်းနည်းလေးထက်နေရရှင်ဒီချက်ဘာလေးပြောလိုက်တာလဲမသိဘူးရှင်အဲဘယ်ဟာလေးလေးမသိဘူးဒီချက်ဟိုကနောက်ဆုံးဆိုတာလေးရဟုတ်ဒီချက်ဟိုလေဒီချက်ဆရာကြီးဆရာမကြီးကို mind mapping ဆမ်းပြီးတော့အသုံးခိုင်းတာလားမသိဒီချက်အဲ့ဒါလေးဟောဟုတ် mind mapping လေးကိုလို့ဒီချက်ကြီးတို့ပေါ့နော်နောက်ပြီးသွားလို့ရှိရင် activity လေးနေနဲ့လို့အဲဒီချက်လောက်လေးလုပ်ကြည့်ပေးပါလို့ဆိုပြီးတော့ဟုတ်အဲ့ဒါနောက်မှအမပြန်ပြောမယ်နော်ဒီချက်ဝင်မှာ thank you thank you အဲ့ဒါဆိုရင် mind mapping ကဒီလောက်ပေါ့နော်ဒီလောက်ဆိုရင်ဒီစီပြင်ပြခင်ပါတယ်ဆိုမှဆက်လောက်ပြခင်ပါတယ်ဟိုဒီဟာကိုပေါ့နော်ဆင်မြန်မာလူလေးတွေတတ်နိုင်တယ်များလုပ်မယ်လို့စဉ်းစားပါတယ်ဒါပေမဲ့အဲဆင်တာရှင်ပြခင်တာပါပါနော်ဘယ်လိုဆိုအခြေအနေလေးကအခုတော့လောလောဆယ်သားဆိုးဖြစ်နေပါတယ်အင်္ဂလိပ်နဲ့မြန်မာနဲ့အပြောင်းပေါ့အပေါင်းဖြစ်နေပါတယ်ဆိုဆက်ပြီးတိုင်းတဲ့အခါမှာโอเคไอ้ตรงนั้นเสร็จแล้วฮะ
ပေါ့နော်ဆက်တွေ့ရေးဆိုလို့ရှိရင်ဆင်တော့အဲ့ဒါကို mind map လေးလုပ်ကြည့်မယ်ဆိုရင်ဆက်တွေ့ရေးနဲ့ပတ်သက်ပြီးတော့ခေါင်းထဲမှာပေါ်လာတဲ့ဟာတွေမှန်တယ်မြအကုန်ရေးမယ်ဆင်ရတာအမှန်တိုင်းပြောပါနေရာအခက်အခဲရှိနေတဲ့တူရဲ့ mind map ကဆင်ရ template ကဒီတိုင်းပဲယူထားရတဲ့ဟိုပြီးတော့စလုံးတွေတည်ရတဲ့အတွက်ကြောင့်မလို့ဆင်ဒီမှာတော့နှစ်ခုသုံးခုပဲထားထားပါတယ်တကယ်တမ်းကျတော့အများကြီးဖြန့်လို့ရပါတယ်ဟိုဒီ topic ကိုမှမဟုတ်ဘူးနော်ဘယ် topic ကိုမဆိုတူရဲ့ mind map ကအဓိက concept ကတော့ကောင်းနေမှာပေါ်လာမှန်မြောက်မြ мян ချရေးလိုက်တာပါဒါကြောင့်မလို့သူ့ရဲ့ benefit ကတော့ information ကိုအချက်လက်ကိုကိုကမြ мян လေးဟိုပေါ့နော်ဖမ်းယူလို့ရတယ်မြ мян ပေါ်လာတဲ့ဟာကိုမြ мян ကောက်ရေးလိုက်မယ်နောက်ပြီးတော့အမှားမှန်နေရှိဘူးပေါ်သည်မြအကုန်ကိုပြီးဒီဘာမှသူက organ သူကစနေပတ်သက်တဲ့ဟာပေါ့နော်ဆက်သွယ်ရေးဆိုလို့ရှိရင် verbal ရှိမယ် verbal ရှိမယ် verbal ဆိုတာဘယ်လိုမျိုး communication လဲ verbal communication ဆိုတာ words တွေနဲ့သုံးတာစဉ်လို့စကားလုံးတွေနဲ့သုံးတာအဲအဲ့ဒါကိုမမထပ်ပြီးခွဲမယ်ဆိုရင် written နဲ့ spoken ဆိုပြီးတော့ဒီ words အောက်မှာထပ်ခွဲလာတယ် verbal meaning expression တွေပေါ့နော်နောက်ခုလောက်ရှားမှုကတော့ body movement movements တွေပေါ့အဲ့တော့စဉ်လို့ဒီမှာဒါပုံချက်ဆက် sorry to interrupt ပါဒီချက်ကထည့်ခိုင်းပါတယ်။ဘာဖြစ်လို့လဲဆိုတော့တဲ့။စာရေးရတဲ့စာလို့ရှိရင်ပေါ့နော်။ကာလမ်းထုတ်ပြီးမှမိုင်းကြီးလည်းတုံးပေးပါပေါ့။ဒါပေမဲ့စာရေးချက်ဆက်ဝင်ဟုတ်ကဲ့။ထစ်သွားလားဒီချက်။ဟုတ်တယ်ဒီချက်ခုနကတော့လေထစ်သွားလို့ဒီချက်။အညီမလည်း oral oral ဒီချက်ဟို line ကမကောင်းတော့တစ်ချက်ဘက်မှလည်းပြင်မကြားတာပြင်မကျင်တယ်ဒီချက်။ဟုတ်တယ်ဒီချက်။ I'm so sorry ဒီနေ့ဘလို့ဖြစ်နေတယ်လည်းမသိ။ဆယ်ဝင်မဟုတ်ကဲ့အခုတော့ကြားရလားမသိရှင်ရှင်အခုကလေကြားရတယ်ဟိုခတ်တာကလေဒီချက်စာရှင်တဲ့အချိန်ကြားမှာချက်သွားတာဒီချက်ဟုတ်အော်ဒီမှာတော့ဒီဟုတ်တယောက်က mind map ဟောသူတို့စီမှာအခုက live လွှင့်နေတာဆိုလေနော်ဟိုဘက်မှာနည်းနည်းနောက်ပြန် mind map ကိုရှင်းနေရင် limitless ဆိုပြီးတော့ချက်သွားတာပါတဲ့ဟုတ်ကဲ့မိကျနေရဒီ limitless ဒီမှာထွက်သွားလဲမသိဘူးရှင်ကျွန်မလည်းမတူနေမှာဆိုလိုပါရှင်ဒီ share ကိုဟုတ် written is spoken ပြောပြနေတဲ့ချိန်မှာထွက်သွားပါဟုတ်ကဲ့ကျေးဇူးပြန်ပါတယ်ဒီချိန်ဟုတ်ဟုတ်ဒီမှာလည်းအဲ့ဒီ non verbal မှာထွက်သွားတယ်လို့ထင်တယ် written is spoken အားလေးမှာဒီချိန်ဟုတ်ဟုတ်ကဲ့ဒီ share ဝင်မအဲ့အဲ့ဆိုရင်လေအမဟုတ်လေဟိုတစ်ချက်လောက်လေးဟို wifi တစ်ခုခုဖြင့်လို့ ਨੇ ဒီလိုနဲ့ထိုက်တယ်เนาะရက်ထားလိုက်ပြီးတော့ဒီခဏလေးပါဒီချေတို့စောင့်ထားလို့ဒီချေဝင်မကြာလားမသိဟုတ်ခဏလေးစောင့်ပြီးပါเนาะဒီချေဟုတ်တိုင်းကောင်းအောင်ငြင်းငြင်းလေးလှုပ်လိုက်ပါအဲ့လိုတောင်းပန်ပါတယ်ဟုတ်ရှင်ရပါတယ်ရှင်ဟုတ်ကဲ့ချေဝင်မခဏလောက်လေးဟိုနေရာလေးကိုယူပြီးတော့နည်းနည်းလေးတခုခုလေးဟိုဖြစ်ပြီးပါဒီချေအကြံပြုချင်တာလေးပဲဖြစ်ပြောပြပြပါเนาะတခုခုဟုတ်ဩဟုတ်ကဲ့ပါရှင်ဟုတ်ဟိုအမီတင်နေတာတီချာတို့များပေါ့နော်ကျမတို့အခုကဟိုဟောဆရာကြီးဆရာမကြီးများဟိုပေါ့နော်အခက်ဟို line ဒီခုနတင်ပြရတဲ့တီချာဆင့် line လေးနည်းနည်းထွက်သွားတဲ့အတွက်ကြောင့်မလို့တောင်းပန်ပါတယ်ရှင်အခုပေါ့နော်ဟိုတခြားမီတင်ထဲမှာရှိရဆရာဆရာမတွေပေါ့နော် communication နဲ့ပတ်သက်ပြီးတော့ဟိုဟာ verbal နဲ့ non verbal ရှိရဆိုတာလေးနေနေဆွေးနွေးကြရင်ရပါတယ်ရှင်ဒီတင်ထဲမှာရှိရဆရာဆရာမတွေအကုန်လုံးဖိတ်ခေါ်ပါတယ်ပေါ့နော်ဟုတ်ကဲ့အခုကဒီချေဆင်းကပြန်ရှင်းတော့ရှင်းပါပါဒါပေမဲ့ဟိုပါပေါ့နော်အဲ line လေးနေရာနည်းနည်းလေးရှာနေလို့ရှင်ဟုတ်ဟုတ်ကဲ့ပါဒီတင်ထဲမှာရှိရဆရာဆရာမတွေပေါ့နော်ဟိုကျမတို့ communication လေးနဲ့ပတ်သက်ပြီးတော့ပြောမယ်ဆိုရင်ခုနကတော့ mind map တင်ထဲမှာ verbal နဲ့ non verbal ရှိရပေါ့နော်အဲ့ဆိုဒီ meeting ထဲမှာရှိရဆရာဆရာမတွေဗားရများတွင်းမိသေးတယ်လေရှင် mind map လုပ်တယ်ဆိုတော့ချက်ချင်းတွေးရတာပေါ့နော်အဲ့ဒါလေးရောရှိပါရဲ့ရှင်ဟုတ်ဆွေးနွေးလို့ရပါရဲ့ရှင်ကျေဟုတ်ကဲ့ရှင်ကျေးဇူးတင်ပါတယ်ဗားပဲနဲ့ညံဗားပဲနဲ့ပတ်သက်ပြီးတော့ပေါ့နော်ဒါလေးဆွေးနွေးလို့ပါတယ်ဟုတ်ကဲ့ပါနော်အမြင်အရဆိုလို့ရှိရင်ဘာပဲနီးအဖြစ်ရောနန်းဘာပဲနီးအဖြစ်ရောကျွန်တို့ဆရာဆရာမတယောက်အနေနဲ့ပေါ့နော်အကြာရေးမှဆိုလို့ရှိရင်အဲ့ဒီအသုံးပြုဖို့အတွက်အရင်ရင်ကြည့်တာပေါ့တခါတည်းကကျွန်တို့ကဟောပေါ့ instruction ပေးတဲ့အခါမှာဆိုလို့ရှိရင်အဲဂိမ်းနေပါလေကစားတဲ့အခါမှာဆိုလို့ရှိရင်ကျွန်တို့ဘာပဲနဲ့ပြောပဲပေါ့နော်နန်းဘာပဲနီးအဖြစ်ပေါ့အဲဟ
ဥပမာတစ်ခါတည်းမှာကျွန်တော်တို့ဘယ်လိုလုပ်ရလဲဆိုလို့ရှိရင်ဟိုပါဘို့အင်္ဂလိပ်စာနဲ့ပြောမယ်ဆိုလို့ရှိရင်ကျွန်တော်တို့ new vocabulary သင်တဲ့အခါမှာပေါ့နော်စကားလုံးအသက်တွေသင်တဲ့အခါမှာကျွန်တော်တို့ non verbally အဖြစ်ပေါ့အဲကလေးတို့ cancel လုပ်ခိုင်းတာပေါ့နော်အဲအဲ့ဒီစကားလုံးရဲ့အတန်တွေကိုမထွက်ခိုင်းပဲနဲ့လေအဲဘယ်စကားလုံးစကားလုံးဖြစ်တယ်ဆိုတော့ကျွန်တော်တို့က non verbally အဖြစ်ပြောမယ်ဆိုလို့ကျွန်တော်တို့ gesture တွေသုံးတာပေါ့gesture ဆိုကိုယ်ခံအမူအရာသုံးတာပေါ့နော်ကိုယ်ခံအမူအရာသုံးပြီးတော့အဲဘယ်ပုံနဲ့ဖြစ်တယ်ဆိုကျွန်တော်တို့လုပ်ပြတာပေါ့အဲအဲ့ဒီအချိန်မှာဆိုလို့ရှိရင်အဲကျောင်းသားအများစုကပြန်ပြီးတော့ဟိုပါပေါ့နော်ကဲခက်ရတာပေါ့ကန်ဆယ်လုပ်ရတာပေါ့နော် sorry ပါကျွန်တော်ပြအတန်လေးနည်းနည်းဆူညံနေလို့ကဲကန်ဆယ်လုပ်ရတာပေါ့နော်အဲအဲ့ဒီသူလို့သူကအဲ့ဒီ gesture တော့ပြီးတော့နော်သူဘာတွေလုပ်ပြနေလဲပေါ့အဲအဲ့လိုမျိုး cancel လုပ်ခြင်းအဖြစ်လည်းပဲကျွန်တော်ဗာလဲဆိုလို့ရှိရင် vocabulary အသစ်တွေတုတ်တက်နေတာပေါ့နော်ကလေးတွေတွေ့လေအဲ့လိုမျိုး non verbal non verbal သုံးပြီးတော့ကျွန်တော်အဲ့လိုမျိုး cancel လုပ်တော့ဘလို့ skill တွေတုတ်တက်လဲဆိုလို့ရှိရင်ကျွန်တော်အမြင်ရပေါ့နော်သူတို့ critical thinking skill တုတ်တက်လို့သူတကယ်ယူဆချင်ပါလေခင်ဗျာဘာလို့ဆိုလို့ရှိရင်သူတို့စစ်ဆက်ပြီးတော့တွဲခေါ်ရသူဘာတွေလုပ်ပြနေလဲပေါ့သူရဲ့ကိုယ်မူရာကြည့်ပြီးတော့လေကျွန်တော်က cancel လောက်တော့လေအဲပြီးတော့ကိုဘာလဲဘလို့စာလုံးလေးကိုသိထားတယ်လဲပေါ့ကိုသိခဲ့တဲ့အင်္ဂလိပ်စာလုံးတရားနေပြီးတော့ကိုကပြန်ပြီးတော့ record လုပ်ရတာပေါ့နော်အဲ့ဒီအဲ့လိုအဖြစ်လဲဘာလဲကျွန်တော်ကပြန်ပြီးတော့အဲ record လုပ်ပြီးသားလည်းဖြစ်သွားတယ်ပြီးရင်သူရဲ့ critical thinking skill တွေတုတ်တက်နေတာပေါ့နော်အဲ့ဒါကြတော့ဗာလဲဆိုလို့ကျွန်တော် non verbal သုံးချက်အပြင်ကျွန်တော်တို့သင်ကြားရေးမှာဘယ်လိုကလေးတွေအတွေ့ပေါ့နော် critical thinking skill တွေတုတ်တက်အောင်ဘယ်လိုလုပ်လို့ရလဲဆိုတာကျွန်တော်ရဲ့အမြင်လေးကိုမျှဝေချင်တာပါခင်ဗျဟုတ်ကဲ့အကျေးဇူးတင်ပါတယ်ဟုတ်ကဲ့အကျေးဇူးများတင်ပါတယ်တိကျဝင်မို့အခုအမအကိုကြားရလားမသိဘူးချင်းဟုတ်ကြားရတယ်ချင်းဟိုမဆက်အဆင်ပြေပြီဆိုရင်ဟိုကမဆင်းရဲ့ desktop ကို share ပေးပြီးမှလုပ်ပေးရမယ်ရှင်။တစ်ချက်ဆက်တစ်ချက်တော့ပြောကြည့်ပြီးပါအတန်လေးဟုတ်။ဟုတ်ကဲ့ဒီချက်ခုကမ slide show share တာလေးတွေ့ရလားမသိဘူး။ဟုတ်ကဲ့ပါဒီချက် send live လုပ်လိုက်ပါမယ်။ဟုတ်။ဆရာကြီးဆရာမကြီးတို့မြင်ရသလားမြင်ရပါလားရှင်။ဟုတ်ကဲ့ရှင်။မြင်ရပါတယ်ဒီချက်။ဟုတ်စိတ်ရှိစွာဆောင်ပေးလို့ကျေးဇူးတင်ပါတယ်ရှင်။ဟုတ်ကဲ့ဟုတ်ကဲ့ပါစေးအားလုံးကျေးဇူးထူးတင်ပါတယ်အရင်လည်းဟိုတောင်းပန်ပါတယ်လို့ဆင်အားနာပါတယ်နော်အခုတော့မြင်ရလားမသိဘူးရှင်ဟုတ်ကဲ့ဟုတ်ကဲ့မြင်ရပါတယ်ဒီချက်ဒီချက်ဒိုင်းနဲ့ဒီလောက်ဒီလိုဆင်ထင်းတယ်နော်အခုဒေချာလေးပြန်ပြောပေးပါမယ်ဆိုတော့ဆင်လို့ဒီခုနဆရာတိုးဆင်အောင်ရှင်းပြသွားတာကျေးဇူးအများကြီးတင်ပါတယ်ဆိုတော့ခုနပြောသွားတာပေါ့နော်ဆင်ရက်သွား verbal နဲ့ non verbal communication ပေါ့ verbal ဆိုရင်ဟို words တွေနဲ့ပြောတယ်ဆင်ကစကားလုံးနေနဲ့ဆိုအဲ့ဒါကိုထပ်ချက်မယ်ဆိုရင် spoken and written out non verbal ဆိုတာဒီမှာ facial expressions ပေါ့နော် body movements ကတော့ကိုယ်လက်လုံးချောင်းတွေနဲ့ဆင်တို့ gesture တွေအဲ့ဒါထပ်ပြောမယ်ဆိုရင် gesture တွေရှိမယ်ပေါ့နော် hand gesture တွေရှိမယ် gesture မျိုးစုံရှိမယ်ပေါ့နော်ဆိုတော့ဆင်တို့ဒီလိုမျိုးထပ်ပြောခွဲသွားလို့ရပါတယ်ဒါကတော့ဒီနေရာမှာ space ကအဲဒီလောက်ပဲဆင်ရ font ကြီးကြီးလေးထားပေးရမှာဖြစ်တဲ့အတွက်ကြောင့်ဒီလောက်ပဲထားပေးရပါနောက်တစ်ခု Tony Buzan ပြောသွားတာကသူကတော့ဒီစလုံးတွေကိုတုံးတဲ့အခါကျရင်နဲ့တစ်လုံးနဲ့စီပဲတုံးပေးပါတယ်အများကြီးမတုံးလိုက်ပါနဲ့ဘာဖြစ်လို့လဲဆိုတော့ဆင်ကဒီပေါ့နော် heading ကပို့ပြီးတော့ဟိုဟိုပေါ့နော်ရေဘူးရကြလေးလေးသူ့ထက်ပို့ပြီးတော့ချက်ရတာပို့လွယ်ပေးရပေါ့နော်။ဒီမှာစကားလုံးတစ်ခုဟိုကအခြေအ í တွေသွားပြီးတော့ phrases တွေလေးလိုက်တဲ့ခါကျလို့ရှိရင်သူ့ကိုသွားပြီးတော့ limit လုပ်လိုက်တယ်လို့ဖြစ်သွားတယ်။နောက်ထပ်ချက်ဖို့မလွယ်တော့ဘူးပေါ့နော်။အဲ့တော့ပြောရမှာဆိုလို့ရှိရင်စကားလုံးတစ်လုံးနဲ့ပဲဆို heading တစ်ခုတည်းဆိုလို့ရှိရင်ပို့ပြီးတော့နောက်မှာသူ့ကိုထပ်ချက်သွားလို့ပို့ပြီးလွယ်ရပေါ့နော်။ဆိုတော့ပါတယ်ပါတယ်။ဟုတ်ကဲ့ဆင်းဆင်းကြားရပါတယ်။ဟုတ်လို့ဒီချက်ကြားလာမသိချင်းကြားရတယ်ပါဖြစ်ဖြစ်ရဟုတ်ကဲ့ slide တော့ဘာဖြစ်တာလဲရသွားလို့ဟုတ်လားဒီချက်ဒီချက်အဲ့ဒီ slide show လေးမှပြန်ကြည့်ကြည့်ပါလားဒီချက်အခုထောက်ထားတော့ဟုတ်ချက်တော့တွေ့ရလားမသိချင်းတွေ့ရတယ်ဒီချက်ဟို communication လေးမှရောက်နေတယ်ဆက်ဟုတ်ကဲ့ဟုတ်ပုံလေးတွေလीဟုတ်communication ဟုတ်ကဲ့ဒီချက်ပုံလေးတွေတက်လာပါတယ်ဒီချက်ဟုတ်ဟယ်လိုဒီချက်ဆက်
Hello, teacher. Okay. Mego Mali, teacher E. Onga made her a Mego Leva. Teacher Sin, teacher Yi Munshine, teacher Dawkins and Adon Tinga Lena, Quere Mego Lady, Yamalu, Bada Bian Bivalu, Sindhi in Tonsu Varashi, Jama Glirigo, sit and copy, Lena Quedi Lova, then you move, or we tea of City Lova, Shin Chizu Vare. Oh, okay. Well, Mego Lena better be your Piliame soon. Teacher Sanalu, Jamati, teacher E. Ang, Bure Halli, Joby like Bamation, Hokation. Ulana query, Mikon Lidio, Yamalu, teacher Nalashin, Hoket. Jamap Joby Bamation, Hoket Rashin, Hop. Teacher Sanau, Joby like Bamit, teacher Sana, Kua meeting the Kutanilo Rashin, Hop. Jesus, the my head, teacher, Yerwa, Mikoni Papianian. Okay. Teacher, no, we are a Mego Mule, Chanola teacher, Mari. Ludia Dema, oh, a cha, tenane, a mean tena, no muse long shin, I mother, I shin. A cha, tenane, a mean tena, hope. Chan, the yumune, a mean the yumune. How? Jamal, never know, as far as I'm concerned, Bob, your army is for you know. ရှိနိုင်တယ်လို့ထင်ပါတယ်ရှင်အကြမ်းနဲ့အမြင်နဲ့ပေါ့နော်ဘာလို့လဲဆိုတော့တခုဟိုကကြတော့ကလေးရဲ့ဒီသူတို့အားသာချက်လေးတွေကတခုထပ်ပို့နေတာပို့နိုင်တယ်တခုထဲမှာလည်းဒီဇိုင်းမမဖြစ်ဖြစ်နိုင်တယ်ပေါ့နော်အဲဒါကြောင့်ကျွန်မထင်တာကတော့ဟိုကြောင်းသားတဦးချင်းစီမှာတော့တခုရဲမဟုတ်ပဲနဲ့တခုထပ်ပို့ရဲလန်နာလေးရှိနိုင်မယ်လို့တော့ထင်ပါတယ်ရှင်ဟုတ်ကျွန်မအကျင့်ကျွန်မရဲ့ထင်တယ
ကျေဟောတွေ့ကြုံရှင်းပြပါဒီချေဒီမှာဒီချေဆက်လဲဟိုဟာအင်တာနက်လေးဟောလုံးနေတော့မနော်ဟုတ်ကဲ့ဟိုစာလေးအဲ့ဒီဟိုတီချေဒေါက်ကင်စနာအချိန်မှာတော့ကလေအဲ့ဒီဟိုဗတ်ဂျူရယ်နဲ့အဲ့ဒီဟိုလေသူရဲ့ quick ကိုမဖြေခင်လေဖောင်းကိုသွားဖြေခိုင်းတယ်လေအဲ့ဖြေခိုင်းတဲ့အချိန်မှာအမှဖြေကြည့်လိုက်တော့ဟိုအန်အောင်ဆရာကောင်းတာ audio and ဟာဟာလေလန်နာက90ရာခိုင်နှုန်းဖြစ်နေတယ်ညီမဟုတ်ကဲ့ပါတိချေဟုတ်90ရာခိုင်နှုန်းဖြစ်နေပြီးတော့အဲ့ဒီဟိုကိုကငယ်လေးကတခုတတိထားမိတာတော့ဟုတ်စာကိုလေအဲ့လိုမျိုးကြက်တာထက်ဆိုင်လေဟုတ်အဲ့လိုဆရာတယောက်ကအဲ့လိုပြောပြတာတို့အဲ့လိုပုံမြင်ပြောသလိုပြောပြတာတို့ရှင်းပြတာတို့ဆိုရင်ကြက်တာထက်ပုံမှတ်မိတယ်ငယ်ကလေဟုတ်ကဲ့စာကြက်တာထက်ပုံမှတ်မိတယ်အဲ့လိုမျိုးတည်တည်ချာစိတ်ဝင်စားနားထောင်ထားပြီးဆိုလို့ရှိရင်အဲ့ဒီစာကိုလုံးဝမကင်ရဲ့လွတ်ပြစ်ထားလို့လည်းရတယ်။ဖြေကနီးမှာအဲ့ဒီဆရာပြောထားတဲ့ဟာလေးတွေနဲ့အဲ့ဒီနှုတ်ဆေးတွေကိုပြန်ကြည့်ပြီးတော့ဖြေလိုက်လို့ရှိရင် OK တယ်။အဲ့ဒါငငယ်လေးကဟိုပေါ့နော်။ကိုယ့်ရဲ့စာကြည့်နီးလို့ဖြစ်နေတာ။အဲ့ဒီကျောင်းမှာဆိုလို့ရှိရင်အိမ်မှာဆိုအိမ်ကမမေတို့ပါလို့ဆိုလေဘယ်တော့မှကိုယ်စာကြက်တယ်မထင်ဘူး။ရဲတယ်။နမေကတော့တွေ့ပါတယ်အိမ်မှာငပြင်းမှဆိုတဲ့နမေစာမကြဘူးတင်ဘာလို့လဲဆိုတော့လေအဲ့လိုမျိုးပေါ့ဟိုဗာလဲအိမ်မှာဆိုစာတိတ်မလုပ်ဘူးမလုပ်ဘူးလို့ထင်ရတယ်ပေါ့နော်တကယ်တော့အမှန်တော့ညီမဒီစာသင်ခန်းထဲမှာတခါတည်းအပြီးလုပ်ခဲ့တာဆရာပြောတဲ့ဟာကိုတေးချာလေးနားထောင်အိမ်ကြလို့ရှိရင်စာလေးတွေဒီတိုင်းလေးဖတ်ပြီးတော့အိမ်စာဆိုလဲကျောင်းမှာပဲလောက်တာများတယ်ဆိုတော့တားလဲစော့တယ်အဲ့ဆိုတော့မိဘတွေကကြတော့ဟိုစာမလုပ်ဘူးပဲထင်တာပေါ့နော်
aku dia ni lila ramah, kuat jibo, kuat pilih dia cuma ngasih jaga nampian ni. Nenek ro, eh orang lain, tapi ni aja tak kuat dia mahu, ni mah mina lima tapi ro telai mah mina puno, aso aini nak pulang, ni mah kurai mah belu. Cewa mahu eh hello. Her internet was no show. Thank you for helping me. Could you please close the door? Thank you. Hello. เสียเดียวก็เอาหัวเย็นใส่มาเล่าชาเบใส่อีทาบีเล่าบ้าเลยจนเราเริ่มเสียบีบ้าเลยเลยสาวนี่เริ่มเสียบีบ้าเลยเลยยาบ้าเลยเช่นเนี่ยใช่จังหวะเลยตอนนี้มันติดอยู่ตึกบล็อกพี่ตอนนี้เราตามมาเลยลุ่มๆมียาเราอารมณ์มีอะไรพี่บีบอกจ้าตัวตัวเราเสียน้าเลยมาใส่เราจะไปพงเนี่ยทาบีเอ้ยจังลูกตัวมาทำมาพูดว่าไลน์เก่าเนี่ยลิตุสิ่งมันเปลี่ยนแล้วตัวเลยเราเปลี่ยน เซ็งว่ามูเน่เนี่ยดูเราเป็นแบบสบิโร่โอเคดิเซ็งเซ็งยังไงดีไหมเชื่อรู้ต้องมาใหม่เนาะเพื่อเดี๋ยวชาลีไลน์ยาวอยู่ที่มาเลยเซ็งดิฉันเปลี่ยนเซ็งยาวไปบ้างไหมเนาะเข้าเข้าเศร้าหนีไปเชื่อว่ามีไอ้ดอกยีทาร์มีไอ้บอโน่ดิเซ็งแต่ไม่ดิฉันเลยเปลี่ยนยาวลาวีสุดแล้วว่าดิเซ็งเชื่อยาวลาวีเชื่อโอเคดิเซ็งเศร้าไปเลยเชื่อไหมเข้าเศร้าไปเชื่อใจไหมยาวลูกเจ้าจะมาเซ็งต้องมาใหม่ทีนี้ตัวเลี้ยวเส้นมาเปียกๆตัวเลี้ยวเส้นกูฟงเส้นเนี่ยเป็นรูมาไม่ยาวตัวเลี้ยวเป็นรูชิโรเส้นชัดชิ้นยาวมาปนเนาะตัวทีนี้มาเปียกเนาะเปียกพอรู้ว่ามันกลายเป็นเส้นเราเปียกยาวเนี่ยรูทีเนี่ยจำรู้ว่ากลุ่มเปียกมีอยู่ดูขาดยาวตัวส่วนเส้นรูดีเนี่ยเลี้ยวยาวมาปีกปนเนาะที่เชื่อว่าเปล่าดีจ้าอะไรเลยไม่ได้ยินเชื่อว่าเลี้ยวคอมมิวนิเคชันเนี่ยเปียกชิ้นยาวไม่ได้ที่เนี่ยที่เชื่อว่าคอมมิวนิเคชันสไลด
ောထားတော့တက်လိုက်နေမြ one word ပဲတလုံးမဲ့သုံးပေးပါတဲ့ဘာဖြစ်လို့လဲဆိုစင်ကဒီမှာ phrases တွေသွားသုံးလိုက်လို့ရှိရင်အနောက်မှာ set ပြီးပြီးတော့ပေါ့ဟိုသွားလို့မရတော့ဘူးအရင် rigid ဖြစ်သွားတယ်အကန့်တက်လုပ်လိုက်သလိုဖြစ်သွားတယ်ပေါ့ဒါကြောင့်မို့လို့တက်နိုင်နေမြတလုံးနဲ့သုံးလို့ရှိလို့ရှိရင်နောက်ကနေထပ်ထပ်ပြီးတော့ချက်ရပို့လွယ်တယ်ပေါ့နော်အဲ့ဥပမာစင်ကဒီမှာဟို trip to the beach ဆိုထားလိုက်ပါတော့နော်အဲ့မှာပဲစင်ကတန်းပြီးတော့ hotel လို့ဟိုဘော stay at the hotel လို့တန်းမရေးဘူးပေါ့စင်က accommodation လို့ရေးလိုက်မယ် accommodation လို့ရေးလို့ရှိရင်ဒါတလုံးနဲ့ပဲပေါ့နော် phrase မဟုတ်ဘူးအဲ့ accommodation မှာစင်တို့တဲမယ်တဲခိုတဲ့နေရာမှာမမသုံးခုထပ်ခွဲမယ် motel သွားမလား hotel သွားမင်္ဂလိုသွားမလားပြန်ထိုးပြီးပဲနေမလားပေါ့နော်ဒါကြောင့်မလို့တက်နိုင်တဲ့များသူ heading ကိုပေါ့ heading သဘောမျိုးလေးဖြစ်စေခြင်းတဲ့အတွက်ကြောင့်မလို့တလုံးနဲ့လေးတွေပဲသုံးပြပါပေါ့နော်ဆိုတော့ဒါ Tony Buzan ကဒါသူပြောပြထားတဲ့အချက်ကလေးတစ်ချက်ပါနောက်တစ်ချက်က colorful ဖြစ်ရင်ပိုကောင်းပါတယ်လူတွေက color တွေနဲ့ဆိုလို့ရှိရင်စင်လို့ organize လုပ်လို့ရတယ်တူရ categorize လေးစုတဲ့အခါမှာဒီအလေးရော pink color လေးတွေတုံးပေးပါတယ်နောက်တစ်ချက်ကတော့ image တွေပေါ့နော်အခုဆင့်ထည့်ထားတဲ့လိုမျိုးတွေဒီမှာ communication ဆိုဒီမှာစာလေးတွေနဲ့ပြောတဲ့ဟာဆိုဆင်စာလေးနဲ့ပတ်သက်တဲ့ပုံလေးကိုထည့်ထားပါတယ်ဒီဘက်မှာဆိုလို့ရှိရင် non verbal communication မှာဆိုရင်မျက်နှာမူအရာပေါ့နော် facial expressions လေးတွေဆိုရင်ဒီမှာ emoji လေးတွေကိုဆင့်ထည့်ထားပါတယ်အဲဆိုတော့ဒီလိုမျိုးပုံလေးတွေနဲ့ထားပေးပါပေါ့နော်ဆိုတော့ဒီ scene mind map ကတော့ခုနပြောသလိုပဲနေရာခက်ခဲရှိတဲ့အတွက်ဒီလောက်ပဲထားထားတာပါဒါပေမဲ့ထပ်ချဲ့မယ်ဆိုရင်အောက်မှာထပ်ချဲ့သွားလို့ရပါတယ်ပေါ့နော်ဆိုတော့ဆင်မြန်မာလိုလေးလေးသုံးပေးစင်တဲ့အတွက်ဒီမှာတားဆိုးလုပ်ပြီးရောရောသမမှုရထားပြီမြင်အခုဒီမှာဆရာမတို့ချက်ချင်းတွေ့မှာပါမြန်မာလိုကြတော့တချို့စလုံးတွေကတလုံးနဲ့သုံးလို့မရပါဘူးအဲ့တော့စင်လို့ ਆ ပေါ့နော်တက်နိုင်တယ်မရပေါ့ဒါပေမဲ့ပြဿနာမရှိပါဘူးကိုယ်လက်လှုပ်ရှားမှုဆိုပြီးရောရေးလဲပြဿနာတော့မရှိပါဘူးဒါပေမဲ့ပေါ့နော်စင်လို့ ਆ ဒီအင်္ဂလိပ်တော့တလုံးနဲ့သုံးလို့ပို့ပြီးရောအဆင်ပြေတာပေါ့နော်ဒီမှာဆိုရင်စင်က movement လိုပဲသုံးလိုက်မယ်လှုပ်ရှားမှုလိုပဲသုံးလိုက်မယ်အဲ့မှာမှာအောက်မှာထပ်ခွဲသွားမယ်ဆိုလို့ရှိရင် body လား hand လားပေါ့နော်အဲ့လိုမျိုးပေါ့ဆက်ပြီးရောခွဲသွားလို့ရပါတယ်so ဒီလောက်ဆိုရင်တချေကြီးတို့မိလားမသိဘူးရှင်အခု line ရောကြည့်ပြီလားမသိဘူးရှင်မိပါတယ်ဒီချေဒီချေဝင်မကြရလားကြည်လားမသိဘူးဒီချေဟုတ်ကြည်တယ်နော်ဟုတ်ကဲ့ကြည်ကြရပါတယ်ရှင်ဟုတ်ကဲ့ဟုတ် manifest of mind mapping hello ဒီချေဟုတ်ကဲ့ပင်လေးလည်းနည်းနည်းပို့ပါပြီးတော့ကြောက်သွားမှာဖြစ်တဲ့အတွက်ပေါ့နော်ဟိုဟာဟိုပေါ့မေကွန်းအချိန်နည်းနည်းလေးနေသွားမှာဖြစ်ပါတယ်ဆိုတော့ဆင့်ဒီရအောင်မမီဘူးဆိုလို့ရှိရင်တော့နောက်ပတ်မှာထပ်ပြီးတော့ပြောသွားပါမယ်အခုဒီ
bits of mind map being in it. How? Yeah. That's true. Thank you. So this is when we jar alarm do you see? Say jar very much the idea of your own. ဒီမှာဆရာတယောက်ပြောတာပေါ့နော်ဒီချက်ဟုတ်တယ်ဆရာမားရဲ့အားစိုက်ထုတ်မှုကိုကျေးဇူးတင်ပါတယ်ခင်ဗျာတဲ့အင်တာနက်လိုင်းမကောင်းတာတော့ဗေဒနိုင်မလဲတဲ့ကြည့်ပြီးတာဆောင်ရွက်ပါတယ်မလိုပါနဲ့ခင်ဗျာတဲ့ဒီချက်โอเคဒီ audit ဒီမှာဟိုဆင်ကလေးစီးခဲ့တဲ့အခေါက်ကလေးကကလပ်စ်တိုင်းကလေဒါကြော်သွားတော့အဲ့ဒါကိုအမိလုံးမယ်ဆိုပြီးတော့ပေါ့နော်လုပ်နေတာဆိုလေနောက်တော့စကားလည်းနှစ်အောင်ပြောထားတဲ့အခါအချိန်ကပိုကြာတဲ့အပြင်ဒီလိုမျိုးပေါ့နော်အဲခက်ခဲပြီးဖြစ်သွားတယ်အရင်ဟိုစိတ်ထဲမှာမကောင်းအဲ့ဒါကြောင့်ကျေးဇူးတင်ပါတယ်ခုလိုနားလည်ပေးရလေးဆရာဆရာမရအောင်ဆိုတော့ ဒီကမင်းပွိုင်းလေးတွေပဲပေါ့နော်ဆင်နည်းနည်းပြောရမှာမယ်ဆိုခရီးတီဗီတီကိုသူကညှင့်စေရပေါ့ဆိုဆင်တော့ဒါဒီလိုမိုင်းမက်ပလေးလေးလို့ရှိလို့ရှိရင်ကာလာလေးတွေတုံးမယ်မဟုတ်လို့ရှိလို့ရှိရင်လည်းကွန်ဆက်လေးတွေကိုစဉ်းစားမယ်အဲ့အတွက်ကြောင့်မလို့ဒီတီထွင်မှုကိုပို့ပြီးတော့ဟိုညှင့်စေရပေါ့နော်စကားနံပါတ်1အချက်ပါနောက်တစ်ချက်ကတော့ memory ကိုလည်းသူကအထောက်အပံ့ပေးပေးပါတယ်ဘာဖြစ်လို့လဲဆိုတော့ဆင်တော့ကလူတွေကဒီလိုမျိုးတစ်ခုခုစဉ်းစားရတယ်ဆိုလို့ရှိရင်ဟို ဒီမိုင်းမက်ပလေးနဲ့ဒီဘရန့်စ်လေးနဲ့ခွဲပြီးစဉ်းစားတာကိုရီအတွက်ပေါ့နော်ဟိုတွေးခေါ်တဲ့နေရာမှာအထီးရောက်မှုရှိတယ်နီလန်လေးတစ်ခုဖြစ်တယ်ပေါ့နော်။အဘာဖြစ်လို့လဲဆိုလို့ရှိလို့ရှင်ဆင်တော့ဒီလစ်မစ်လက်စ်ဒီမိုင်းမက်ပလေးတစ်ခုကလစ်မစ်မရှိတော့အဆုံးမရှိတော့ဘူးပေါ့နော်။အဲဒါကိုထပ်ပြီးတော့ဒီကွန်ဆက်တစ်ခုနောက်မှာခွဲဝါလို့ရရတယ်ဒီဘရန့်စ်ဒီ ဒီပုံလေးမှာဆိုရင်စလုံးလေးတော့လေးဒီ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 လေးဒ
ပေါ့เนาะအဲ့တော့အဒါတကယ်ဖြစ်တာဟုတ်ကဲ့ဒီအိုကေလုတ်တဲ့နေရာမှာလေဒါအသုံးတည့်ပါတယ်ဘယ်ဟာလေးနဲ့ဘယ်ဟာလေးနဲ့အသက်ဆိုင်နေဘယ်ဟာလေးနဲ့ဘယ်ဟာလေးနဲ့အတွေ့မလဲပေါ့เนาะဒီလိုကက်တဂိုရီလေးလုတ်တဲ့နေရာမှာလေအသုံးဝင်ပါတယ်နောက်ပြီးတော့ခုနစဉ်ပြောပရော့ဘလမ်ဆော့ဗင်းပေါ့ဒါကတော့စဉ်ပေါ့เนาะဒီထဲမှာတော့မထည့်ထားတော့ပါဘူးဒါမဲ့စဉ်လို့ဒီပရ
လိုမျိုးသုံးတဲ့နေရာဒီမှာဆင့်ဒီ PowerPoint လေးကို share ပေးထားပါမယ်เนาะဒီ share တို့အတွက်ပြန်ပြီးကြည့်လို့ရအောင်အဲ့တော့ဒီမှာရှိတဲ့ YouTube link လေးတွေကနေပြီးတော့ပါပြီးတော့နောက်လို့ရှိရင်ကြည့်ကြည့်လို့ရပါတယ်ဆင့်အောင်ဒီလိုမျိုးပေါ့เนาะအချိန်ကြာမှာဆိုးတဲ့အတွက်ဒါမှာ link လေးပဲထားထားပေးတာပါ please thank you bless you yeah thank you thank you ဆိုတော့ဆင့် sketching ကိုဒီနေ့မပြောတော့ပါဘူးဒီချက်ကြီးတွေရန်နောက်ကြမှာဆိုလို့ရှေ့ဘက်မှာဆင့်ထည့်ပြီးတော့ပြောပြပါမယ်နောက် behavioral challenges တွေလည်းအချိန်မရှိတော့ဘူးဆိုတော့လीရှေ့ဘက်မှာအဲ့ဒါကိုပြောပြပါမယ်ဆိုတော့ဟိုဆင့်ကိုအခုပေါ့เนาะဆင့်ကို question time လေးလို့လိုက်အောင်discussion timely ဟောပြန် feedback မှာလည်းပြောပါတယ် discussion timely ကတက်တက်လေးထားပြီးရင်အဆင်ပြေမယ်လို့ပြောလို့ပါဒါကြောင့်မလို့ဒီချိန်ဒီလိုမေးစရာရှိတာအခုပြောသွားရဲပေါ့နော်အခုသင်ခန်းစာပေါ့ဒီသင်ခန်းစာမှာပြောသွားရဲမှာနားမလည်တာလေးဒီဟောဆင်ပြောရမရှင်းတာလေးရှိလိုက်လို့ဆိုရှင်ဒီ content sharing ကိုရလိုက်မယ်နော်အဲဒီချက်တော့မေးဖြေကဏ္ဍလေးလုပ်လို့ရအောင်ကျေးကြားလားမသိရှင်ဟုတ် sorry ဒီနေ့မှရှိရဆရာဆရာများအားလုံးပါပါဝင်ဆွေးနွေးနိုင်ပါရှင်ဟုတ်ကဲ့ရေစုံတောင်းမှန်ပါတယ်ကျေးဦးအားလုံးဒီနေ့အဆင်မပြေမှုတွေတော်တော်များသွားတာတောင်းမှန်ပါရှင်ဒီချက်မြုပ်ဖြစ်နေတယ်ကျွန်တော်တို့ကအားနာတာပါဟိုဘယ်အချိန်ထိတင်တင်အဆင်ပြေပါတယ်ဟုတ်ပါဟုတ်ဟိုအကုန်လုံးအချိန်က6ခွဲပြီးအောင်လို့လုပ်မယ်ဆိုရဲစိတ်ကြီးထားထားတဲ့နေ့ကြတော့မှဒီလိုမျိုးဖြစ်တာဆိုတော့လေအဲ့ဒါကြောင့်မလို့နည်းနည်းတော့စိတ်ကတော့ပူသွားတာပေါ့နော်ဒီချက်ကိုအမှန်တိုင်းပြောတာပါဟုတ်ရှင်ဒီစိတ်မပူပါနဲ့ဟိုအကုန်လုံးကနားလည်ပြီးကြပါတယ်ဘယ်လိုပဲဖြစ်လေစောင့်ပေးပါတယ်စိတ်မပူပါနဲ့ဒီချက်တိုင်းကြောင့်ဖြစ်တာဆိုလေဟုတ်ဟုတ်နောက်ဒီလိုမဖြစ်ဟုတ်ဟုတ်နောက်ဒီလိုမဖြစ်အောင်လို့ဂျူတင်ပြီးတော့တေချာွားဖြစ်တာပါဒါအမနက်ကရေအဆင့်တေချာလုပ်ထားတယ်ကိုယ်လည်းပြောထားတယ်လိုင်းရပါဖြစ်လို့လည်းမသိကြနေတယ်လို့ဆိုသူလည်းတန်တန်ငယ်များလုပ်ပေးထားတယ်ပေါ့နော်ဒါပေမဲ့ cable ဆင်းက cable နဲ့ connect လုပ်မှရမယ်ဆိုတော့လေဒါပေမဲ့အကိုကဖြစ်ချင်တော့ဒီနေ့မှ तू ကအပြင်တောင်ဆိုမသွားတဲ့လူကဘယ်လိုဖြစ်လို့လည်းမသိဘူးအပြင်ရောက်နေပြီးတော့ခေါ်လို့လည်းမရအောင်ဆက်သွယ်လို့လည်းမရအောင်အဲ့လိုဖြစ်သွားတော့လေတော်တော်လေးကိုပြောင်းသွားပါပေါ့နော်ဆိုကျေးဇူးများကြီးတင်ပါရှင်ဟုတ်နားလည်ပြီးရတဲ့အတွက်ဟုတ်ရကဲဆင်းဆင်းဒီမှာပေါ့နော်ဟိုက live event မတက်လာတဲ့မိကုံးလေးပေါ့နော်ဟိုတော်တော်များများချက်ကိုအားပေးထားပါတယ်ဘာလို့လဲဆိုတော့ဟိုဒီချက်ဒီနေ့ပင်ပန်းနေမှာပဲလို့ပေါ့နော်အများကြီးပဲဒီချက်အကောင်မန့်နေရတော့အခုကတော့ဒီချက်ဒီချက်အတွက်ဟိုပါပေါ့နော်မိကုံးလေးတကူကဒီချက်ရှင်းတဲ့ mind maps အကြောင်းလေးပြန်ရှင်းပြပေးစီလိုပါတယ်ရှင်းတဲ့ဒီချက် mind mapping အကြောင်းလေးပြန်ရှင်းပြပေးပါအောင်တဲ့ဒီချက် okay ရှင်ဟုတ်ဟိုပါပေါ့နော်ဒီချက်အဲ့လိုမေးတဲ့ဒီချက်လေးကိုပြန်ပြီးတော့ပေါ့နော်ဆရာလားဆရာမလေးလားမသိအဲ mind mapping လေးရဲ့ဘယ်ဟာလေးကိုပြောပြပေးရမလဲမသိရှင် benefits လေးကိုသိချင်တာလားဘယ်လိုလုပ်ရမလဲဆိုရယ် procedure လေးကိုသိချင်တာလားဆိုတာဒီချက်လောက်လေးပြောပြပါနော်ဟုတ်ကဲ့သူပြန်တော့မေးလိုက်ပြီပေါ့နော်ဒီချက်ဟုတ်ပြန်ရရချက်လောက်ဆင်းလို့စောင့်လိုက်ဟုတ်ဟုတ်ကဲ့ပါဒီချက်ဘာဒီချက်ဒီမှာတော့ဒီချက်တရားပေါ့နော် MESC ဟုတ်ကဲ့ချက်so ဆင့်ကိုလာစားအောင်နဲ့ဒီမှာခုနကကသူကအတော်လက်နဲ့တို့တို့ပြီးတော့သူကလာပြောနေတာ mind map ဆိုလဲ map မှာလဲသုံးလို့ရတယ်ခဏလေးသေးလေး please please ဆိုလို့ရှိရင်သူကသူ့ဘောကိုလှည့်သွားအခုလဲဒီမှာစားအောင်နဲ့ဘောမန်နဲ့လာပြီးရဒီမှာရေးလို့ရတယ်ဆိုပြီးတော့တူမာလေးရတယ်ဒီချေးရေးဆိုပြီးတော့ဟုတ်အဲ့ဒါကိုလိုက်ကြည့်ရပါပဲကျေးဇူးတင်ပါတယ်ဟုတ်ဘောတဲ့အဝတဲ့ဟုတ်ကဲ့အဲဟုတ်ကဲ့ဒီချေးရောမဟုတ်ဘူးပေါ့နော်အခုကဒီချေးတယောက်ကဒီ ME ပေါ့ခုနကလည်း MES teacher ဆိုပြီးတော့ဝင်လာတယ်အခုလည်း MES teacher 1182ကဗာမိထားလဲဆိုတော့ mind mapping ကိုတဲ့နမူနာအနေနဲ့ဒီချက်အနေနဲ့3မိနစ်လောက်ဒီချက်3မိနစ်လောက်တခုခုလောက်ပြပေးပါလားတဲ့ဟုတ်ကဲ့နှုတ်နဲ့ပဲဖြစ်နိုင်ရေပေါ့ဟုတ်ကဲ့ဒီချက်အဲ့ဒါဆိုအဲ့ဒါလေးကိုအရင်ပြောပြပါမယ်နော်အဲ့ဆိုရင်ဆက်အမှန်တကယ်တော့လေ sketching မှာပါတယ်ဆင်ဒါမှနောက်ခါမှ sketching ဟာမှာတော့ပြောပါမယ်ဆင်ကိုယ်တိုင်လုပ်ထားတဲ့ဟာလေးပေါ့နော်ခုနကသူ့ဟာကြီးအကုန်လုံး mind map ကြီးအရင် fancy ဖြစ်တယ်ဒါဟိုပေါ့ application လုပ်လို့ရတယ် software အများကြီးရှိရပေါ့နော်ဒီမှာ free template တွေလည်းရှိတယ်နောက် microsoft powerpoint မှာလည်းကောင်းကောင်းလေးword ပေါ့ microsoft word မှာလည်းကောင်းကောင်းလေးလုပ်လို့ရပါတယ် mind map ကြီးက shape လေးနဲ့လीအဲ့ဒါတော့ဆင်ကဒီမြန်မာနည်းနည်း technical problem ရှိနေတယ်ပြလို့မရတောင်းမှန်ပါတယ်ဒါပေမဲ့ဆင်ဒါပေါ့နော်နောက်ပိုင်းကြောက်လို့ရှင်တော့ link လေးပေးထားပါမယ်ဘယ်လိုလုပ်လို့ရမလဲဆိုတာလीဆိုဒီ mind map ဟာမှာလုပ်လို့ရတဲ့ဟာမှာဒီဆင်လို့
di bomen de chang sa yue de yue xin ya ba bi khe dan me phi phi bo ba me phi phi bo no da ba ma fancy mo ba o sin so yin white bo ma marker ne marker de chang ne ne lut da bo ko a colorful piece chin ne so lo shin marker o ani de khu a pya de khu a me de khu thong me bo di lo le le တယ်လို့ရတယ်ဒါဆိုစင်ကလေးကိုလုတ်ပြမယ်နော်ဆိုတူမလေးကဒီမှာစာရွက်လေးနဲ့လာပေးနေဆိုစင်တို့ဒီစာရွက်လေးမှာပဲရေးပြလိုက်မယ်နော်ဒါပေမဲ့ဒီချယ်လေးကမြင်မှာမဟုတ်ပါဘူးသူစိတ်ကျေနပ်အောင်သူကတော့ဒီမှာရေးပြရေးလိုက်ပါဆိုတော့အေးပေါ်သေးလေးဒါပေမဲ့တားသေးတယ်လေးသေးလေးဒီကလေးနဲ့ကမမြင်အောင်ပြီးတော့စာရေးရမှာဆိုတော့ thank you thank you အချင်းနဲ့ဟုတ်ကဲ့ဟုတ်ကဲ့အချင်းနဲ့သုံးလိုက်ပါမယ်ကျေးဇူးတင်ပါတယ်ဆိုတော့အချင်းနဲ့သုံးလိုက်ပါတယ်ဆိုတော့အဲကိုယ့်ရဲ့assistant teacher လေးอ่ะเนาะဆိုတော့ကျင်းတို့ဒီမှာ trip ပဲထားလိုက်ပါဒါတော့သူ့ဟိုပါဖြစ်တော့ကျင်းနာအောင်မှာဒီမှာ trip ကိုကျင်းတို့အလဲမှာပေါ့ခေးသွားရဲဆိုလို့ရှင်ဒီ share တို့ဒီလိုဆိုလို့ရှင်ရာစာရီကပြောင်းမြန်ဖြစ်နေမလားဒီ share ဝင်မအမတိရတဲ့လောက်ကဒါပြောင်းမြန်ရင်းနေရမှာဟုတ်တယ်မလားအတဲ့မမြင်အောင်မလားအတဲ့မြင်ရပါတယ်ဒီ share မြင်ရတယ်ဒီ share မြင်ရတာဒီ share အော်မြင်ရတယ်ဆိုရတယ်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ဟုတ် thank you thank you အိမ်မမမဆင့်လို့ ਆ ဒီမှာပေါ့နော်ဒါလက်တွေ့လေးပေါ့နော်အဲ trip မမမဆင့်ရ၄ခုခွဲလိုက်မယ်ပေါ့၄ခုခွဲပြီးတော့ဒီပေါ်မှာ accommodation လို့ရေးလိုက်ပါမယ်တဲတဲ့နေရာပေါ့ငါလိုလေးပဲဆင့်ပြောလိုက်ပါမယ်အဲတဲ့ခိုးတဲ့နေရာနောက်ဟိုဘက်မှာကျတော့ဒီနေရာမှာကျတော့ transportation ပေါ့နော် transportation နောက်တစ်ခုဟိုပါပေါ့နော် branch မှာ transportation လို့ရေးလိုက်မယ်နောက်ပြီးလို့ရှိရင်နောက်တစ်ခုမှကြားလို့ရှိရင်ဆင်က feelings လို့ရေးလိုက်မယ်နော် feelings လို့ရေးလိုက်မယ်နောက်ဆုံးတစ်ခုမှကြားရင်ဆင်က activities လို့ရေးလိုက်မယ်ဒီမှာဆင်ရေးထားတာ၄ခုရှိမယ်ပေါ့နော်အဲဒီချက်ဝင်မအဆင်ပြေမယ်ဆိုလို့ရှိရင်အဲ့ဒါလေးကိုဆင်ကို chat မှာပြောဖြစ်ဖြစ်ပေါ့နော်ဟိုဒီချက်မေးတဲ့ဒီချက်လေးကိုရေးပေးပါနော် trip က main topic ဖြစ်မယ်အဓိကအကြောင်းအရာပေါ့နော်ဆင်တို့ central idea ဖြစ်မယ်အဲ့မှာမှာဆင်၄ခုပဲထပ်ခွဲထားတယ် transportation တစ်ခုခွဲတယ် accommodation တစ်ခုခွဲတယ်နောက်ပြီး feelings တစ်ခုခွဲတယ်activities တခုခွဲပေါ့နော်လေးမျိုးပေါ့နော်တကယ် thank you thank you thank you I don't need it anymore thank you so much so အဲ့ဒါဆိုလို့ရှိရင်ဟဲ့လေးခုကိုဆင်တို့ထပ်ပြီးတော့ခွဲမယ်ပေါ့ transportation ဆိုဟုတ်ပြီ transportation ကိုဆင်တို့3 4 5မျိုးထပ်ခွဲလို့ရမယ်ကားနဲ့သွားမလား bus ကားနဲ့သွားမလားနော်အေး bus ကားမှာ express လားအများကြီးရှိသေးရနော် train နဲ့သွားမလား airplane နဲ့မလားတာ flight နဲ့သွားမလားလေးခုထပ်ခွဲလို့ရတယ်ဟောဟိုနီးတဲ့နေရာဆိုလို့ရှိရင်တော့လမ်းလျှောက်တာတွေပဲလေးရတာပေါ့နော်အကုန်လုံးပေါ့ဒါတော့အများကြီးပဲဒါအများကြီးဒါတော့ idea လေးပေါ့နော်ဆိုတော့သွားမယ်အဲကားမှာမှာကားအုံမှာထပ်ပြီးဆင်းလို့ထပ်ခွဲလို့ရတယ်ကားအုံမှာမှာငှားသွားကြမလားတငယ်ချင်းတွေအုပ်စုလိုက်ငှားသွားကြမလားဟိုအင်ရကိုပိုင်းကားရှိတဲ့ကားနဲ့သွားမလားအဲကိုမျိုးရဲ့ကားနဲ့သွားမလားဒီလိုမျိုးထပ်ပြီးခွဲသွားလို့ရသေးရပေါ့နော်ဆိုတော့ဒါလေးရတာအကျမ်းမြင်ပေါ့နော်ဆိုတော့ဒါက transportation now accommodation နေတဲ့နေရာမှာဆင်းလို့ hotel မှာနေမလား motel မှာနေမလား guest house မှာနေမလား now ဟို beach မှာဆိုတော့ tent လေးထိုးပြီးနေလို့လည်းရတယ်အဲ tent မှာထိုးပြီးတော့နေမလားမဟုတ်လို့ဆိုလို့ရှိရင်ကိုယ့်ရဲ့အမျိုးအိမ်မှာပဲသွားပြီးတော့အဲတဲလိုက်မလားဆိုတော့အမျိုးမျိုးရှိရဲ့ accommodation မှာဒါဆိုရင်3 4 5မျိုးခွဲချပါရဲ့ပေါ့နော်အဲ့မှာမှမဆင်းလို့ထားလိုက်ပါတော့နော် hotel တစ်ခုပဲဖြစ်ဖြစ် motel ပဲဖြစ်ဖြစ် facility လေးအဲ့မှာထပ်ပြီးတော့အေးအောက်မှာ facility ဆိုပြီးတော့ထပ်ခွဲလိုက်မယ် facility ဘာတွေပါလဲ facility အောက်မှာဆင်းလို့ထပ်ခွဲမယ်ဘာတွေပါမလဲ swimming pool ပါမယ် buffet ပါမယ်เนาะအဲနောက်ပြီးတော့ barbecue party ပေါ့အဲကိုသွားစင်တာ၄စားစင်တာဆင်းဒီမှာထည့်ပြောနေဆင်းအားရောပင်လယ်ကိုသဘောကျတယ်ဟိုပါပေါ့เนาะကိုယ့်ပြည်တော်တကားမှမသွားရဘူးအဲဆိုတော့ဒီတစ်နှစ်လုံးလုံး2020ရဲ့ဘယ်မှမသွားလိုက်ရဘူးအဲပြန်ရောက်ပြီးသွားမယ်ပေါ့เนาะစ조사ပြီးတော့အားကျုံမှန်တဲ့နဲ့လာပြီးဒီမှာအကုန်ပိတ်သွားတယ်ဆိုတော့မသွားလိုက်ရတော့ကိုသွားစင်တဲ့ဟာလေးကိုပြောပြနေရပါ so accommodation ဆိုရင်ဒီလိုမျိုးလေးထပ်ပြီးတော့ခွဲသွားလို့ရမယ်အဲနောက်ပြီးသွားလို့ရှိရင်ဒီမှာဘေးမှာ like လာပေးနေပါတယ်တူမာလေးကကျေးဇူးတင်ပါတယ်ဆိုတော့ yeah thank you သူကအဆင့်ပြောတာကြီးကို like မှတ်ပေးနေတယ်ကျေးဇူးတင်ပါတယ် so ဒါဆိုရင် accommodation ကတော့ဒါပြည့်စုံပြီပေါ့နော်နောက်တစ်ခုက activities လေးတွေကျွန်တော်က beach မှာဆိုတော့အများကြီးလုပ်လို့ရတယ် activity အောက်မှာ3ခုပဲဆင့်ထပ်ခွဲပါမယ် swimming ခွဲမယ်နောက်တစ်ခုကကျတော့ games တွေပေါ့နော်အဲ swimming မထပ်ပြီးခွဲလို့ရသေးတယ် you swim in the ocean ပင်လယ်မှာတော့ရေကူးမှာလားပြောလို့ရှိရင်ရေကူးကန်ထဲမှာကူးမှာလားပေါ့နော်ဆို swimming အောက်မှာထပ်ခွဲလို့ရတယ်နောက်ပြီးတော့ games မှာဆိုလို့ရှိလို့ရှိရင် ball games တွေစော်တာလားအဲ volleyball လား beach ball လားပေါ့နော်ဆိုတော့အဲ့ဒါတွေရှိတယ်အဲနောက်ပြီးတော့ဆင်လို့ you can also build sand castle ပေါ့နော်ဒီတဲပုံအင်္ဂလိပ်လည်းစောက်လို့ရတယ်နော်အများကြီးခွဲသွားလို့ရပါတယ်ဆိုဒီလိုမျိုးလေးတွေပေါ့နော်ဆိုဒါဆို3 minutes တောင်ကြော်လိုက်နေတွေ့တောင်းမှာရဲ့အချိန်ကကြော်လိုက်အဲဆိုတော့ yeah thank you
say down when I do it's okay, love you, be my beyond it. You need to know, and then maybe I'm saying, I live here, no, this is not my being or Kuna, I am being, I'm not the out could be my low entertainment, be a scene near Bono. So that's solution, the chair, Wabo, or Nelly, the body, Alu, Yawa Melutima, you know, feelings, my solution, Pio Mabono, excite, very excited, la, Yampio, happy, la, Bono, a balo, blue feeling, ego, she, the label, the Lumuri, the tapio, Piovalu, Yavari. So, Obono, my mapping at Tilumuri, but Tinu Namunali, so simply Malam, the initiation, hope. Just say it how I know. Just say it. Just say, "Girl, wow, we build the concert, concert, for be like, I'll be like, baby. I could see I'm going to go to I'll go be like, baby. Oh no, tomorrow you love it. Tomorrow, go you be like, but do password. ဒီမှာတခုလောက်မေးထားတာဗောနော်တကယ်မေးခွန်းကဆရာတယောက်မေးထားဗောနော်ဆရာဟန်ကျော်ကဟောမိုင်းမက်ပင်ကိုဘယ်လိုဘာသာရက်သင်တန်းစာအကြောင်းအရာတွေမှာတကယ်ဝင်ရပြီပါအောင်နဲ့ဟုတ်ကဲ့အဲဆင့်တင်တာတော့ ကက်တဂရီတွေခွဲလို့ရတယ်ဥပမာဆင်တို့ဒီမှာဘိုင်ယိုလော်ဂျီပဲသင်နေပဲထားပါတော့နော်သူ့မှာဆိုလဲဘိုင်ယိုလော်ဂျီမှာလဲထပ်ပြီးတော့ခွဲလို့ရတယ်ရှိတယ်လीလူတွေရှိတယ်အနီမယ်လ်စ်တွေရှိတယ်ဒီဂရုပ်တွေမှာမှာထပ်ပြီးခွဲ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 ရလို့ရတယ်နောက်ခန္ဓာဗေဒဆိုလို့ရှိလို့ရှင်လဲခွဲခွဲဝါလို့ရတယ်နောက်ဒီပလန့်စ်တွေမှာအကြောင်းဟိုဆိုင်ယန့်စီဝါရေးသင်နေဆိုလို့ရှင်လဲနော်ပ
idea ထုတ်ဖို့ပဲဆင်းလို့ idea generation technique ဖြစ်တဲ့အတွက် idea ထွက်ဖို့ကနံပါတ်1ချက်ပဲအဲ့တော့ကျန်တာတွေကအရေးမကြီးဘူးဒါပေမဲ့ color တွေနဲ့ပါလာတဲ့အခါမှာကလေးတွေကပိုစိတ်ဝင်စားရပေါ့နော်ကိုတင်တဲ့အခါမှာအခုကိုယ်တိုင်လည်းပို့ပြီးတော့မှတ်မိတာလည်းပို့လွယ် color လုတ်တယ်ဆိုတာ Tony Buzan ပြောသလိုပဲတခုခု organize လုတ်တာပေါ့နော် code လုတ်တဲ့အတွက်ဟို coding လုတ်တဲ့အတွက်လည်းသုံးလို့ရတယ်ဥပမာပေါ့နော်ဒီ category တစ်ခုလေးကိုဆင်းရ blue ပေးမယ်နောက် category တစ်ခုလေးကိုပိုင်းအောင်ပေးမယ်နောက်တစ်ခုကိုအနီပေးမယ်ဆိုတော့ organize ပို့ပြီးတော့ဖြစ်တယ်ပေါ့နော် so daddy thank you so much ရပါရဲ့ရဲလို့ရဲလို့အရာရဲလို့ရတယ် it's okay ရဲဆိုတော့နော်Yeah, we know that. Yeah, please. Yeah, thank you so much. Yeah, please study. Please go and study. Toilet, don't be daily. Go and study. Yeah. Just down my mind, no. Not even. Maybe the amati lo sin ya ya le. No ma to drop you down, no. Ta ta daily ta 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 lu do li ma. No ba sabi lo sin ya ta. Okay. Toro wa pin ta ga wa wa lok ba cha ke bi. Ta. Thank you, no. Mo bu mi mi thot bi ma cha. Mi mi thot bi ma cha lu ya ma bo. Eh, ta bi Thank you. Yeah, I will come. Don't apologize as that. We absolutely understand you. Okay. Thank you so much. Thank you very much. Thank you. Thank you. Okay. Bye. Bye. Cindy, bye. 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 ဟုတ်ပြီးတော့ဟိုကနံပါတ်1ပေါ့နော် ME teacher 851ကဘယ်ချိန်ထိဖြစ်ဖြစ်ရပါတယ် teacher တဲ့သူကတော့ကျေးဇူးတင်ပါတယ် teacher ဟုတ်ပါပေါ့ဆင်းရလေးနှစ်ဖက်လုံးကိုအဆင်ပြေစေချင်တော့ပေါ့နော်ဒီဘက်မှာအချိန်အတွက်ဟိုနည်းဥမာ7နာရီခွဲဆိုရင်ခုနလည်းပြောမှမိသွားလို့ပါအခု7နာရီ40တောင်ကျော်သွားပြီဆိုလေ7နာရီဟုတ်7နာရီရောမဟုတ်ပါဘူး18နာရီဒီမှာ18နာရီလို့ပေါ့နော်6နာရီ6နာရီ40ရောင်ဖြစ်သွားပြီဆိုတော့လေအဲတီချဲရိုးပေါ့နော်6နာရီခွဲဆိုလို့ရှင်အဲ့ဒီပဲဟွာပေါ့နော်ဟိုတက်ပြီပါလို့မအားတဲ့တီချဲတွေဆိုလို့ရှင်ဟိုသူကသွားလို့ရပါတယ်လို့ကဲမိကုန်းနေရှင်တော့တီချဲရိုးက discussion လုပ်ချင်တဲ့သူတွေရှင်တော့ဆက်နေပြီးပါလားလို့နော်တီချဲအဲ့ဒါလေးပြောချင်တော့ခုနသူမလေးကလည်းရှင်နေတော့အဲ့ကြောင့်ခုမိမိစာသွားလို့တော့ဆိုပြီးတော့သူ့ဟွာပြလိုက်သူကဘေးမှာတောက်လျှောက်ကိုအဆင်ကိုပြောနေတာဟိုလို့ပြောရဲလို့ပြောအဲသူအကုန်လုံးလာရေးပြီးပြီးတော့ဘာလို့ဆိုသူ့ကိုဆင်ရ mind map နဲ့လဲစာသင်ပေးဦးထားရဲဆိုသူကအဲ့ဒါကိုတိနေသူအကုန်မှတ်မိနေလိုက်ချရေးပြီးတော့အဲတကာလို့လို့ပေါ့နော်ဆိုပြီးပြောနေတော့လीသူ request လုပ်တာမိမိခဏလေးပြင်ထွက်ပေးပါဆိုပြီးတော့ဟုတ်ဆိုတော့ဟိုဒီနေ့ကတော့မျိုးစုံပေါ့နော်နည်းနည်းငိုင်းငိုင်းဆန်ဆန်လေးဖြစ်သွားတယ်နားလည်ပြည့်ချေအားလုံးကျေးဇူးတင်ပါတယ်လို့ဟိုကအဆင်မပြေအချိန်လေးကိုလည်းလေးဆင်ရအရန်ကိုတွက်လိုက်တော့အဲ့မှာအရန်ကိုပို့ပြီး pressure များသွားပေါ့နော်ပြီးအောင်လုပ်ရမယ်ဆိုတာကြီးရှိနေတော့လीအဲ့လိုဆိုပြပါတယ်
Now, the share of a bono, or sharing lotion at the share you see in a shabby bar, you're the ashy lotion when you're bono, you'll be bad. Okay, meeting there, the same ya, what? And you look your Julia, I say, a dream and listenally, she and bono, the share of occasion. In the share of your experience, the shabby bar machine, okay. Teacher, you lila do mali. A me 60%. A jaga 30%, mono. A me a jaga 5%. So to know, bounty lighter 95% machino. Janita 5% of Pamia Pimalelu. Since I'm even a teacher. Teacher, you are a man of it. Okay, come on, send it again since I came here. Then we will go and do our bono. Ningam, you are wiping us. I'm an eye going, say, 10 and 5% and palace amadiva. Colon pound, I help yours and alamadu, not pian. I was 60 at 30 at 5 minutes or 95 basically. Sorry, so below me, I quail like I am deep. Say out the information only, the same be like that. And to the mind, but they are my solely. I'm not so say a percentage school of the same thing to the mamma. English. Maria, my other philosopher is really. Do you ever send that? Nobody so cheap to you. I'm an idea. The champion of the teacher sent to me. Okay, Pablo, Nava San Yoni Alebono. So, Saint Damedi did our Madeja Masulus of your research to Kutu Aji Tide. What's your research money? Hello, where he had it from Yado Abiamon. I mean, sent in a mouse or not, D. Harpo, ดีๆๆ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 
online ya jom mian awal ni, nanti share ruang kong luar ni. Tapi cuaca orang mian asyik, tapi cuaca orang kau temian jadi ikhlas asyik, tapi cuaca orang tu dia dah nak lupa asyik. Orang tu sen tu dia dah sahaja orang tua petar, tu dia dah ni kai ni asyik dia. Tapi bapak tu tua ni orang tu, sen biar cik bapa ni, no. Jadi tu dia mai di sini. Okay. Jadi tadi mah, mih pon leh dekuk bono, mih cara di sini. Okay. Siapa tu? Animas bo, tua. Mai mah beo, beo ni ama dong cha lu ya pada leh di sini. Oh, mind mapping. Usenua benih ama tuh cuma leh suin. Di ceh, migo kucah sih met ya wabi di ceh kini itu migo. Pih bawa meno mind mapping halil. Mep pih bagi di ceh kini itu mihar aliu. Sen kucah sih pih bawa meno. Di macah sih me cici lagi dolly tuh itu aluwa. Di ceh. Oh, ya wabi di ceh. Jisun ayat di mana? Di ceh ramila ida yang kau ni dila. Mulu suruh sih. Sen aman ayu makan apa? Sen ting cah tamam hub. Ting cah tamam hub. Tua ceh suruh sih. Yang payna. Tuma kali biamian pih obia. Di mana tu research paper ama pih otari. 65% are visual, 30% are auditory, 5% are kinesthetic. So, this is what you have to say. 65% of the people who are living in the world are living in the world. If you have 60 people who are living in the world, you can research the research. If you have 60 people who are living in the world, you can see the type of error. You can see the type of error. You can see the type of error. You can see the possibility. If you have a whole type of error, you can see the type of error. ดีได้เดี๋ยวเลยโมนี่ได้ป้าสุสินว่าได้เรียนรู้ใช้ที่จะเล่าชีมาตู้เดี๋ยวนาที่จะเล่าชีมาที่อาสุนทำอยู่ได้เพียงไหนมาเลยเชี่ยวแล้วสิบสี่ไฟเปอร์เซ็นต์รูปยังมาบีบานอ่ะเชี่ยวโอเคที่เชี่ยวฟังสกูพี่รู้ง่ะไปช่วยมาสิบสี่ไฟเปอร์เซ็นต์รูปด้วยท่าเราว่าคุณที่เชี่ยวดีเนี่ยเชี่ยเนี่ยป้าว่าไปมาสิบสี่เปอร์เซ็นต์สุรบุญเนาะแต่เจนี่ได้ไฟเปอร์เซ็นต์ง่ะจันโอน้ำเลยนายดีเลยแล้วน่าจะ
ဟုတ်ဒါမေးရမယ်မေးခွန်းလေးတော့ဒါတကယ်သိတဲ့နေရာလေး suppose ဆိုတော့ဒါဘယ်လိုအမျိုးမျိုးဖြစ်နိုင်နေလေးเนาะတကယ်စစ်တင်တာဒီမှာ तू type bo error လာစာအုပ်ရေးတဲ့သူကဒါကိုတခြား check မလုပ်လိုက်တာလားနှစ်ခုတည်းကတခုခုပဲဘာလို့လဲဆိုတော့ဒီမှာ it doesn't add up ပြီเนาะပေါင်းလိုက်ရင်တော့တရားမှမပြည့်တာဆိုတော့ဟုတ်အဲ့ဒီချက်ဝေမုံခုနမေးခွန်းလေးကျေးဇူးတင်ပါတယ်เนาะဒီချက်ခင်ရဲ့အတွက်ကျေးဇူးတင်ပါတယ်ရှင်အဲ့ဒါဆိုရင်ခုနမေးတဲ့ဒီချက်ကအဲခုန
So mind mapping ah tiche adika adika sin twei da bo no idea generating bo di idea re thauk da sin lo ajan jan ni thauk da uma essay de pauk yee do me kuna trip bo a trip to the beach bo eh ara o yee do me so lo shin sin lo idea ma thwat bu eh trip dot trip be da be be twa yin kaung ma le ma si u so bi yo de law ne ne yat ni bi yo de ka le sin lo le phit tat de bi a lo myo phit ni de kha ma di dai so kaung a twei ya ma thwat bu bo no ei kha ma myan myan cha bi yo circle le tuk swe lai ba swe bi yo trip so a trip to the beach the trip to a ko lo ma the u no ti che trip be no eh now do ma beach so bi kwa ku ko twa yin twa me no ba so twa ta long ne de bi tat nai ne mya 30 chin ne twa sa ma okay okay trip bo no eh trip ko lo bi wa bi so lo shin pi wa lo shin ko wa oh trip ka lo hop bi blo twa ma le be ni ya twa ma le essay တွေပါလေပေါ့เนาะဒီလိုမျိုးရေးမယ်ဆိုရင်ခေါင်းစဉ်တစ်ခုရတယ် idea ကမရှိဘူးအဲ့မျိုးအနေထားမျိုးမှာလည်းသုံးလို့ရတယ်နောက်ပြီးတော့ကလေးတွေကိုစာတင်တဲ့အခါမှာလည်းသူတို့ ਨੇ အတူတူ idea တွေ brainstorm လုပ်တာပဲပေါ့အကြံဉာဏ်တွေအတူတူ brainstorm လုပ်မယ်ဆိုတာမြင်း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 အကြံဉာဏ်လေးရှာတာပေါ့เนาะဒီလိုနေရာမျိုးမှာလည်းသုံးလို့ရတယ်နောက်ပြီးတော့ group activity တွေပေါ့เนาะ problem solving ခုနပြောသူတွေပြဿနာတစ်ခုအစ်တို့အဖြေရှာကြမယ်အဲဥပမာပေါ့နော်ဒီလိုမျိုးအเจ้าမှာဆို bullying ပေါ့အနိုင်ကျင့်တဲ့ကိစ္စနဲ့ပတ်သက်ပြီးတော့ပြဿနာကို why မဖြေရှားကြမှာဆိုရင်ဘာတွေရှိလဲ bullying လုပ်တယ်ဆိုတာဘာကြောင့်မလို့ဖြစ်တာလဲဆိုတော့တတ်နိုင်တယ်မြကိုကဒီ mind map လုပ်တဲ့ဘာမှကြိုပြီးတော့အရင်ကြီးကိုတွားပြီးတော့ plan လုပ်ထားကြမှာမလို့ခေါင်းထဲမှာပေါ်တယ်မြပဲခြားကြီး bullying နဲ့ပတ်သက်လာတာပေးတာလေခေါင်းထဲတော့မြင်မြင်ခြားပေါ့နော်ဆိုတော့ဒါဆိုလို့ရှိလို့ရှိရင်ဒါ mind map လေးကိုအလိုမျိုးအမျိုးမျိုးမှာတုံးလို့ရပါတယ်ဟုတ်အဆင်ပြေလားမသိရှင်ဒီဟုတ်ဒီချေဟုတ်မရှင်းတာရှင်းလဲထပ်မေးပေးဟုတ်ဟုတ်ကဲ့ပါဒီချေမေးခွန်းလေးတစ်ခုဖတ်ပြပေးပါမယ်ဒီချေ Would you mind spelling the name of scientist who created mind mapping เนี่ยဒီရောက်ကမေးထားပါတယ်ဟုတ်ကဲ့ Tony Buzan မှာရှင်းဟုတ် Tony Buzan T O N Y B U Z A N မှာရှင်းဟုတ်ပါဒီ link လေးထဲမှာလည်းပါပါပါတယ်ဟုတ်ဟုတ်ကဲ့ချေရေးမရေးပေးပါနော် Tony ဟုတ်ဒီချေခဏလေးနော် Buzan B U Z A N ဟုတ်ဟုတ်ကဲ့ Tony Buzan ga cha la ma ti bu che spe ya Buzan a twae di che Tony ya ta khu Buzan ga ta khu Buzan ga di che could you please pardon please di che Buzan how do you spell that Buzan blue paung lai le ma ti di che me ya lai lo oh di che b u b b ya b for ball b b u okay di che u b u Z Z for Z Z for Z A N A N okay oh thank you teacher teacher now that me ku le ya tot tot le sai win sa sia kaung lo bo no a le phat pya bi ma me teacher dia anonymous te yak ka mi tha bo no teacher okay how to recover okay ha ha teacher how to recover from life alienating communication teacher How to recover from life alienating communication. Okay. ကျေးဇူးများအစ်တင်ပါတယ်ရှင်ဒီမေးခွန်းလေးကိုလေမေးပေးရဆိုတော့ကောင်းတဲ့ဟုတ်လေးရောက်သွားလို့ပေါ့နော်ဆိုတော့ဒီ alienating communication တွေကိုဘယ်လိုမျိုးအဆင့်တို့တတ်နိုင်လဲမြန်ချောင်းမလဲပေါ့နော်ချောင်းမလဲဆိုလို့ရှင်တော့အဓိကကတော့သူကတော့ဒီမာရှယ်ရိုဇန်ဘတ်ကတော့သူပြောထားတာ compassion နဲ့ empathy ပေါ့နော်စင်တို့ဒါကိုကိုကိုလဲ self empathy ထားပြီးမြေပေါ့သူများကပဲတခါလေးကိုကကိုချင်းစာလीတငယ်ချင်းတယောက်တခုခုထားလိုက်ပါတော့မအောင်မြင်ဖြစ်ခဲ့တခုခုလောက်တာကြရှုံးသွားရဲ့ဆိုလို့ရှင်ကိုကဟဲ့တငယ်ချင်းရဲ့ဖြစ်တတ်ပါတယ်အဲ့နေရာနေနေမကောင်းမလားအဲ့နေရာနေဟိုကလေးဖြစ်လို့လीနေရာနေကိုကဝင်ဝေးပြီးတော့အကုန်လုံး support လုပ်ပြီးရဲ့အဲဒါကိုသူ့ကိုကိုကပေါ့နော် elevate ဘာလို့ပြောရမလဲencourage လုပ်ပြီးရပေါ့နော်သူ့ကိုကဒီစိတ်ဓာတ်လေးပြန်ပြီးမြင့်တင်လာလို့ကိုကမျိုးစုံသွားပြောပြီးရမလား
อ่าเส้นหลุดอ่ะดาผิดตะตะบาบาลิเอตังเงินจริงดีอ่ะ4จ้องผิดมาบาอาจารย์ยินนี่မျိုးสงชาไปเลยตัวเปอร์สเปคทีฟอเมียนนี่เปลี่ยนมาบ่เนาะกูกูกูยิเลยเบลมไม่ผิดเนี่ยเอาหลุเปลี่ยวไปเลยเอาหลุนี่ทําမျိုးมาสุดาตูเนี่ยเอาจ้ะกูว่าหลุดเลยดิกูกูไรผิดจริงเลยส่วนเอดิเชรุเราไม่ติดอูเส้นเอากูกูไรผิดไปเลยส่วนตองไม่จ๋าเว้ยเส้นๆนี่จะมาเปลี่ยนเส้นหมดเนี่ยไล่ดาดีอ่ะซูว่าผิดไล่ดาสุกูกูกูอ่าต
တဝုံးဝုံးနဲ့အောင်နေတာပဲเนาะအရန်ကိုအဟောင်းချမ်းနေမြေခွေးပဲပြောရမှာပဲเนาะဆိုတော့အဲ့လိုမျိုးတွေကိုကိုကိုပြောရဲပေါ့ဆိုတော့ဒါဆိုလို့ရှိရင်ကိုကဆင့်အားဘာလုပ်လိုက်တာလဲဆိုတော့ကိုကိုကို judgment နေသွားလုပ်လိုက်တာကိုကိုကိုပြန် judge လုပ်နေတာတော်တော်အတော့မကြောက်တော်တော်လေးကိုပါမဖြစ်ဘူး demand လည်းလုပ်တယ်ဒီလောက်တော့လုံနိုင်ရမှာပေါ့ဘာလို့မလုံနိုင်ရတာလဲဆိုပြီးတော့ဒီလိုမျိုးပြန်ပြီးကိုကပြောနေတာပေါ့เนาะဒါဆိုရင်ဆင့်အားဒါ live alienating communication တွေကိုဝင်သွားပြီလုံးဝဝင်သွားပြီအဲကိုကိုကအပြစ်တွေတင်မျိုးပြောနေအဲ့ဒါကိုဘလို့စဉ်းစားပြန်ပြီး recover လုပ်မယ်ဆိုလို့ရှိရင် self empathy ပေါ့ဒီ Marshall Rosenberg ကပြောထားကိုကိုကိုလည်းပြန်ကိုချင်းစားပါသူများအောင်မကိုချင်းစားမို့ဒီလိုဖြစ်သွားရဆိုရင်ဒါဘာကြောင့်ဖြစ်သွားတာလဲအဲ့ဒီနေ့တော့ဘာဖြစ်လို့ဒီလိုလုံးလိုက်မိတာလဲအဲအဲကိုရဲ့ဥပမာကွယ်ဟိုတီချယ်ရို့ပေါ့နော်ကတော့ကတော့ဟိုပါပေါ့နော်အာကိုကဟိုတခုခုပေါ့နော်ဟိုမိဘကိုပြန်ပြောလိုက်မိတာပဲဖြစ်ဖြစ်ဘာပဲဖြစ်ဖြစ်ပေါ့နော်တခုခုအဲ့လိုမျိုးမကောင်းတဲ့လုပ်ရက်တခုခုလုံးမိသွားတယ်ပေါ့လုံးမိသွားလို့ဆိုလို့ရှိရင်ပြန်ပြီးတော့စဉ်းစားမိတယ်ပေါ့ကိုကပြန်ဟာငါတော်တော်လေးကိုပဲမကောင်းတဲ့လူပဲဘာဖြစ်လို့ပေါ့နော်ဟိုဒီလိုမျိုးပြောလိုက်မိပါလဲဆိုပြီး judge လုပ်နေမယ် judge လုပ်နေတဲ့ဟာလေးကိုခဏလေးရပ်မယ်ခဏလေးရပ်ပြီးတော့ဘလို့ပြန်တွေးလိုက်မယ်ဆိုရင်အင်းနေ ông ဒီလိုမျိုးလုံးလိုက်မြင်အမှားတော့လုံးမိသွားပြီ I made a mistake ဟုတ်တယ်ဝန်ခံတယ်ကိုမှားသွားပြီပေါ့ဒါပေမဲ့ဘာလို့လုံးလိုက်တာလဲဆိုတော့ပြန်စဉ်းစားကြည့်မယ်အဲ့ဒီချိန်တော့ပေါ့အော်လိုက်မိတယ်ဆိုတာဘာဖြစ်လို့အော်လိုက်တာလဲဆိုတာကိုယ့်ရဲ့ feeling ကိုပြန်ပြီးတော့သုံးသပ်ကြည့်ရတဲ့အခါမှာဆင်အဲ့ဒီကကြောက်နေတာ I'm scared ဘာဖြစ်လို့ကြောက်တာလဲဆိုရင် punishment ရမှာတခုခုကြောက်နေတာအပြစ်ဒဏ်ကိုတခုပေးတော့မယ်ဒီလိုမှကိုကပြန်မအော်လိုက်လို့ဆိုရင်နောက်ကွယ်မှာလာမယ်အကျိုးဆက်တွေကိုကမြင်ပြီးတော့ကြောက်ပြီးတော့ out of fear ပေါ့နော်ဒီကြောက် state ကနေလာတယ်နောက်ပြီးတော့အပြစ်ဒဏ်အပေးခံမှာကြောက်တဲ့အတွက်ကြောင့်မလို့ဟာမြန်မြန်ပြန်ပြီးတော့ဟာဒီလိုပဲဖြစ်တယ်ညာဖြစ်တယ်ဒီကွာဒါလုတက်တဲ့လူတွေတဘာဝပေါ့နော်ဆင့်အရင်တော့ဆိုလို့ရှိရင်ဒါနားမလည်တော့ဆိုလို့ရှိရင်ဒါပြန်ပြီးတော့တခုခုဆိုရင်ကိုကိုကိုလေး defend လုပ်တာကိုပြောရမှာဆိုလို့ရှိရင်သူများကဒါမပြောရသေးဘူးကိုကအရင်ဆုံးသွားပြီးတော့ excuse တွေပေးပြီးဟာဒါကြောင့်ဒီလိုလုပ်လိုက်တာလေးဆိုပြီးဒီလိုမျိုးတွေဖြစ်တယ်ပေါ့နော်ဆိုပြန်ပြောမိတာရှိရပေါ့အခုနောက်ပိုင်းဒီ MVC ကိုတည်တဲ့နောက်ပိုင်းမှာဘာပဲဖြစ်ဖြစ်ဆင့်အဲ့လိုမျိုးမတုံ့ပြန်တော့သူများကဒီလိုမျိုးကိုကိုလာပြောဆိုလို့ရှိရင်ဆင့်မတုံ့ပြန်အောင်တက်နိုင်မများစူးစမ်းရဲပေါ့နော်ဟိုဒါ 100% တော့ကိုလည်းမဖြစ်သေးပါဘူး giraffe အခုမှဖြစ်အောင်လို့စူးစမ်းနေရဆိုဒါပေမဲ့တက်နိုင်မများတော့ jackal ဖြစ်မဖြစ်အောင်စူးခုခုနဆင့်ပြောတဲ့ example လိုပါပဲဒါကအကုန်လုံးဆီယမ်မာတွေအကုန်လုံးမိသားစုလိုပဲဆင့်သဘောထားထားတယ်မိသားစုလိုပဲဥပမာပေးပါရနော်ဆိုတော့ကိုပြန်ပြီး online မြေပြောလိုက်မြေဆိုကိုကပြန်ပြီး wait a minute ကိုကိုပြန်မယ်အာဘယ်လိုအဲ့အချိန်ဒီမှာဘယ်လိုစိတ်ဖြစ်နေကြလို့လဲဟာကြောက်နေကြဒါကြောက်နေကြဒါကြောင့်မလို့သူမအော်ရင်ကိုအော်မယ်ပေါ့ထားလိုက်ပါတော့တဘောတရားတော့နော်ကို punishment ပေးမပေးရင်ကိုအရင်ဆုံးစင်ကြီးပေးထားလိုက်မယ်ပေါ့နော်ဆိုပြီးဒီလိုမျိုးကြီးလှုပ်လိုက်တယ်ဆိုတော့ကိုကအဲ့ဒီအချိန်မှာကိုကအဲဖြစ်နေတဲ့ feeling လေးကိုကိုပြန်ပြီးတည်သွားမယ်ဩငါဒီလိုဖြစ်နေကြတာပါလားဆိုအဲ့မှာကိုဝေးဝေးအဲ့ဒီလိုကိုကပြောချင်တယ်ကိုကအဲကိုရဲ့ need guy မှာပါလဲကိုရဲ့လိုအပ်ချက်တွေကပါလဲဆိုတော့ I need to be accepted ကိုမိဘရဲ့ကိုလက်ခံပေးရHello တီချာဆင် Hello တီချာလို့ကျင်နေဘဘဒုမဆိုလူဒီချက် sorry to interrupt you ဒီချက်ပြောနေတဲ့ line ထွက်သွားလို့ပါဒီချက်ဟုတ်ကဲ့ဒီချက် hello ကြားလားမသိဘူးဒီချက်ဟုတ်ကြားတယ်ဟုတ်ဒီချက် line လေးကြောက်သွားလို့ဟုတ်တယ်ရှင်ဟုတ်တယ်ရှင်ဒါလေးကိုဖွင့်တော့မှရမယ်ဒါပေမဲ့မိုးလာမိုးဝင်လာနဲ့နော်ဒီသားလေးကိုโอเคတယ်ခုနဓာကြီးပိတ်တာလိုင်းကြောက်တော့တော့နည်းနည်းလေးဖွင့်ထားမယ်နော်တဲ့လေးမိုးလာပေးတယ်နော် thank you thank you နော်ဆက်ရအဲ့လိုဖွင့်ထားမယ်ကိုယ်ကဆက်ပြီး thank you thank you thank you so much ရတယ်အေးအေးရတယ်နော်အေးရတယ်ရတယ် thank you thank you don't be scared don't be scared I won't be scared ပြန်ပြီးလိုင်းမရတော့လေအဲ့ဒါကြောင့်ဓာကြီးဖွင့်ထားမယ်နော်အဲ့ဒါဆိုတော့ဟုတ်ဒီချက်ဟိုဘယ်လောက်တိကြားလိုက်လဲမသိဘူးเนาะဒီချက်ဒီပြရတော့ဆက်ပွဲရတော့ဟုတ်ဒီချက်ဒီနားလေးပြပါလဲမသိဘူးဒီချက်ပြောတဲ့အချိန်ဟုတ်ဟုတ်ဒီချက်အဲ့ဆိုဘယ်နားလောက်တိကြားလိုက်လဲဒီချက်ရို့ဟုတ်ဟုတ်ဒီချက်ရို့ပြောကြည့်ပြပါအဲ့
Adisha ke ye twae hwa chesu pyu ye MU le lou pi pyo pi ba shin. Okay, Adisha yi. Ho, Adisha yi pyo ni ya ro myin ne bo no, Adisha yi ho. Hwa myu phit ni ba yi Adisha yi shin. Ho. Ho. Adisha shin pya ni da ho zan we pi lo pa twa le, be na ma yet twa le, tri pa ta pi. A ya Adisha. ဟုတ်ကျေးဇူးတင်ပါတယ်ဒါဆိုအဆင့်နောက်နားလေးကိုပဲနောက်ဆုံးလေးကိုပဲပိတ်လိုက်မယ်နော်ဆိုတော့အဆင့်တော့ကိုဘီကို feeling ကိုကိုပြန်စဉ်းစားကြည့်မယ် online မိရယ်ပေါ့နော်ကိုဘာဖြစ်လို့ online မိရလဲဆိုတော့ပြန်ပြီးတော့တွေးနေရယ်ပေါ့အဲ့တော့ကကြောက်နေကြတယ်ဘာကိုကြောက်တာလဲဆိုတော့စုခံအမှကြောက်တယ်အပြည့်ပေးခံအမှကြောက်တယ်အတွက်ကြောင့်မို့ကိုကပြန်ပြီးတော့မြင်မြန်អော်ပလိုက်တယ်ပေါ့နော်ဆိုတော့အဲ့လိုမျိုး raise the voice ပေါ့ or ဆိုတော့လေကိုကအတန်နည်းနည်းလေးကြည်ကြဲနဲ့ပြန်ပြောလိုက်မိရယ်ဆိုရင်ပြန်စဉ်းစားရယ်အဲ့ဒီအချိန်မှာဘာလို့ကျင်လာလဲပေါ့ဘာခံစားချက်ရှိတာလဲ I was scared နော် scared of punishment ပေါ့နော်အဲ့ခါမှာကိုကပြန်ပြီးတော့စဉ်းစားမယ်ကိုရဲ့ need ကဘာလဲဆိုလို့ရှိရင်acceptance လူတိုင်းမှာဒါ basic needs တွေပါပဲဒါတွေအကုန်လုံးလူတိုင်းကကိုယ့်ကိုလက်ခံအောင်လိုချင်တယ်ပေါ့ဘာလို့မဆိုကိုယ့်ကိုလက်ခံပေးရလိုချင်တယ်ကိုယ်မျိုးကလည်းကိုယ်လက် understanding နားလည်ပေးရလိုချင်တယ်ဒါတော့ basic needs တွေထဲမှာပါတယ်ပေါ့နောက်ပြီးတော့အချင်းချင်း respect ရှိတာလိုချင်တယ်ကိုယ်လည်းတို့ကိုလေးစားတယ်လို့သူလည်းဒီ meet မဖြစ်တဲ့ခါမှာအစ်စင်တို့ကပေါ့နော်ဒီ needs တွေကမပြည့်တဲ့ခါမှာဒီလိုအပ်ချက်မပြည့်တဲ့ခါမှာကိုကဘလို့ gain တွေရမယ်မသိဘူးတောင်တန်ကအဲ့ဒါကို NVC မသိတဲ့အတွက်ကြောင့်မလို့ဝေါ်နဲ့ပဲအစ်စင်တို့ကလုတ်ပလိုက်တာများတယ်ပေါ့နော်ဒီ technical language ကိုအစ်စင်တို့ကတုံးပလိုက်တော့တာများတယ်အမှန်တကယ်တော့တကယ်တမ်းကိုလုတ်လိုက်နေတာဘာဖြစ်လို့လဲဆိုကိုရဲ့ needs ကအရင်မပြည့်သွားတဲ့အတွက်ကြောင့်မလို့သူကဒါအောင်ဆာလောင်မို့တိတ်ပြီးတော့တခြားနီလန်းနေနဲ့ကိုက violent ဖြစ်တဲ့အကြမ်းဖက်တဲ့နီလန်းနေနဲ့တွားပြီးတုံးဖြစ်တယ်ပေါ့နော်ဒါကတော့ဆင့်အမြင့်ပါဒီ NVC ကိုလေ့လာထားသမျှရောနောက်ဆင့်ကတခြားဒီ psychology နဲ့ပတ်သက်ပြီးလေ့လာရတယ်သဘောကျတယ် educational psychology နဲ့သဘောကျတယ် psychology in general လည်းဆင့်ကလေ့လာရရှိတယ်ဟိုနည်းနည်းဒီနည်းနည်းလေးကိုသိတဲ့ဟာလေးတွေကဆင့်အမြင့်လေးတွေကိုပြပြပေးရပါရှင်ဟိုဒီလောက်ဆိုလို့ရှိရင်တော့ life alienating communication ကနေဘယ်လို recover လုပ်ရမလဲဆိုတော့နည်းနည်းတော့ဟိုပါတည်သွားမယ်လို့ထင်ပါရဲ့เนาะဒီချက်ချင်းဟုတ်ကဲ့ပါချက်ဟုတ်ဒီချက်ရှင်းပြပြီလို့ကျေးဇူးတင်ပါတယ်ဒီချက်ဆင့်အခုဟိုပြောထားတာလေးပေါ့เนาะပြောထားတဲ့ဒီချက်လောက်ဖတ်ပြီးပါမယ်ဒီချက်အဲဆရာတယောက်ကတော့ SC 3ညတွင်နဲ့ mind map ကိုသုံးပါတယ်အမှဒီချက်တယောက်ကဒီချက်အေးမှာပေါ့ဟုတ်ကဲ့ mind map ကိုတင်ကြားရေးမှာဆိုရင်နဲ့ plan လုပ်တဲ့နေရာမှာသုံးရမယ်လို့ထင်ပါတယ်ရှင်နဲ့ကျမတို့ပေသင်ခန်းစာပြီပေသင်ခန်းစာတင်မယ် introduction မှာဘာတွေထည့်ပြီးပြောမယ် teaching မှာဘာတွေထည့်ပြီးမယ်စသဖြင့်မိမိသိချင်တာကိုတဲ့အစီအစဉ်ချတဲ့နေရာမှာရေးမှတ်တဲ့အခါရေးဆွဲအသုံးပြုလို့ရမယ်လို့ထင်ပါတယ်ရှင်သုံးလဲသုံးခုပါတယ်ရှင်နဲ့ဒီမှာ teacher နီလာဝင်းရကြတော့သမိုင်းတင်တဲ့အခါမှာလည်းအသုံးဝင်မယ်ထင်ပါတယ်ဒီချဲတဲ့ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ပါတယ်ဆင်ဟိုအဲ့တော့ဆင်ကတော့ဒါကိုလေဘယ်ပါသမားသုံးလို့ရလို့ဆင်မထင်ပါဘူးဘာလို့ limitless ပါသူကလုံးဝ limitless ဘယ်ဟာမှကန့်သက်တာသူ့မှာမရှိဘူးကြိုက်တဲ့နေရာမှာသုံးလို့ရတယ်ခုနကဆင်တို့အဲခုနကဖတ်လိုက်တယ် English essay သင်ရတယ် mind map ကိုသုံးတယ် essay ရဲ့သင်မဲ့ဖြစ်ဖြစ်နောက်ခုနဆင်ပေးတဲ့ဒီပုံလေးမှာပေါ့နော် mind map ဆိုရယ် what is the mind map ပြီးသွားတဲ့ပုံလေးမှာဆိုရင်လေသူ planning ဆိုတာလေးပါပါတယ်ဆင်ပထမချရေးထားတယ်မှာလေးပါတယ်နောက်တော့တအားပြုံနေဒီချေလို့မှားတာခက်မှာသူတို့ဆင်ဖြုတ်လိုက်တော့မေ့သွားတာပါဆိုတော့ planning and organizing မှာပြောပြပြည့်ချေကိုကျေးဇူးတင်ပါတယ်နော်ဒီချေအေးမှာပြန်ပြီးတော့ဒါ remind လုပ်ပြီးရဲ့ addressing သူက planning နဲ့ organizing မှာလည်းသုံးပါတယ်အဲဆိုတော့တခုခုကို plan လုပ်တော့မယ်ဆိုလဲဒီဟာလေးကအရင်ကောင်းတဲ့ strategy လေးတခုဖြစ်ပါတယ်နောက်ပြီးဆင်ကတော့ organizing မှာပို့ပြီးတော့သုံးခဲ့တာပေါ့နော်ခုနဆင်ပြရဲ့ thesis ဟာလေးဆိုရင် category လေးဆင်မှာအများကြီးပဲအဲ့တော့ရှုပ်လိုက်တာမှအုံနောက်ကို၆နေရပဲဘလို့အဲ့မှာမသိဘူးအဲ့လိုမျိုးတင်ကြမဖြစ်တဲ့ခါမှာအဲ့ mind map နဲ့သွားပြီးတော့လုတ်လိုက်တာအကုန်ရှင်းသွားတယ်ပေါ့နော်အဲ့သူ့ဟာသူတီးတန်လေးဖြစ်သွားတယ်ပေါ့ဒါကြောင့်မလို့ဆင်ရတော့ဒီနေရာမှာ organize လုပ်တဲ့နေရာမှာသုံးခဲ့ပါတယ်ရှင်ဟုတ်ကျေးဇူးတင်ပါတယ်ဟုတ်ရှင်ဒီချက်အဲ့ mind map နဲ့ပတ်သက်ပြီးပေါ့နော်ဒီချက်ဟိုအတွေ့အကြုံလေးဝင်ရပြီးချင်တာတော့ဟိုကျမတို့ lesson မစတဲ့အခါ lesson မသင်ခင်မှာပေါ့နော်သင်ခန်းစာမစခင်မှာဆိုရင်ကျမတို့ဒီနေ့သင်မဲ့သင်ခန်းစာလေးသင်ခန်းစာလေးနဲ့ပတ်သက်ပြီးတော့ပေါ့နော်ကလေးတွေကိုဥမာကိုယ်က weather အကြောင်းရေးမယ်ဆိုရင်လည်းဒီ weather ရာသီဥတုဆိုရင်ဘယ်နှမျိုးတွေရှိတယ်လဲပေါ့နော်ဒီ whiteboard မှာအဲ့လို mind map လေးဆွဲပြီးတော့ကလေးတွေရဲ့ attention ကိုယူရပဲဖြစ်ဖြစ်ပေါ့နော်အဲ့ဒါကတော့ before the lesson ပေါ့ lesson မစခင်မှာဒါမှမဟုတ်ရင်လည်းကျမတို့ဟို lesson တစ်ခုပြီးတိုင်းမှာဆိုကျမတို့ဘာတွေသင်သွားပါတယ်ဆိုပြီးတော့ကလေးတွေကိုပေါ့နော်ဟိုအကောင်လုံးပြန်ပြီးတော့အဲ့ဒီ poster ပဲဖြစ်ဖြစ် poster မှာလည်းဒီ mind map ပင်လေးကိုတုံးပြီးတော့ပေါ့နော်ဘာတွေတင်သွားရလဲဆိုကလေးတွေကိုပြန်လုပ်ခိုင်းလို့ရပါတယ်ရှင်ဒါဟိုကျွန်မအတန်းထဲမှာနည်းနည်းအသုံးချသွားတဲ့ဟာပေါ့နော်အဲ့လေးကိုညှိပြီးပါတယ်ရှင်ဟုတ်ကျေးဇူးတင်ပါတယ်ဒီချိန်ဝင်မဟုတ်မှန်တယ်တော့ sketching လေးကလည်းပြောလိုက်ရင်တော့ရရသားနဲ့ဒါပေမဲ့အချိန်ကိုဆင်ရလေးဟိုအားနာနဲ့မပြောလိုက်တော့ရှေ့ပတ်ကိုပြန်ရောက်သွားရပေါ့နော်ဒီချိန်တော့အားနာပါတယ်အခုကဘယ်လိုဖြစ်နေ
NVC ya shape plan ni di bae yauk la de NVC ne idea generation aku naw de bae ko ku mae bwa phit twa de bo no wow don't apologize there we absolutely understand thank you so much ba jesus myai chin ma de che ho chin sen di ma le md di che 23 set ga me thar de me kon le de khu wa di che ma ye tu wa 3 diagram ne tu tu bae la de che 3 diagram ne3 diagram ne mind map เนี่ยอ่ะอตุตุเวลาลงมีอ่ะล่ะดิเชห้องแม่ทีเนี่ยดิเชตัวก็တော့ mind map เป็นกาลงไม่ပြောทาวตู้เนี่ยมีคนเลมาก็3 diagram เนี่ยอตุตุเวลาดิเชเนี่ยอ่ะเลยไปပြောไปดิเชဟုတ်อ๋อโอเคရှင်ဟုတ်စင့်ทีอ่ะตะหลอกก็တော့ปะเนาะอตุตุเวลาတော့ทีมาだแม้เนเน่တော့ ကြည့်ပေးပါမယ်လို့ဟုတ်ကဲ့ပါရှင်ကျေးဇူးတင်ပါတယ်ရှင်ဟုတ်ဒါပေမဲ့အစင်းတို့3 diagram မှာလည်းအဲ့လိုမျိုးလေးပဲလीเนาะ3 diagram မှာလည်းအဲ့လိုမျိုးအပင်လေးလိုမျိုးလေးလုပ်ပြီးတော့ဒီလိုမျိုးလေးအော်နေ3 diagram ဆိုတာတကယ်ပြောတဲ့ဟာနဲ့အစင်ပြောတာနေအောင်ဒီအပင်ရနေပြီးတော့အဲ့ဒါလေးတကယ်ပြန်ပြောပေးပါเนาะ ဒါဆိုရင်ကလရီဖိုင်လို့ရမြန်မာလေးပဲ3 diagramကဘယ်လိုမျိုးပြောချင်တာလဲမသိဘူးအပင်လေးနဲ့အဲ့လိုမျိုးဝိုင်းလေးတွေဝိုင်းလေးတွေနဲ့လုပ်သွားရတဲ့ဟာလိုမျိုးလေးပြောချင်တာလားမသိဘူးဟုတ်ကဲ့တရှင်တရှင်ရှိလားဟုတ်ဟုတ်တရှင်ရှိခဲ့ရှိသေးတယ်ဆိုရင်ပေါ့နော်ဟောလိုက်မှာဟုတ်ကဲ့ပါခုနကလေးလည်းပြင့်နေပြီဟုတ်ကဲ့ပါတရှင်ဟုတ်ဟုတ် So dice we mo yi tacha me kun le ya shi o ma la mti yu no dice pyo da le yu sao yin le li hok che tacha me kun ni ya ro dice tei ma shi yo u dice ho wa bo no ho ma shi yo u sa dice dice line ja ni ro dice ho bo no dice sai shi u sa tin me ya le li ho a ti ma pyu wa le so ye a chang le a le li bo no dice nya yi bo no dice ho a yan yi ji ya ma ro dice ma shi u lo ใช่มั้ยดิเฉยဟုတ်จ้อဆောင်းချမ်းဆယ်ဆက်မှတ်ရေမိခွန်နေကြော်သွားမိရေဆိုရင်ဝေမုံခွင့်လို့ပေးကြပါလို့ဟိုတယောက်တည်းဖတ်တာတော့ဖတ်ပြီးပါဘောเนาะအရင်များတော့ဟိုကြော်သွားမိသွားရေဆိုရင်ဝေမုံခွင့်လို့ပေးပါဒီမှာဒီချက်ထပ်မော်ပါဘောเนาะဒီချက်အဲတခုခုအရေးရှင်းထားတာတော့ဟို 3 diagram ကတဲ့cause and effect အတွက်သုံးနေတဲ့problem solving အတွက် brainstorming ပါပဲတဲ့ problem solving sinle 3 diagram ni ti ya tlaw ka tu wa one way be twa la mya le no tu chit chi da le pong ni ba le ma pa le 3 diagram sin wa di ya ni bi yo phya thwet ba me phya thwet phya thwet phya thwet ba me bo no so daba wa ga ro nen ne ro sin ma le da me sin a thin byo da bo no ho da pyan phat bi yo sin pyan byo ba me ba kwa cha le bo no so a thin ga ro mind map bi ya po bi yo le tu wa di color ri pa la lo ya le tu wa po bi yo engaging ဖြစ်တယ်ပေါ့ 3 diagram လို့မြင်လိုက်လို့ရှိရင်စဉ်းစားတာစာတွေပဲတော်တော်မြင်နေတာအများကြီးပေါ့နော်အဲပြဿနာတွေဖြေရှင်းတဲ့နေရာမှာတုံးတယ်လို့တခြားပြောလို့လာတော့မသိဘူးအဲဆိုတော့ဟို mind map ကြောက်လို့ရှိရင်ဝေဝေဆဆဝေဝေဆဆလေးပို့ဖြစ်တယ်ပေါ့ဆို color လေးတွေပါလာတယ် image လေးတွေပါလာတယ်စကလုံးလေးတွေထည့်လို့ရတယ်နောက်ပြီး तू ကဟို mind map ကပုံစံကိုစဉ်းစားတိုက်တယ်လို့သွားလို့ရတယ်ဟိုအဝိုင်းလေးတွေပဲဆွဲဆွဲလေးတောင်ပဲဆွဲဆွဲ तू က तू cloud ပုံပဲဆွဲဆွဲအရန်ကို तू ကပေါ့နော်လှုပ်လို့ရတယ်လည်းများတယ် versatile လေးပို့ဖြစ်တယ်ပေါ့နော်ဆို3 diagram ကတော့နည်းနည်း rigid ဖြစ်တယ်လားစစ်တယ်မှာတော့ခံစားရပါတော့။ဒါပေမဲ့တေချာအောင်လို့စင့်သွားဖြစ်ပေးပါမယ်။ဟိုဒီနှစ်ခုကတိတ်တော့မတူဘူး။ဒါပေမဲ့ဘလို့ကွဲတာလဲလို့စင့်အောင်အခုမေးလို့ရှင်တော့စင့်တေချာမပြောပြနိုင်လို့ပါ။ပြန်ပြီးတော့ကြည့်ပေးပါမယ်နော်။ကျေးဇူးတင်ပါတယ်ရှင်။ဘေးကွန်မီးတဲ့တစ်ချက်ဟုတ်။တစ်ချက်ဒီမှာတစ်ချက်ရှင်နဲ့တစ်ချက်အရင်ဘက်ကတင်ထားတာရဲ့ဒီနေ့တင်မီးသားသင်ခန်းစာ live တွေကိုပြန်ကြည့်လို့ရပါတလေရှင်နဲ့။အော်ဟုတ်ကဲ့တစ်ချက် YouTube မှာပြန်ကြည့်လို့ရပါတယ်ရှင်။ဟို open courses နဲ့ courses လीopen courses မြန်မာကို facebook မှာ like and follow လုပ်ထားပေးပါလို့ဟုတ်ကဲ့ရှင်အဲ့ဒါဆိုလို့ရှိရင်အ open courses မြန်မာမှာပေါ့နော်အဲဆရာတို့အမြဲတမ်း post လေးတင်နေပါတယ်အဲဆိုဆင့်ဟာပထမဟာလဲသူ post လေးတင်ထားပါတယ်ဆရာရန်နိုင်စုံညုံတို့လीဆိုဒီဟာလေးလည်းတင်ပါပါတချေရီမွန်တို့ဟာရီဆိုလဲအဲ့မှာပဲ lecture တွေတော်တော်များများဟုတ်ပေါ့နော်မနေ့ကဆိုဒီချက်မိမိဝင်
ဟုတ်အဲ့ဒါလေအရင်ကျေးဇူးတင်ပါတယ်တခုလေအမ်ဒီရဲ့ခေါက်ကဖိတွက်မှာပြောရတယ်တခြားကြီးတယောက်ကပေါ့နော်အင်းနဲ့အထက်ခါထက်ခါတွေဟိုပြန်ပြီးတော့ပေါ့နော်နားထောင်ဖြစ်ပါတယ်ပေါ့နော်တချို့ concept တွေအမြန်နေတဲ့အတွက်ပေါ့ဆိုကျေးဇူးများကြီးတင်ပါတယ်လို့အခုလိုမျိုးပေါ့နော်ဖုန်းပေးအကုန်ကန်ပြီးတော့တိတိကျကျလေးနားထောင်ပြီးတဲ့အတွက်ပေါ့နော်ဟုတ်ဟုတ်ကဲ့ဟုတ်ကျေးဇူးတင်ပ
ดิฉันเดี๋ยวยิ้มให้ดิฉันเส้นเนี่ยดิฉันเวียเลย thank you so much the love เดจะดิมาเลยเสียวดิฉันดิมาบ่เนาะกูด่าတော့งาหน่อย 27 กว่าตายยี้ท่าเลยเสียเสียละอ่ะมายี้ท่าเลยตัวทิ้งไข่บ่เสียเสียละเสียมาล่ะไม่ดีเฮาอ่ะเดี๋ยวก็บลูโจทาเลยสรเนียสรเนี่ยกวนเปลี่ยนถั่วไปอย่าตันตะยะหลัวอ่ะไอ้มาก็ไลน์ลงว่าไม่มีหลัวอ่ะเจซุดิมาเลยเสีย โอ้เจซุเลยไอ้ติมมาเลยရှင်ဟုတ်စင်နားလဲပါတယ်ဘာဖြစ်လို့လဲဆိုတော့ကိုယ်တိုင်ရောကိုပြေးတည်တည်တကယ်ပြောရရင်ရည်စရာကြီးပါပဲဒါလဲဟာသမြင်နေဒီဟာသပါပဲကိုကတော့ရင်ထဲမှာအလုံးလိုက်ပုံနေခဲ့ပြီပေါ့နော်အခုကျတော့လိုင်းမိသွားပြီဆိုတော့ပြန်အေးွားပါပေါ့အမှန်တိုင်းပြောရင်ဘောနဲ့အောင်နေစင်ပြေးနေတာစင်ကဘောတစ်ထပ်မှာအကိုကမရှိဘူးမရှိတော့အောက်တစ်ထပ်ကိုပြေးအောက်တစ်ထပ်မှာမရနောက
ตาเลยปะเนาะคือดาวสิซะตรงเนี่ยละเลยแล้วเดี๋ยวแพลนนิ่งลงล่ะโหเจนวรีมาตินเลยโดยแม้คอสแพลนนิ่งอ่ะสิโหโนเวมเบอร์ลาเลยแล้วเดี๋ยวสะเกียอ่ะปะเนาะ Don't worry about internet. Don't worry about internet. They love you. ใช่ดีมาลีเอ็มวีที่เชเซเว่นทรีเอทกับเบอร์ทาร์ที่เชเนี่ยไฟติ้งแล้วเราบีเอ็มยูรีพิจารณาบ้างเนาะเซเว่นทรีเอทก็เนี่ยใช่ไหมมีแต่จะต่างหากที่เขาเนี่ยเขาไม่ไล่บ้างพิบูดูไล่สาวเรื่องมาช่วยเราเท่าไหร่โอ้ไล่ไม่ได้เลยตลอดเลยดูเขามีอาบ้างไปปลุกพิจารณาอะไรก่อนเราดูดาวสิ่งต่างๆอะไรเราเดี๋ยวแปลนิ่งดูแลเราเจนวายมาตินเลยส่วนแม่ที่ดีเชียร์เกาหลีก็ที่เด็ดเชียร์โนเวมาลาเลยเราเดี๋ยวสาวเรื่องเราจะ
ก็ฟรีไดฟ์ก็มาตัวโปรแกรมนี้ก็ได้นะแต่สําหรับเราเนี่ยจะหาอยู่วินโดว์เลยสาวเองอ่ะจะชาร์จออฟไปก็ได้ไม่เอาโอ้ไลน์ไม่ได้โอเคดิเชฟยกขึ้นไม่เอาหรอกโอ้ลุกขึ้นได้โอเคได้แล้วส่วนนี้เนี่ยจะเป็นว่าก่อนนะกูจะมาโมลาเสร็จฟรีไดฟ์เนี่ยไม่มีอะไรกว่าจะเนี่ยอะไรไม่ได้ใช่มั้ยครับที่หาเนี่ยตั้งแต่ตั้งแต่สักกูลามดีอ่ะสาวเนี่ยไม่ใช่โอเคได้ไม่ต้องไปก็ได้ไม่เอาเวมาเลยจะเดี๋ยวนี้
ဟုတ်ကဲ့ကျေးဇူးများရည်တင်ပါတယ်ဟုတ်ကဲ့ဆရာထက်မို့ရေးထားတဲ့အမှတ်တွေကတော့ထရီးတိုင်ဂရမ်ကအကြောင်းရင်းတွေကအမြင့်တွေအဖြစ်တဲ့ပြဿနာကပင်စီဘောတဲ့အကျိုးဆက်တွေကအရေးအလက်တွေအဖြစ်ပုံဖော်ပြီးပြဿနာအရင်းမြစ်ကိုဖြေရှင်းဖို့ဖော်ထုတ်တဲ့ပုံစံမှာဟုတ်ကဲ့ကျေးဇူးများရည်တင်ပါတယ်ကျေးဇူးများအနောက်နိမိတ်ဆရာဟုတ်ကဲ့ဆရာထက်မို့ရေးထားတဲ့အမှတ်တွေကတော့ထရီးတ